Amish Audio Bookstore တနေ့တော့တနင်္ဂနွေနေ့၌မောင်ဆန်ရှားသည်အိမ်ရှိအကန်းတွင်ထိုင်လျက်ဖန်ဘူးဖန်ကွက်ဖန်ပြုံမှဆ၍ကရိယာတစားများနှင့်တသက်ထုများကိုမိမိဝါသနာအလျောက်ခွဲခြင်းစိတ်ပြာဆန်းသက်လျက်ရှိနေရမှကရိယာများကိုယုတ်တည့်ရချထားပြီးလျှင်ကလထိုင်တွင်ခြေနှစ်ဖက်အားချိတ်၍ထိုင်ပြီးနောက်ပြေးပေပြီဗျာမနက်မှပဲကြံတဲ့ဟာတွေဆက်ပြီးလုပ်တော့မယ်ဒါထက်ကိုသိမ့်မောင်ကြီးအခုတလောတဲပြီးကျုံနဲ့ဆိုင်တဲ့အမှုကနဲပါကလားဗျဘာမှမဟုတ်တဲ့အမှုနုကလေးတွေကြီးပဲတွေ့နေရတယ်။ကျုပ်ကခမရသေးတဲ့အတိုင်းအမှုမရပြန်မှဖြင့်ပြင်းရောဗျာ။စိတ်ကိုအလကားမထားတတ်ပဲဟာ။ပြင်းလာတယ်ဗျာလမ်းလျှောက်ကြအောင်ဆိုလား။ထို့သူပြောလျက်ထိုင်ရာမှထမီပြုတည်တွင်လေကားမှခြေတံချလိုက်ရာမောင်ဆန်ရှားလည်းရုတ်တရက်ပြန်၍ထိုင်ပြီးလင်။ကော်ပြီပြုတ်ကော်ပြန်ပြီ။အမှုတန်နဲ့တူတယ်။ခြေတံကတင်မပြင်းလာဘူး။မိမခြေတံနဲ့တူတယ်ဟုပြော၏။စကားမဆုံးမီတကားကိုအပြင်းမှခောက်တန်ကြရလေ၏ထိုအခါမောင်ဆန်ရှားလဲဝင်ခဲ့လေဟုပြောလိုက်သည်တွင်တငယ်မတစ်ယောက်လဲအခန်းတွင်သို့မရေတရေဝင်လာ၍ကိုဆန်ရှားဟုတ်ပါသလားရှင်ဟုမေးသဖြင့်မောင်ဆန်ရှားသည်ဟုတ်ပါကြောင်းနှင့်ပြောဆိုပြီးလျှင်ရိုသေမှုပြုသည့်အမူအရာနှင့်ကောင်းမွန်စွာနေရာထိုင်ခင်းပေးလေ၏၎င်းတငယ်မမှာအသက်20အရွယ်ခန့်မှရှိလျက်ကျက်သည်ရှိလာသောအိန္ဒိယတိတ်ခါနှင့်၎င်းလွန်မင်းစွာ၎င်းတောက်ပခြင်းမရှိပေလျက်တင့်တင့်ယုံမြရှိသောအဝိတ္တံသာများကိုကျစ်လက်သိသိစွာဝစ်ဆင်လျက်၎င်းအလွန်တရာချိုအေးကြည်လင်နုယင်လှစွာသောမျက်နှာသားဖြင့်၎င်းပြည့်စုံလှပေသည့်ဖြစ်ကားကျွန်တော်မှာဤများလောက်ချစ်ခင်ပွဲကောင်းလှသောတငယ်မကလေးကိုဤအတွက်ဤရွယ်တိုင်အောင်တစ်ချိန်တစ်ခါမျှမတွေ့မြင်ဘူးပေပြီတကားဟုစိတ်၌ထင်မှတ်မိပါကြောင်းအချို့သောတငယ်မကလေးတို့သည်မှာမျက်နှာအဖျင်းတင့်တယ်လှပရှိခြင်းသပွဲရှိကြပေ၏အချို့မှလည်းကိုလုံးကိုပေါအားဖြင့်အစင်းအတက်ပြည်ပြည်ညီညွတ်ချင်းနှင့်ပြည်စုံကြပေ၏တို့ရာတွင်ချစ်ဖွယ်ကောင်းခြင်းယောက်ျားတို့၏စီနှလုံးကိုနုညွတ်အောင်ဖြစ်စေခြင်းအစရှိသည့်အရာ၌မူ၎င်းမိန်းကလေးထက်ထူးကဲသောမိန်းကလေးတို့မှရှာ၍တွေ့နိုင်မည်မဟုတ်တော့သည်မိန်းကလေးသည်အနှဲငယ်တုန်လှုပ်သောအမူအရာနှင့်မောင်ဆန်ရှားကခင်း၍ပေးသောကလထိုင်တွင်ထိုင်ပြီးနောက်လွန်ခဲ့တဲ့3နှစ်လောက်ကကျမမိတ်ဆွေတယောက်ခေါ်ဒေါ်သိန်းကြည်ဆိုတာကိုဒီရအကိုကြီးကကုညီဆောင်မှဘူးတဲ့အတွက်ကျမကိုလမ်းညွန်လိုက်လေတော့ကျမကိုထိုနည်းတူကုညီလိမ့်မယ်လို့မျှော်လင့်ပြီးလာခဲ့ရပါတဲ့အကိုကြီးရှင်ဟုမောင်ဆန်ရှားအားအလွန်တရာအားထားလာသောမျက်နှာဖြင့်ပြောလေလျင်မောင်ဆန်ရှားလည်းစဉ်းစားသည့်မျက်နှာဖြင့်ဒေါ်သိန်းကြီးဒေါ်သိန်းကြီးအော်တတိယပြီပြုတ်ဟုတ်တယ်ဟုတ်တယ်ကျုပ်နည်းနည်းကုညီဘူးတယ်သို့တော်လည်းသူ့အမှုကတည်ကြည်မနှက်လာပါဘူးခက်ရိုးရိုးရှင်းရှင်းပါပဲအကိုကြီးမှသာရှင်းပါလေရှင်ခမရမာဖြင့်ဟိုတုန်းကရှုပ်ရှာလုံးလို့မကြံတတ်အောင်ဖြစ်နေပြီမို့လို့အကိုကြီးကူညီတာများပြောလို့တော့မဆုံးနိုင်ရှာပါဘူးရှင်သို့တော်လည်းသူ့အမှုဟာတော့ဘလိုပင်ရှင်းသည်ဖြစ်၍ကျမရောက်လာခဲ့တဲ့အမှုအဖြစ်အင်မတန်လေးထူးဆန်းအင်မတန်လေးရှုပ်ထွေးတဲ့အမှုပါပဲအကိုကြီးရှင်းဟုပြောလျက်မောင်ဆန်ရှားလည်းအလုံးတရာနှစ်သက်အားရသောမျက်နှာသားဖြင့်တငယ်မအားကြည့်ပြီးလျင်ဂိုင်းမိန်းကလေးအမှုပြောစမ်းများဟုပြောလျက်နားဆိုင်ကရှိနေလေ၏ထိုအခါကျွန်တော်လဲကျွန်တော်ဤရှင်း၌မိန်းကလေးသည်စကားဆုံးလင်းစွာပြောရမည်ကိုကြောက်ရွံ့မည်ဆိုသဖြင့်ဒိုင်ယာမထမည်ပြုလေလျင်တငယ်မကကိစ္စမရှိပါဘူးရှင်ထိုင်သာထိုင်ပါတစိုက်ကလေးအကိုကြီးကတောင်းပန်ပေးပါရှင်အကိုကြီးမိတ်ဆွေဖြစ်ခဲ့လို့ရှိရင်ကျမအမှုကိုနှစ်ယောက်လုံးကြားရရင်တာပြီးကောင်းပါလိမ့်မယ်ရှင်ဟုပြောသဖြင့်ကျွန်တော်လဲပြန်၍ထိုင်ရလေသည်ထို့နောက်မိန်းကလေးကကိုင်းကျမအတူချုပ်ပြီးပြောပြရစီရှင်ကျမအဖေကပထမကတော့ကြောင်းဆရာလုပ်ပြီးနေခဲ့တာလုံခဲ့တဲ့စီကြီးအတွင်းမှာကျောင်းဆရာအလုပ်ကိုစွန့်ပြီးအသက်ပင်ကြီးတော်လဲအသက်ကိုရှော့ပေါ့ပြောပြီးစစ်မှုထမ်းရွက်ဖို့စစ်ထဲကိုလိုက်သွားရပါရောရှင်။ကျမမိခင်ကတော့ကျမငယ်ငယ်ကလေးကပဲတည်ဆုံးပြီးသွားရှာပြီ။ကျမကဒေါ်တော်တယောက်နဲ့အတူတကွနေထိုင်ပြီးအင်္ဂလိပ်စာများကိုသင်ကြားခဲ့။ခုနှစ်တန်းနဲ့ဆရာဖြစ် Primary စာမေးပွဲကိုအောင်မြင်ပြီးကျောင်းဆရာအလုပ်နဲ့ကိုဝမ်းကိုခါကိုထိန်းချောင်းခဲ့ရပါတယ်ရှင်။ပြီးနောက်စီကြီးပြီးမြောက်လေတော့ကျမတို့အဖေပြန်လာမယ်လို့စာမျက်ရတာနဲ့ကျမမှာဆောင်ဆိုင်ပြီးနေခဲ့ပါတယ်။တနေ့တနိုင်တော့ပြန်လာကြောင်းသတင်းကြားတဲ့အပြင်မိတ်ဆွေတယောက်အိမ်မှာတဲခုံနေထိုင်ကြောင်းသတင်းကြားရပါတော့ရှင်။ဒီတော့ကျမမှာကျမအဖေကပြန်လာရက်နဲ့ကျမကောမှမနှုတ်ဆက်သေးပဲသူတစ်ပါးအိမ်မှာတဲခုံရက်လေရင်းလို့စိတ်ထဲမှာမခံချင်တော့လေအဖေရှိရသွားပြီးတမနက်ခင်းမှာမေးပါရောရှင်။မေးတော့သူတဲတဲ့အိမ်ကလူတွေကကျမအဖေဟာညကလေးကထွက်သွားလိုက်တာယခုတိုင်ပြန်မလာသေးကြောင်းကြားရပါရဲ့ရှင်။ဒါနဲ့ကျမလည်းတရက်နဲ့တရက်ဆောင်းလိုက်တာ၅ရက်လောက်ကြာတော့ဘာများဖြစ်လေတလဲလို့စိတ်မချတာနဲ့ပလိတ်ကိုတိုင်ချက်ပေးပါရဲ့ရှင်။ဒီတော့
Jamale, Palay Yashimiaga, Jambijaya, Tarinzarema, Tebi Junya, Palay Sona Miagule, Son Tapupio, Amumu Jama, Juza Dole, Beninema, Lulumia, Dremia Baushin. Dio Nevao Miglie, Yeswe Biozama, Bejaga Bianale. Tanguya de Segu, Fevoila, Sanianiga, Pianabareshin. Beninia Piaduale. Nautia Bepiaduareshin, Satoniani. Tane Jodova Vigobia. Data, tu bisi miao, majangevula. Miamiama jama wishing, away saling nene, saoli, tonly one, deep in tuli muli, pisili, nene papa bashing. Yango murema, do dere, imaraba, deep in mesuimia, she dila. Deep in mesu dielta, she delu, jama, jamu barishing. De mesuiga, jamaro a pena to do, sitema, mutami, mamalu, pianara. Tu gan chalala, yang yang ne barishing. Tu engle jama, tobi mi bari. Miro. Tu ga jamaru a pepino la de surarao, matia babude. Tu namea brudele. Uton joreshin. Bayaru lebia, sitema. Jamanda bareshin. Tangema pego to duvela. Hopareshin, jamanda babe, amigaro uda hamare. Kai, tibin josa maumbia. Tane jamale, the remenjalido, singing in a lesho yamalupinido. Chala lao jama, the need the nido, the rena de zaunema. Jamada Udahan, the media ha, bear yet bedi dama nitanya, lagandrin rama, pianja, pisu limpi, Jesu Shiva li made it, balaragoshi. Dio, jamaga, jamada do, timing be, majami a dreme, niyane de gua, legu, pijala bayoshi. Diluwe, the rinarega nebi pila bayo. Now the name, jamana mene, a togli to yola bayoshi. Tane jama pijila do, imata a young gone, beleji de long tree bayoshi. Deep in not Salemaba, Balemaba, Bega Pulalu, Palu, Jansi, Namanamati. Dane, Dibalego, Saint Naga, Babu Miago, Dabiara. A poor Tonya Titan, Elu, a poor Pialai Parishin. Pialai be met, Palu, Jansi, Ne, Bulai, Mamadi, Jamale, Miam Wushin. Yare Laga Lineve, Chichigli, Satan Nigibare. Dane, any near Sabi, Lazan de Yanidai, de Yanidai, Dibalemu, the long Yala Parishin. A good. Sanala shibimu, Balesan alone, Jamashi yababishi. Ayuega leni, a young aleni babine, Chibaroshin, who purely, Tangemale, Kanukamapin, Bulutado, Tidang, Drima, Balesan alongo, Janoru, I told you, Piali. Mount San Chale, Balego, Dishazo, Jibina. Gaumare, Gaune, Balegi, Dalong Lea Tamane, Damayabia. Gang, Gai, Dibin, Jovangia. Dane, Dilu Lazin, Balet, Dalong, be the long yala get it. Diganero. Carino, Palemi Yala Vene, Hori Sarasang Yala by the Shin, who bore you, Sarasang who told you, Biaya, Mount San Jaga, Sae Biba Bia, who bore you, Sae Ba, you eat Gibina. Eh, Sae de Zega, Jimmy 98, Yaswega, Satemala, Diani, Sae Danga, Lamaya Gia, Sabugalaya, Lamaya Gina, do it, Sae Gale, Sae Gang, Sae Sagugale, Saguga, and Nezong Diago, Donjala, Biame, Saremale, Lemma Matu, Nea Lemma Bau. Yes, we are Babu. Gang gang, Sarema Babale Gia, who jolly, Mount San Chale, Oba, Dine Palei. Janina, Shinai, a chainway, Bacha Bellis, a yapia way on Shido, a pony on it, lagabali. Mankalima, Miazwa, and Nina Kania Badapin, Jano, the Adamia, Guni Lovadi. Do yarn, Balay Miago Pin, Macogabane, Balay Mia Bagelin, Jano Nit, Dreadom, Mahoba, Maisway Dia. Lagam Sago Pabina, Mount San Jaga. Eh, Dodo Gamu bore a muglibe. Gang gang, Minkalina mea, Manino hola. Hobarishi. Gang, De Muma, Manino, Benelofu, Jansi de Le. Jamapi, Benelu Yamelu, Matida Lu, a cojizi, Laya Jim Chibarishi. Gang, Joe Jan Dine Lama Pino, do mare dine Jodu, Dajame. Upon the alcohol gets with him hola. Nea Jabi, Diga, go de mona joke, like Jame, Benele. Like him, Uncle Ishi, Jama Jesu Mami Bawishi. Jono Lalu, Minkley, my Jesu Shimezu, Dila Magabau, Bellamasu, Jono Labarabia. Jesu Gilabar Eko Yoshi, Jamaga, Coco Glee, Nida Lido, Adi Mesu Solule, Deji Michi Lavushi, Emale, Mimadari Gibe, Dido, a Gojiro near Lion Pin, Emadan Jesu Gibabeshi, Jamada Pin, Conanai Guela Yarn Lion, Dobby Mate. Conanai Guedidi Yarn, Labido, Nomajazino, Tata, Joe Doku, maybe as you. These are yere lay in it, Balemiago, Bozin, Kaga, Lake Debbie, yere lay, to do villa. Oh, hope either, Jamama Bagavarishin.
အထုံးမှလိတ်တက်ပြီးပြည့်တဲ့လက်ရည်တွေပါခဲ့ပါတယ်ရှင်ဟုပြောလျက်မိန်းကလေးလည်းစာရွက်ငယ်များကိုထုတ်၍မောင်ဆန်ရှားအားပြလေသည်မောင်ဆန်ရှားမှစာရွက်များကိုလှမ်းယူလျက်တဲတော်တဲ့တငယ်မပဲတဲပြီးဆေးဆက်ပါပြီလေဗျာဒီလိုလိုမျိုးကိုအမှုလိုက်ရမှကျုပ်ကကြိုက်တာကလားကန်ကန်ကြည့်ရအောင်ဟုပြောလျက်လက်ရည်များကိုနှိုင်းချင်ကြည့်ရှုပြီးနောက်အထုံးမှလိတ်တက်တဲ့လက်ရည်တွေကတော့ဖြတ်ပြီးရတဲ့လက်ရည်တွေပဲစာရွက်ကလက်ရည်ကတော့ဖြစ်အမှန်တမ်းရတဲ့လက်ရည်ပဲသို့သောလူတယောက်တည်းရေးချောင်းထင်ရှားတယ်ကြည်စမ်းမြို့ကိုသိမ်းမောင်ခမည်းလူဘလိုပဲဖြတ်ပြီးရေးပေမဲ့အသက်တွေတက်ပုံတချောင်းငင်ဆွဲပုံကတော့မတူဘူးလားဗျာကန်ကန်တခုတည်းမေ့ပြရစေဦးတော့မနှင်းညွန့်မနှင်းညွန့်အဖေလက်ရည်နဲ့ဒီလက်ရည်တွေနဲ့တူတယ်များထင်သလားဗျာမတူပါဘူးရှင်နည်းနည်းလေးမှမတူပါဘူးကျုပ်လည်းဒီလိုပဲထင်တာပဲကန်ကန်ခဏနာရီခွဲထံနောက်မကျစေနဲ့နော်ယခု3နာရီကျော်သွားပြီအချိန်တော်တော်ရှိပါသေးရဲ့ဒီစာရွက်တွေထားပစ်ခဲ့ဗျာကျုပ်နည်းနည်းထပ်ပြီးကြည့်ကျင်ပါသေးတယ်။နောက်မကြစေနဲ့နော်မနှင်းညော့။စိတ်ချပါရှင်မကြစေရပါဘူး။ကဲကျမပြန်ကြည့်ဦးမယ်ရှင်ဟုပြောလျက်ချိုသာလှစွာသောမျက်နှာဖြင့်ကျွန်တော်တို့နှစ်ယောက်အားနှုတ်ဆက်ပြီးလျင်အိမ်ပေါ်မှဆင်းသွားလေ၏။မိန်းကလေးဆင်းသွားလေလျင်ကျွန်တော်လည်းအိမ်ရှိပတင်းပေါက်မှရက်လျက်သွားရလမ်းကိုမျက်စိတစုံမျှော်ကြည့်ကာရှိမိပါကြောင်း။၎င်းနောက်မိန်းကလေးသည်လမ်းခွေးမှချိုး၍သွားသည်ဖြင့်မမြင်ရသည့်အခါမှကျွန်တော်သည်ပတင်းပေါက်မှပြန်လာ၍တဲချစ်စရာကောင်းတဲ့သူငယ်မလေးဗျာ။ဟုတ်ကဲ့လားကျုပ်ဖြင့်သတိမထားမိပါဘူးဗျာခမည်းမျက်စိများကဘယ်ရောက်နေပါလိမ့်ဗျာမျက်စိပါလို့မှလည်းမြင်တတ်တဲ့လူမဟုတ်ပါဘူးဒီလောက်ချစ်ခင်မှုကောင်းတဲ့မိန်းကလေးဘမရှာလို့တွေ့ဦးမှာလဲဗျာဥဆန်ရှာမှအနှဲငယ်ပြုံးရလျက်တဲဆိုတဲ့စားပါလားဗျာကျုပ်တို့မှတော့ကို့အမှုတွေချောတယ်လှတယ်အယုတ်ဆိုးတယ်ဆိုတာမကြည့်အားဘူးဗျာအမှုကိုသာကြည့်ရတယ်အမှုတွေကိုကြည့်မိမှဖြစ်အမှုကိုစင်ကြင်ရမှလမ်းမတတ်တယ်ဗျာဟိုတလောကကုတ်ကလေးကိုတက်ပြီးအသက်အမကံကြီးထုတ်ယူလို့အမှုဖြစ်တဲ့မိမဟာလဲအင်မတန်ချောလာတဲ့မိမတရားပေါ့ဗျာဟိုတနေ့ကလူအုံယုံအတွက်ငွေ9,000ထည့်လိုက်တဲ့မိမကြီးကလဲအင်မတန်ရုပ်ဆိုးချာတာပဲဒီတော့သို့တော်လဲဒီမိန်းကလေးဟာတော့သူ့ရုပ်သူ့ရည်နဲ့လိုက်အောင်အကျင့်စရိတ်တာလဲမပြောတတ်သေးဘူးပြီးမှသိမယ်ဒါထက်ကိုသိမအောင်သူ့လက်ရည်ကိုကြည့်ပြီးအကျင့်စရိတ်တာကိုခံမန်းနေနီးခမရတက်ရလားကဲဒီလူလည်းရေးကြည့်ပြီးခမရသီးသလောက်ကျုပ်ပြောစမ်းများထိုအခါကျွန်တော်ကလည်းရေးကဖြင့်ပီတတယ်ညင်ညွတ်တယ်တည်တည်တတ်တတ်နေထိုင်တတ်တဲ့လူနဲ့တူတယ်ထိုအခါဥဆန်ရှာမှာခေါင်းကိုယမ်းလျက်ရေးချပုံတွေတချောင်းငင်ပုံတွေကြီးပြပများတော်မောက်ချမချခြင်းဘူးဝိုင်းချခြင်းနဲ့တော်တော်ပြင်းတဲ့လူပဲတချောင်းငင်တွေလည်းကြီးလိုက်စမ်း6တောင်မပါဘူးဝါလုံးဆွဲပုံတွေကလည်းစိတ်တဘောတည်ပြီးဂိုင်မာတဲ့လက္ခဏာမရှိဘူးရရဲ့ဆွဲပုံတွေအသက်သက်ပုံတွေကတော့ကိုကိုကိုအထင်အမြင်တော်တော်ကြီးပုံရတဲ့လူနဲ့လက္ခဏာတူတယ်။ကန်ကန်ကျုပ်သွားစရာကလေးရှိသေးတယ်ဗျ။ခဏသွားလိုက်အောင်မယ်။ဟောဒီစာအုပ်ဖတ်စမ်းများအင်မတန်ကောင်းတယ်ဟုပြောလျက်စာအုပ်တအုပ်ကိုပေးပြီးလျင်မောင်ဆန်ရှားလေးထွက်သွားရာကျွန်တော်မှပရင်းမောက်အနီးတွင်ထိုင်လျက်စာအုပ်ကိုဖတ်ပါတော့လေကျွန်တော်ဤမျက်နှာနှင့်စာအုပ်ဤအကြားတွင်တငယ်မဤမျက်နှာသည်ကွက်ခနဲကွက်ခနဲပေါ်လာသည်ဖြစ်သောကြောင့်နောက်ဆုံး၌စာအုပ်ကိုပြစ်ချပြီးလျင်တငယ်မ၏ချစ်ခင်ဝဲကောင်းလာသောမျက်နှာလေး၏အကြောင်းကိုသာလျှင်စဉ်းစားစိတ်ကူးကရှိမိပြီးတော့သည်ညနေ9:00ကျော်ချိန်ခန့်တွင်မောင်ဆန်ရှားလေးဝမ်းသာအားရရှိသောမျက်နှာထားနှင့်ပြန်လာပြီးလျှင်ဒီအမှုကတဲပြီးမရှုပ်လာဘူးဗျို့ဒီအမှုမှာတွေးဖို့ရာဤတလန်းနဲ့ပဲရှိတယ်ဒါဖြင့်ခမည်းတွေးမိပြီပေါ့လေအသေးစားကြီးလည်းမဟုတ်လာသေးပါဘူးဗျာသို့တော်လည်းသဲလွန်စားကလေးကတော့နည်းနည်းရပြီရပေမဲ့လိုက်ဖို့တော်တော်လိုသေးတယ်အရေးကြီးတဲ့အချက်တစ်ခုသိခဲ့ရတာကတငယ်မရဲ့အဖေဦးတန်ဟန်ရဲ့မိတ်ဆွေဂျမဒါဦးထွန်းကျော်ဟာ1919ခုဩဂတ်စ်လမှာတေချာပြီးတဲ့ဗျာဒီဟာဘာအရေးကြီးလဲဗျခင်ဗျမတွေးမိဘူးမမြင်မိဘူးဟုတ်ကဲ့လားအံ့ဩတယ်ဗျာကဲဒါဖြင့်ကြုတ်ပြောသလိုကြည်စမ်းတငယ်မရဲ့အဖေဦးတန်ဟန်ဟာရန်ကုန်မြို့၌တခြားမိတ်ဆွေမရှိဂျမဒါဦးထွန်းကျော်တယောက်ပဲရှိတယ်သူသွားပြီးဟိုတုန်းကမိန်းကလေးကမေးတော့လေဦးတာဟန်ရောက်လာကြောင်းသူမသိရပါဘူးလို့ပြောတယ်ပြောပြီးခြားလောက်လောက်ကြာမှဦးထွန်းကျော်သေးတယ်သေပြီးလို့၄-၅ရက်အတွင်းမှာပဲမနှင်းညွန့်ထံပလဲတို့ရောက်လာတယ်ရောက်တာမှလည်းတချိန်မကလှစင်လှစင်တထုပ်တထုပ်ရောက်လာတယ်ရောက်လာပြီးတဲ့နောက်ယခုနောက်ဆုံးစာမှလည်းမိန်းကလေးမှအနစ်နာခံနေရတဲ့အကြောင်းလည်းပါတယ်ဒီတော့ကမိန်းကလေးမှအနစ်နာခံရတဲ့အချက်ဆိုတာဘယ်အချက်ဖြစ်မယ်လို့တွေးစရာရှိလဲဗျခမရမှာတော့အဖေတယောက်ဆုံးချုံရတဲ့အချက်ပဲဖြစ်မယ်မဟုတ်လားပြီးတော့လဲပလဲတွေဟာဦးထွန်းကျော်တည်ပြီးတဲ့နောက်၄-၅ရက်အတွင်းမှာပဲရောက်လာတယ်ဒါဟာဘာဖြစ်လို့ရောက်လာတဲ့လဲဦးထွန်းကျော်ရဲ့အမွေခံအမွေစားများကမ
မိန်းကလေးမှာအနစ်နာခံရကြောင်းသိလို့ရော်ကြီးအဖြစ်နဲ့ပိုးလိုက်တဲ့ပလဲတွေဖြစ်ရမယ်။မဟုတ်ဘူးလားဗျ။ကဲမြဒီလိုမတွင်းရင်ဘလို့များခမတွေးဖို့ရှိသေးလဲ။ဒါတော့ဟုတ်ပါစီတော့ဗျာ။သို့ပေမဲ့ရော်ကြီးပေးဖို့ကထူးဆန်းလာကြည်လားဗျ။ပြီးတော့လေစာရေးတာကဟိုတုန်းကမရေးပဲတနစ်ကျော်လာတဲ့အခါမှာရေးရတာလားဗျာ။ဒီပြင်လဲဒီမိန်းကလေးမှာအဖေဆုံးချင်းအပြင်နင့်နာချင်းခံရရှာတယ်ဆိုရင်ဒီကဲ့သို့နင့်နာချင်းမှလုကင်းအောင်ကူညီရအောင်ဟာယခုတိုင်သူ့အဖေအသက်ရှင်လျက်ရှိနိုင်မအောင်မလားဗျာ။ကိုင်းလေဟုတ်ပါတယ်။သို့တော်လဲဒီအချက်တွေကတော့ဒီကနေ့ညရှင်းလင်းလေးမပေါ့ဗျာ။ကန်ကန်မိန်းကလေးရောက်မလာခင်ကျုပ်တို့ထမင်းကလေးတစ်လုံးနှစ်လုံးစားလိုက်ရအောင်ဆိုဗျာ။ကျွန်တော်တို့ဒီညစာထမင်းစားတော့ကြပြီးနောက်စကားအနှင်းငယ်ပြောဆိုလျက်ရှိကြတဲ့ဖြင့်ခုနှစ်နာရီကျော်ကျော်မြရှိလေလျင်မြင့်ရထားတစည်းလဲအိမ်ရှိ၌ရက်ပြီးနောက်တခဏကြာမှလျင်မနှင်းညွန်လဲအိမ်မော်တို့တက်လာလေ၏။ကိုင်းအချိန်လဲနေပြီ။တော်မှတော်မယ်ထင်တယ်။ကဲကိုသိမ်းမောင်လို့ဗျာ။အဝေးများလဲပါ။ဒုက္ခမမယူခဲ့ပြုမသိနိုင်ဘူး။ကိုကိုကိုကာကွယ်ထားရင်ကောင်းတယ်။အော်ဒါထက်မနှင်းညွန့်ကိုကျုပ်မေးစရာကလေးနည်းနည်းရှိသေးတယ်ဟုပြောလျက်မိကုံအနှင်းငယ်မင်းမြတ်ရမနှင်းညွန့်ကဟုတ်ပါတယ်ရှင်။ကျမတို့အဖေနဲ့ဦးထွန်းကျော်နဲ့ကအင်မတန်ကြောင်းဝင်ကြတဲ့လက္ခဏာရှိပါတယ်။စစ်မြေပြင်ကရေးပြီးအဖေရေးပေးတဲ့စာထဲမှာဦးထွန်းကျော်အကြောင်းများလဲခဏခဏပါပါတယ်ရှင်။အော်ဒါထက်ကျမတို့အဖေတရေတစ်တာအိတ်ပုံနဲ့ကဆာရွက်တရွက်ကျမတွေးခဲ့ပြန်ပြီရှင်။ဟိုတုန်းကတော့ဒီအိတ်ကိုမမြင်မိဘူး။ဒီကနေ့မှတေချာမွေနောက်ပြီးရှာလေတော့ဒီအိတ်ပုံကိုတွေ့မိတယ်။အိတ်ပုံနဲ့ကိုနှိုက်ပြီးကြည့်တော့ဟောဒီဆာရွက်ကြီးတရွက်ခောက်ပြီးထည့်ထားတာကျမတွေ့ရပါလေ။ကျမလည်းဘာလို့ရေးထားမှန်းနားမလည်ပါဘူး။အကိုကြီးဖြင့်တိမလားလို့ကျမယူခဲ့ပါလေဟုပြောလျက်မနှင်းညွန်လဲဆာရွက်ခောက်ကြီးတစ်ခုကိုဥဆန်ချအားပေးလိုက်ရာမောင်ဆန်ချလဲဆာရွက်ကိုဖြန့်၍မန်ဘလူးဖြင့်တေချာစွာကြည့်ရှုပြီးနောက်ဆက်ကူကဖြင့်ခကြမ်းညမ်းမယ်ကလပီကဖြစ်တဲ့ဆက်ကူနဲ့တူတယ်ကျုပ်တို့စီကဖြစ်တဲ့မိုင်းကင်ဆက်ကူနဲ့ခက်ဆင်ဆင်မတူဘူးလားဗျကိုသိမ်းမောင်ဒီဆက်ကူဟာတခါတုန်းကဆက်ကူချက်ပြားမှာကပ်ပြီးတွယ်အပ်နဲ့တွယ်ထားခဲ့ဘူးလို့တွယ်အပ်ရာလေးတောင်ဒေါင်းလေးတောင်မှာရှိနေသေးတယ်အင်းဘာလို့လဲဗျရေးထားတာအလိုအိမ်ပုံစံနဲ့တူပါကလားအင်မတန်ကြီးတဲ့အိမ်ကြီးဗျအခန်းကြီးတွေအခန်းကလေးတွေလေကားတွေဆောင်ကူးခန်းမကြီးတွေပြည့်နေတာပဲကလားဒီနားကဘာလဲပြုမင်းဒီကြက်ချေကလေးပြထားပါလားအောင်နာကတော့ခဲတံနဲ့ရေးတာဘာလဲလက်ဝဲဘက်ကိုလေးလန်းသွားတဲ့ဒီဟာကဘာဆိုလို့လဲဟောအောက်ချေနာကကြက်ချေကလေးလူနာမည်ပြုမောင်မိုးသည်မမတ်စင်ဝါဟိတ်ခန့်နတ်သက်စင်နဲ့လေးယောက်သားနာမည်တွေပါလားကဲကဲရှိသေးဘူးရှိသေးဘူးအခုတော့ဖြင့်ဘယ်လိုသက်ဆိုင်နေဆိုတာကျုပ်မပြောနိုင်သေးဘူးသို့တော်လဲဒီမြေပုံဟာအရေးကြီးတဲ့မြေပုံနဲ့တူတယ်။ဒီဟာကျုပ်ယူထားလိုက်မယ်နော်။မနှင်းညွန့်ဒီအမှုကကျုပ်ထင်တယ်လို့မကဘူးထင်တယ်ဗျ။တော်တော်ရှုပ်လိမ့်ဦးမယ်ထင်တယ်။ကန်ကန်ခဏနာကြီးလေးခွဲသွားပြီ။သွားကြမှာတော်မယ်။ကျွန်တော်တို့လည်းမော်တော်ကားတစ်စီးကိုခေါ်၍မနှင်းညွန့်ကိုအလယ်မှထားပြီးလျင်ထွက်လာကြရာမနှင်းညွန့်များချစ်လက်စွာသောဖခင်၏အမှုအတွက်ဖြစ်သည့်တကြောင်းအချိန်မဲ့ညနေခါဖြစ်သည့်တကြောင်းမြည်ခဲ့သူသောပုဂ္ဂိုလ်မျိုးကမြည်ခဲ့သူသောအကြံစီနှင့်ခေါင်းငင်သည်ကိုမသိရှာသေးသည့်ကလေးတကြောင်းကြောင့်တုံလို့လျက်ရှိသည့်အမူအရာနှင့်လိုက်ပါလာခဲ့ရှာလေ၏။၈နှစ်အရွယ်ထိုးချိန်ဤသည်ဖြင့်ပတ်ရှားပဲလေးအရေးပြပွဲအနည်းတို့ရောက်လေလျင်မောင်ဆန်ရှားလဲမော်တော်ကားကိုရက်စီပြီးနောက်ကဲခြေချင်းလျှောက်ကြမှာတော်မယ်ထင်တယ်ဗျ။ဟေ့တငယ်ဒီနေရာကစောင့်နေရင်နော်ငါတို့ပြန်မလာရင်လဲနတ်ဖြန်ငါ့အိမ်မင်းလာခဲ့။စောင့်နေတဲ့အတွက်ပါငါပေးမယ်ဟုမော်တော်ကားမောင်းသူတငယ်အားမှာထားပြီးနောက်ကျွန်တော်တို့ဒီမနှင်းညွန့်ကိုအလဲမှထား၍အရေးပြယုံရှိရာသို့လျှောက်လာခဲ့လေ၏။ရုံချေသို့ရောက်လေလျင်မောင်ရိပ်မှလူတယောက်သည်ရုတ်တရက်ထွက်ပေါ်လာပြီးလျှင်ကျွန်တော်တို့ရှိရာသို့ချင်းကပ်လာပြီးနောက်တငယ်မအားမနှင်းညွန့်ဆိုတာမှတ်တယ်ဟုတ်ပါသလားခင်ဗျာဟုတ်ပါတယ်ရှင်ဒီကနောင်တော်များကမနှင်းညွန့်မိတ်ဆွေများလားဟုတ်ပါတယ်ရှင်ဟုပြောလျင်ထိုသူလဲကျွန်တော်နှင့်မောင်ဆန်ရှားတို့အားအတန်းကြအောင်ဆိုက်၍ကြည့်ပြီးနောက်သီးခံပါမနှင်းညွန့်ခင်ဗျာကျွန်တော်တစိတ်မေးပြရစီဒီကမိတ်ဆွေများဟာပလိတ်အရာရှိများမဟုတ်ပါဘူးနော်မဟုတ်ပါဘူးရှင်စိတ်ချပါထိုအခါထိုသူလဲပါဇက်ကိုလက်ဖြင့်ကပ်ပြီးနောက်သုံးညမြလေချုံလိုက်သည်တွင်အမိုးအကာတို့ဖြင့်လုံကျုံစွာအုံမိုးကာရင်လျက်ရှိသောမော်တော်ကားတစ်စီးသည်ရုတ်တရက်ဆက်ရောက်လာပြီးလျှင်ကျွန်တော်တို့၏အနီး၌ရက်လေ၏၎င်းနောက်ထိုသူလဲမော်တော်ကားမောင်းသူနှင့်တကွရှေ့မှထိုင်လျက်ကျွန်တော်တို့အားတက်ရန်လက်ပြသည်တွင်ကျွန်တော်တို့သုံးဦးလဲမော်တော်ကားအတွင်းသို့ဝင်ရောက်ကြရလေ၏၎င်းနောက်မော်တော်ကားလဲလင်းမြန်စွာမောင်းနှင်၍သွားလျာကျွန်တော်တို့မှမြည်သည့်ကိစ္စနှင့်မြည်သည့်အရက်တို့သွားရောက်ရသည်မသိဘဲမျက်စိမေ့လျက်လိုက်ပါသွားကြရလေ၏မော်တော်ကားလဲထွက်လာသည့်နှင့်တပြိုင်နက်မြောက်ရက်သို့မျက်နှာမူလျက်ထွက်လာခဲ့ရာကြီးမြင်နိုင်ကိုကျော်၍ကြံတော်တင်းချိုင်းသို့လုံပြီးနောက်ကုတ်ကိုင်းကံသို့ရှေ့တူယူမျက်နှာမူလျက်လာခဲ့လေ၏
ရင်းကဲ့သို့အင်းစိန်သို့သွားသောလမ်းမကြီးအတိုင်းမောင်းနှင်လာခဲ့၍ခရီးအတန်းငယ်ပေါက်ရောက်ခဲ့လေလျင်မော်တော်ကားသည်ရုတ်တရက်အချိန်တက်ပြီးနောက်ဝင်းချံကြီးတစ်ခုအတွင်းသို့ဝင်၍အလွန်တရာကောင်းမွန်ကြီးမားသောဘိုးအိမ်ကြီးတစ်ဆောင်၏ရှေ့၌ရပ်တန့်လေ၏။မော်တော်ကားရည်သည့်နှင့်တပြိုင်နက်ကလားလူမျိုးအစည်းကံတယောက်လည်းအိမ်ပြင်သို့ထွက်လာ၍သခင်ကဆောင်ဆိုင်လျက်ရှိကြောင်းပြောဆိုပြီးလျင်ကျွန်တော်တို့အားခေါင်ငင်သွားရာကျွန်တော်တို့လည်းကလားအစည်းကံနှင့်အိမ်တွင်သို့ဝင်သွားကြပြီးနောက်တခုသောအခန်းတွင်သို့ဆိုက်ရောက်ကြလေ၏။၎င်းခန်းတွင်း၌ကအလုံးတရာကောင်းမွန်လာသောဘီရိုကြီးကော်စောကြီးခန်းစည်းကြီးအဆရှိသူတို့သည်တောက်ပစွာထွန်းလင်းလျက်ရှိသောဓမီအောင်တွင်အလုံးတရာသားနာစွာရှိနေသည်ဖြစ်ရာတခုသောပတ်လက်ကလထိုင်၌ထိုင်လျက်ရှိသောလူတယောက်လည်းကျွန်တော်တို့အားကြွကြပါခမညာထိုင်ကြပါခမညာစသည်ဖြင့်နေရာထိုင်ခြင်းပေးကဧခံလေ၏ထိုသူမှာအသက်ပင်မကြီးလာသေးတော့လေဥကောင်းအလေ၌သဘင်တို့သည်တပင်မှမပေါက်ပဲတောက်ပပြောင်းလဲစွာရှိလျက်စကားပြောသောအခါ၌လည်းမျက်နှာကိုရှုံ့မဲ့ကပြောဆိုတတ်လေ၏။ဒေါ်လူမာနှခမ်းတွဲတွဲသွားခေါ်ခေါ်နှင့်ရှိနေသည်ဖြစ်ရာရေမောသည့်အခါ၌မိမိ၏သွားများကိုလူမြင်မည်ဆိုသည့်လက္ခဏာဖြင့်လက်တစ်ဖက်ဖြင့်ဗစက်ကိုဖုံးကွယ်ထားရာရေမောလေးရှိသည်။ကျွန်တော်တို့သည်ကလထိုင်တစ်ခုစီတွင်ထိုင်ကြပြီးနောက်ထိုသူကမနှင်းညွန့်ဆိုတာမှတ်တယ်။ကြားဘူးပါရဲ့ဗျာ။လူကိုယ်သာယခုမှမြင်မှုပါတယ်။ကျွန်တော်နာမည်ကတော့မောင်ဖိုးကဲပါတဲ့။ဂျမရာဦးထွန်းကျော်ရဲ့သားပါပဲ။သားချင်းသမီးချင်းမတွေ့မမြင်ဘူးကြတော့လေအဖာချင်းကတော့ဖြင့်အင်မတန်မှအကျွမ်းတဝင်ရှိခဲ့ပူပါတယ်မနှင်းညွန့်လဲတိပြီးပဲထင်ပါရဲ့တိပါလေရှင်ဒါထက်ဒီကနှစ်ယောက်ကမနှင်းညွန့်ရဲ့မိတ်ဆွေများပဲမှတ်တယ်မှန်ပါလေရှင်ဒီကဥဆန်ရှားတဲ့ဒီဟာကဥသိမ့်မောင်နဲ့ကျွန်တော်ပေးလိုက်တဲ့စာကိုရရဲ့နော်ရလို့မှားတဲ့အတိုင်းလာရောက်ချင်းဖြစ်ပါလေရှင်တခြားကိစ္စမဟုတ်ပါဘူးဗျမနှင်းညွန့်အဖေဥတာဟန်ကိစ္စပေါ့ဥတာဟန်တော့ဖြင့်မရှိရှာဘူးသို့တော်လဲမိန်းကလေးရသင့်ရခွင့်ရှိသလောက်ကိုတော့ကျုပ်အကိုကိုဖိုးရွေးကဘလိုပင်ကန့်ကွက်တော့လဲကျုပ်ကမရရအောင်လုပ်ပေးပါမယ်ဗျာစိတ်သာချပါမိတ်ဆွေများပါလာကြတာလဲခက်ကောင်းကောင်းပါပဲဗျာကျွန်တော်ပြောသမျှကိုတတ်တည်အဖြစ်နဲ့နားထောင်မှတ်သားတော်မူကြပါသို့တော်လဲခမရတို့ပလိတ်ဖြင့်မဟုတ်ကြဘူးနော်ပလိတ်ပါရင်ဖြင့်ဘိုးရွေးကပြောလို့မရပေဘူးဗျာသူကလူသိမှအင်မတန်ကြောက်တယ်ဒုက္ခဥဆန်ရှားကစိတ်ချပါမိတ်ဆွေကျုပ်တို့အတွက်တော့ကိုအင်မတန်စကားလုံးတဲ့လူတွေပါဗျာကောင်းပါလေဗျာကောင်းပါရဲ့ဒီလိုခမရှင်းဥစွာမနှင်းညွန့်တန်ကျွန်တော်စာရေးပြီးပို့ခဲ့စဉ်အခါကကျွန်တော်နေရက်ကိုတခါတည်းထည့်ပြီးရေးပေးလိုက်မယ်လို့ကြံစီမိပါရဲ့သို့တော့ရှုပ်ရှုပ်ရှက်ရှက်လူမျိုးတွေခေါ်ပြီးလာမှကျွန်တော်ကစိုးရင်လို့နေရက်ကိုတခါတည်းမပြောသေးပဲကျေနပ်အောင်ကျွန်တော်လူကကြည်ပြီးတဲ့အခါမှခေါ်ခဲ့ဖို့စီမံတာကိုဗျာအခြားကြောင့်မဟုတ်ပါဘူးဗျာကျွန်တော်ကစူးစူးညံ့ညံ့ရှုပ်ရှုပ်ရှက်ရှက်ကြိုက်တဲ့လူမဟုတ်ဘူးခမပလိတ်တွေခေါ်လာခဲ့မှဖြင့်အလကားဆူဆူညံ့ညံ့ဖြစ်ကုန်မှကျွန်တော်ကစိုးရင်လို့ပါဗျာ။ကောင်းလာပါပြီရှင်။သို့တော့အချိန်ကနည်းနည်းလင်းလို့မို့ကိစ္စကိုမြင်မြန်တစ်စိမ့်တော့ပြောပြပါရှင်။တောင်းပန်ပါရစေ။စိတ်ချပါပြောပါမယ်။သို့တော့နည်းနည်းတော့ချိန်ကြာလိုက်မယ်ဗျ။မနှင်းညွန့်မှလည်းအဖော်တွေပါလာတာပဲ။ဒီကကိစ္စပြီးရင်အကိုကြီးဘိုးရွှေစီတွားကြရအောင်မယ်ဗျ။ကျွန်တော်အကူကအင်မတန်လောဘကြီးတဲ့လူတစ်ယောက်ပဲ။မနှင်းစစ်တိုက်ကြရအောင်မယ်။စိတ်ထွက်ပြီးဆိုမှဖြင့်ကျုပ်ကအင်မတန်ကြောက်စရာကောင်းတဲ့လူဗျဘလို့များအပြောဆိုချက်တဲ့လူတယောက်မှမသိဘူးထို့အခါကျွန်ုပ်ကခမရကဘယ်အရက်မှလဲမြို့ပတ်လမ်းမှာခမရကိုင်းဒါဖြင့်သွားရမယ့်အတူတခါလဲသွားကြစို့လားဗျဒီလိုတော့မဖြစ်ဘူးဗျခမရတို့ကိုဗျုံကနေကျွန်တော်ကခေါ်သွားပြီးရင်သူကဘာပြောအောင်မဲကျွန်တော်လည်းမသိတဘူးဒီပြင်တစ်ချက်ကလည်းဒီအဖြစ်ပြက်တွေကိုကျွန်တော်လည်းအကုန်စင်မသိသေးဘူးသိတဲ့လောက်သာကျွန်တော်သိတယ်ဒီတော့ကျွန်တော်သိတဲ့လောက်ကိုကျွန်တော်ကပြောပြပြီးဘဲပုံဘဲနီးစီမံကြမယ်ဆိုတာမိတ်ဆွေတို့ကဆုံးဖြတ်ချက်ချစီခြင်းပါလေဗျာထိုအခါဥဆန်ရှားမကိုက်မြာပြောစရာရှိတာမြန်မြန်ပြောစမ်းပါပြောပါမယ်ခင်ဗျာကျွန်တော်တို့အဖေကလွန်ခဲ့တဲ့အစ်ကြီးအတွင်းမှာစစ်မှုထမ်းရွက်ခဲ့ပါတယ်ခင်ဗျာစစ်ဖြစ်သည့်အခါကအဖေမှာအသက်ပင်ကြီးတော်လဲရှေးမြန်မာမင်းလက်ထက်တဲ့အစ်မျိုးစင်တွေဖြစ်လေတော့အစိုးရမင်းများကအသက်ပင်ကြီးတော်လဲအမှုထမ်းဝင်ပြုခဲ့ပါတယ်ခင်ဗျာဒါနဲ့ကျွန်တော်တို့အဖေလိုက်ပြီးသွားစစ်မြေပြင်မှာမကျဲမမာရှိတာနဲ့စစ်ကြီးမပြီးခင်6လလောက်မှာပဲပြန်လာခဲ့ရပါတယ်ခင်ဗျာစစ်ထဲမှာအမှုထမ်းရွက်စဉ်အခါကလက္ခဏာများဘလောက်ရတယ်မပြောတတ်ပါဘူးပြန်လာတော့ဖြင့်ငွေတော်တော်များများကြီးပါလာတဲ့လက္ခဏာရှိတယ်ဗျပြန်လို့ခဏလောက်ကြာရင်ပဲမြို့ပတ်လမ်းမှာအင်ကြီးတစ်ဆောင်ဝယ်ဒီကခြံကိုလဲဝယ်ဝယ်ပြီးအင်မတန်ခန်းခန်းနာနာနေထိုင်ခဲ့တယ်ဗျကျွန်တော်တို့လဲစစ်မှုထမ်းရွက်တယ်ဆိုတာတဝန်းတစ်ခါလှလှစားတော့နိုင်ုံလောက်ထင်ပါတယ်အဖေမှာတော့ငွေကြီးတွေပါလာကြလားလို့အံ့ဩမိပါရဲ့အံ့ဩတော့လေဘဲနီးနေရရကောင်းကောင်းမွန်မွန်နေရထိုင်ရလို့လှလပပသုံးဆွင့်ရင်ပြီးရောလို့ဘာမှမီးချင်းမြန်းချင်းမလုပ်ခဲ့ဘူးဗျ
ကျွန်တော်တို့မှာညီကိုနှစ်ယောက်ရှိပါတယ်ခင်ဗျာဘိုးရွဲနဲ့ဘိုးကဲတဲ့အမွာမွေးခင်ဗျာဒါနဲ့ကျွန်တော်တို့အဖေမိတ်ဆွေဦးတာဟန်တယောက်ပျောက်ဆုံးသွားတယ်လို့သတင်းစာရေးထဲမှာတွေ့တော့ဘယ်နည်းနဲ့ပျောက်ချင်းမလားပျောက်ရလေသလဲလို့အဖေရှင်မှာကျွန်တော်တို့ညီကိုနှစ်ယောက်တိုင်မေနှီးနှောကြတော့အဖေကလည်းဘာမှဝေပြီးမပြောဘူးဗျာပြောတော့ပြောပါရဲ့လေသူလည်းပဲမသိတဲ့ဟန်နဲ့တခွန်းတခွန်းဝင်ပြီးပြောပါရဲ့သို့တော်လေဥဒဟန်ပျောက်ဆုံးတဲ့အကြောင်းဟာဘာကြောင့်ပျောက်ဆုံးမှန်းကျွန်တော်တို့အဖေသိရှိကြောင်းကိုကျွန်တော်တို့ဖြင့်နည်းနည်းလေးမှမရိပ်မိဘူးဗျသို့တော်လေကျွန်တော်တို့တခုတော့ရိပ်မိတယ်ဗျဘာလဲဆိုတော့ကျွန်တော်တို့အဖေဟာစစ်ထဲကပြန်လာပြီးတဲ့နောက်တစုံတစ်ခုသောဘေးဥပါဒဏ်ကိုအစင်မပြတ်ကြောက်ရွံ့နေတဲ့လက္ခဏာရှိတယ်ဘာရဲ့လို့တော့မဆိုနိုင်ပါဘူးတစုံတစ်ခုကိုတော့သူအင်မတန်ကြောက်နေတဲ့လက္ခဏာပဲဘာကြောင့်ကျွန်တော်တို့သိတယ်လဲဆိုတော့ကျွန်တော်တို့အဖေဟာအရင်တုန်းကအင်မတန်တက်တည်ကောင်းတော်လေစစ်ထဲကပြန်လာပြီးတဲ့နောက်တယောက်ထဲတောင်မှလမ်းမလျှောက်ဝင်ဘူးဗျပြီးတော့လေစိုးပေဆိုတဲ့ခွေးကြီးများကိုလည်းဝဲပြီးမွေးထားတယ်တနက်လိုင်းစဉ်ကိုလည်းမရရအောင်ရှောက်တောင်းပြီးကပိုက်ထဲကဘရုံးမှမချဘူးဒီအရင်မြင်တော့ကျွန်တော်တို့ညီကုံနှစ်ယောက်အချိုးအချမ်းကိုမေးပြင်မဲ့မပြောဘူးဗျပြီးတော့လေကျွန်တော်တို့အဖေကတစ်သားချောင်းနဲ့လူများမြင်အင်မတန်လန့်တတ်တယ်ဗျဟိုတလောကလူတယောက်မိရထားနေမိချာလို့ချောင်းမှာတစ်သားကြီးတက်ပြီးတောင်းစားနေရရှာတာအဖေမြင်တာနဲ့ဘာများအောက်မိတယ်မပြောတတ်ပါဘူးဗျာခြောက်လုံးမျိုးနဲ့သွားပြစ်လိုက်ကြကံကောင်းလို့မမှန်လို့ဒါတောင်ကျွန်တော်တို့မှာပလိတ်တွေပါရင်ငွေတွေထိုးလိုက်ရတာတော်တော်ပတ်စံကုန်သွားသေးတယ်ဟိုတုန်းကတော့ဒီတစ်သားကြောက်ကိုဘာကြောင့်အဖေဒီလောက်မုန်းမလဲမတုံးလို့အောက်မိမိတယ်နောက်ကြတော့မှဒီအတိတ်ပဲရိပ်မိတာကိုဗျဒါနဲ့ပြောရအောင်မယ်ဒီကမနှင်းညွန့်ရဲ့အဖေဥဒဟန်ပျောက်ဆုံးကြောင်းကျွန်တော်တို့သိရပြီးတဲ့နောက်၃လလောက်ကြာမှတနေ့တနေ့ထမင်းစားပြီးနေကြတော့အဖေနာမည်နဲ့စားတဆောင်ရတယ်ဗျစားရလို့ဖွင့်ပြီးလဲဖတ်ကြရောအဖေလည်းမျက်နာများမဲပြီးတုံတုံရင်ရင်နဲ့အခြေပြတ်သွားလိုက်တာကျွန်တော်တို့ကဘာကြောင့်လဲလို့မေးလို့လည်းမရဘူးဗျဒီကနေ့ကစားပြီးကျွန်တော်တို့အဖေမကြမ်းမမာဖြစ်လိုက်တာအသက်သေးတဲ့အထီးပါပဲဗျဒီစားလဲကျွန်တော်တို့မမြင်ရပါဘူးဒီလိုနဲ့တဖြည်းဖြည်းတပိန်ပိန်တညွန်ညွန်ဖြစ်ပြီးနှစ်လလောက်ကြာမှအဲ့ရတဲ့လုံလုံလေးပါရောဗျဒါနဲ့တနေ့တနေ့တော့ကျွန်တော်တို့အဖေမအမောကြီးဆိုင်ပြီးတေမယ်လို့ဆဲဆဲဖြစ်နေတော့ကျွန်တော်တို့ညီကိုနှစ်ယောက်လည်းအနာကမခွာဘဲပြုစုနေကြကြတာည၈နာရီကျော်ချိန်လောက်မှာတကားတွေပိတ်ခိုင်းပြီးကျွန်တော်တို့နှစ်ယောက်ကိုအနာခေါ်ပြီးပြောပါရောဗျကျွန်တော်တို့ညီကိုနှစ်ယောက်လည်းဂရင်တစ်ဖက်တစ်ချက်ကဒူးထောက်ပြီးနားထောင်နေကြတယ်ဗျဘာများပြောသလဲဗျပြောစမ်းပါဒီလိုဗျငါသားများရဲ့တဲ့အဖေမယခုစိတ်မအေးတဲ့အချက်တစ်ခုရှိရဲ့တဲ့ဒီအချက်ကဘာလဲဆိုတော့ဥဒဟန်ရဲ့သမီးမနှင်းညွန့်လေးကိုအဖေကမတရားသဖြင့်နစ်နာအောင်ပြုကျင့်မိတယ်တဲ့အဖေမှာပစ္စည်းဗန္ဒာတွေများစွာရှိတဲ့အနက်ကမနှင်းညွန့်ကလေးကတဝက်မြရထိုက်တော့လဲအဖေကလောဘထွက်ပြီးတပြားတစ်ချက်မှခွဲဝေပြီးမပေးဘဲနေမိတယ်တဲ့လောဘလောဘတဲခတ်ပါကလားတဲ့ကိုရီလဲကောင်အောင်မသုံးနိုင်သူများလဲခွဲဝေပြီးမပေးရတဲခတ်ပါကလားတဲ့ပြောပြီးခေါင်းအောက်ကကနုကမာတစ်တာလေးတစ်လုံးထုတ်ပြပြီးဒီထဲမှာပလဲကောင်ပလဲမြတ်30မြတ်ကိုမနှင်းညွန့်ထံပေးဖို့အဖေကြံတော်လဲပေးကဏီကြရင်လက်တုံတော်ပြီးမပေးရနိုင်ဘူးတဲ့ဒီတော့ငါမရှိတဲ့နောက်ကိုမင်းတို့ကပေးဖို့ရည်ကြပါလေကွယ်ပြီးတော့မှတခါအဖေကမနှင်းညွန့်နဲ့ငါတို့ဆက်သွယ်ဖို့အကြောင်းပြောပြရအောင်မယ်တဲ့မနှင်းညွန့်အဖေဥတာဟန်နှလုံးရောကဆွဲကပ်နေတယ်တဲ့ဆွဲကပ်ပြီးမှဒီအကြောင်းဘာမှမသိဘူးငါတယောက်သာသိတယ်တဲ့သူလဲခပ်ပေါ်ပေါ်နဲ့နေခဲ့တာပေါ့လေဒါနဲ့စစ်မြေပြင်မှာအတူတကွထမ်းရွက်နေကြတော့ငါတို့နှစ်ယောက်ပစ္စည်းဗန္ဒာများစွာတို့ကိုအတူတကွရရှိကြတယ်ဘယ်ပုံဘယ်နည်းနဲ့ရတယ်ဆိုတာကိုတော့အဖေပြောပြဖို့အချိန်မရှိဘူးဒါနဲ့အဖေကအရင်ပြန်နှင့်လို့ပစ္စည်းတွေယူပြီးလာနှင့်ခဲ့တယ်နောက်သူရောက်လာတော့သူ့အတွက်အဆုသူလာပြီးတောင်းတာပေါ့လေတောင်းလာတော့ငါတို့နှစ်ယောက်အဝေးမညီကြဘူးပေါ့အဝေးမညီလေတော့တယောက်တယောက်မူလာကဲလာနဲ့စကားများပြီးနေကြတော့ဘုံကနေဆိုတငယ်ချင်းမောင်သာဟန်ကဒေါသတကြီးနဲ့ထန်ရကထားလိုက်ပါရောကွယ်ထားလိုက်တဲ့နေ့တပြိုင်နက်သူရင်ဘက်သူနှိပ်ပြီးရှေထိုးအသွာငါလဲစီးပြီးဆွဲလိုက်မယ်လို့တော့မဆွဲမိဘူးဟေမျက်နာနဲ့ကြာသွားရှာပြီးတန်တစ်တာနဲ့ခေါင်းနဲ့စောင့်သွားပြီးကြမ်းပေါ်မှာပက်လက်ကြီးဆင်းနေပါရောဟေဒီတော့အဖေကထူမယ်လို့လဲလှုပ်ပါရောအသက်လဲမရှိချာပါဘူးခုနေကပြောတဲ့နှလုံးယောဂာနဲ့ပဲတေချာလေးသလားတစ်တာနဲ့စောင့်ပြီးလို့တေချာလေးသလားအဖေဖြင့်မပြောတတ်ဘူးကွယ်သို့တော်အဖေလက်ချက်ကြောင့်တေချာတာဖြင့်မဟုတ်ပါဘူးကွယ်အဖေလဲတေကဏီငါသားများကိုလိမ့်ပြီးမပြောပါဘူးဒါနဲ့အဖေလည်းဘယ်နဲ့လို့ရမယ်မသိဒါနဲ့အံအားသင့်ပြီးနေတော့အိမ်မှာခိုင်းတဲ့အစီကံငပြားကအခန်းထဲဝင်ပြီးလာတာဟုတ်ကဲ့လာလာချင်းသူကတကားကိုပိတ်ခဲ့ပြီးဆရာကြီးဘာမှမစုံရင်နဲ့ကျွန်တော်တရားလုံးရှိသေးရဲ့တဲ့ဆရာတက်ကြောင်ဘာမှမသိစရာဘူးကျွန်တော်နှုတ်လုံးပါတယ်ဆရာရဲ့တဲ့
Dito di ilangu atakali mhyopila liyan piyo mahoula siya yere piyo ra wu. Dito nga ka ngamata jang piyo ro tuka chano di baare siya re. Siya ro la u zaka miya ya miya bi siya ka yay leire atan chano cha baare. Makwe baane siya chano u yongji ba no long baare kisa mishi ba wu. Ta in long le ekon cha ba bi. Alangu atakali lumati ang mhyopila liyan piyo mahoubu la re piyo ra wu kwe. Dito ko si ka nga rong kuta de teni bi osa. ยงจ่ายเองเลยงาสกาโกยงจ่ายไม่มาหูชิบูมายงมาเพียงงาขัดชีเอลูเอาไม่บีงาพยาจันดังไรนาบีอลังโกเสียตะเวนเหี่ยวญาตวินยินวินเนมาตูบีเหมี่ยวไล่จ่าราวูกั่วหูมังโพเกเลพากินอีอาจารย์ยากูจ้าติยาดิเนี่ยเมียเยมะเซนายอองชีเนชาเลยอีละกาวนองมังโพเกเลเสร็จละอยู่ก้ายดีรอดีอมุมาจันเราอะเป็ดมะหูจองเทิญชาบีมะหูละเคเหมียดาเนอภีก็เปียวล่ะเสร็จบีจันเราเปียวไปยาเซอ ငါတို့လဲအလောင်းကိုတူးပြီးမြုပ်မြုပ်ပြီးတော့လောဘထွက်လာပြန်တာဟုတ်ကွဒီအလောင်းကိုဖုံးဖိနိုင်ရင်ပစ္စည်းကိုလည်းငါမဖုံးဖိနိုင်ဘူးလားတဲ့ဒီတော့ဒီပစ္စည်းတွေဆိုင်ရာအမွေခံအမွေစားများကိုခွဲဝေပြီးမပေးပဲငါကြီးတယောက်တည်းယူရလျင်ဘယ်သူကသိနိုင်အောင်မလဲတဲ့ဘွေဖောက်လာပြန်တာဟုတ်ကွကန်ကန်ပြောနေစကားရှင်နေရောက်မယ်ငါအသက်ရှင်စဉ်အခါလောဘနိုင်ငံလိုက်ပြီးပေးသင့်တဲ့ပစ္စည်းများကိုသ
တဝက်ကိုသူသမီးထံပေးဖို့လိုက်ရပါပြီကွယ်ကဲကဲပစ္စည်းထားတဲ့နေရာအဖေပြောပြအောင်မယ်နားထောင်မင်းတို့နာအဖေပါဇန်နာကတ်ကြအောင်ကွယ်ပစ္စည်းထားတဲ့နေရာကလေးလို့ပြောတာရှိသေးတယ်ဘုံကနေဆိုမျက်လုံးကြီးတွေပြူလာတာဟုတ်ဗျလာပြီးလဲနေရာကလက်ထောက်ပြီးထမလို့လို့ရပရင်မောက်စီကိုလက်ညှိုးထိုးပြီးဟိုအကောင်မဝင်ပါစေနဲ့လောက်ကြပါကွယ်ယို့ဟိုအကောင်မဝင်ပါစေနဲ့လို့ကြောက်အလန့်အားနဲ့ဟိပီအော်တာဟုတ်ဗျဒီတော့ကျွန်တော်တို့လည်းပရင်မောက်ရှိရာဘုံကနေကြီးလိုက်တော့လာလာခမပရင်မောက်အပြင်ဘက်ကလူတယောက်မှန်ပရင်နဲ့မျက်နာနဲ့ကပ်ပြီးကျွန်တော်တို့ရှိရာကြည့်နေတာတွေ့ရတာကိုဗျဒီလူမျက်နာကနှကမ်းမွေးကောင်းကောင်းပါတယ်ဗျကောင်းဆိုခမဂျာမန်ဘရင်ကိုင်စာနှကမ်းမွေးလူပဲဗျမျက်လုံးကလည်းပြူးတဲ့အပေါ်မှာအင်မတန်မုန်းထားတဲ့စိတ်နဲ့ကျွန်တော်တို့ကိုစိုက်ပြီးကြည့်နေတာကိုဗျဒီလူမြင်တော့ကျွန်တော်တို့ညီကိုနှစ်ယောက်လည်းဘုံကနေဆိုထားပြီးသူရှိရာပရင်မောက်ကိုပြေးသွားကြအနားလည်းရောက်တော့သူလည်းမရှိတော့ဘူးခမဒါနဲ့ကျွန်တော်တို့လည်းအဖေကတင်နာပြန်လာကြရောက်လဲရောက်တော့အဖေလဲအသက်မရှိတော့ပါဘူးဗျာ။ဒါနဲ့ဒီညကအဖေအလောင်းပြင်ပြီးအိတ်ကြတော့မနဲ့ကြတော့ကျွန်တော်တို့အဖေတစ်တာတွေဇပွဲတွေအန်စွဲတွေတရေအိတ်တွေအကုန်လုံးမှွေထားလိုက်တာပွနေတာပဲဗျာ။ပြီးတော့လဲအဖေအလောင်းမှာတွေ့အပ်နဲ့ဆာရွက်ကလေးတစ်ခုကိုထိုးလို့ဆာရွက်ကိုကြည့်တော့လေးဦးသားလက်ချက်လို့ရေးထားတာကိုတွေ့တယ်ဗျ။ဒီတော့ကျွန်တော်တို့လဲဒီဟာတွေကဧကဏညကမြင်လိုက်တဲ့လူလက်ချက်ပဲလို့ထင်မှရဲ့။သူ့ကိုဘယ်စီရှာရမယ်တော့မတွေ့တတ်ဘူးဗျ။ဘာပစ္စည်းများပျောက်သေးတယ်လဲကျွန်တော်တို့ဒီသလောက်ဖြင့်ဘာပစ္စည်းမှမပျောက်ဘူးဗျကျွန်တော်တို့တစ်ခုဖြင့်တွေးမိရဲ့ညကအဖေနဲ့ကျွန်တော်တို့ကိုမြင်လိုက်တဲ့လူဟာအဖေတစ်သက်လုံးကြောက်ပြီးနေခဲ့တဲ့လူပဲဆိုတော့တွေးမိတယ်ဗျသို့တော့ဘာကြောင့်ကြောက်နေမှန်းတော့ကျွန်တော်တို့မတွေးမိဘူးခမဟုပြော၍မောင်ဖိုးကလည်းဆေးလေးကိုညှိ၍တောက်ပြီးနောက်ကျွန်တော်တို့ဤအံ့ဩသောမျက်နှာများကိုကြည့်ကာသဘောကျသည့်အမူအရာနှင့်ရှိနေသည့်နောက်ဆက်လက်၍ပြောပြပြန်သည်မှာကဲဒီတော့အဖေလည်းတည်သွားပြီပစ္စည်းတွေလည်းဘယ်ရက်ဘယ်နေရာမှာဖွက်ထားခဲ့တယ်ဆိုတာပြောလည်းမသွားဘူးဒီတော့ဒီပစ္စည်းဟာဧကနဝင်းချံအတွင်းတနေရာရာမှာမြုပ်ပြီးထားမှာပဲလို့သဘောရတာနဲ့အဖေဇာဘနာကိစ္စပြီးပြီးချင်းတဝန်းလုံးတစ်ချံလုံးတူးလိုက်ဆွားလိုက်ကြတာဆိုတော့ဘာပြောကောင်းမလဲခင်ဗျာတဝန်းလုံးမွားစာကျေးသွားတာပဲဒီလိုနဲ့ရှာလိုက်ကြတာသုံးလေးလသာရှိသွားပါရောခင်ဗျာပစ္စည်းဆို၍ဘာအဆာနာမှမတွေ့ရပါဘူးဗျာဒီတော့ကျွန်တော်တို့မှပြောကန်ဒီဆဲဆဲကလေးမှမှအဖေအသက်ထွက်သွားရလေရင်းလို့အင်မတန်ယူကျုံးမရဖြစ်ပြီးမရှိမဆန့်ဖြစ်နေတာဟုဗျဒီပစ္စည်းတွေဟာဘလောက်အဖို့တန်မဲမတန်မဲဆိုတာတော့သူပြခဲ့တဲ့တစ်တာလေးတစ်ခုကြည့်ုံနဲ့သိနိုင်လောက်တာဟုဗျဒီပလဲတွေအတွက်လဲကျွန်တော်အကူနဲ့ကျွန်တော်စကားများရရသေးတယ်ဗျအကူကအဖေလိုပဲအင်မတန်လောဘထွက်တဲ့လူတစ်ယောက်ပဲဗျနောက်မှကျွန်တော်အတန်တန်ပြောနိုင်လို့မိန်းကလေးမှမငတ်မို့မစင်းရရအောင်ပလဲတွေကိုတလုံးချင်းစီပို့ဖို့သူသဘောတူတာကိုခမရရမဟုတ်လားမင်းညရပါတယ်ရှင်ပလဲစက်နှလုံးကျမရပါတယ်ဒီအတွက်လဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်နေရမရှိပါဘူးမင်းညကျွန်တော်တို့ကဥစ္စာတိုင်းမှာမင်းညကဥစ္စာရှင်မှာကျွန်တော်တို့မှာတော့ဒီပစ္စည်းများအနက်ဘလောက်ထုတ်ပြီးအဖေသုံးဆွဲကမှန်းမသိချမ်းမြေအိမ်ကိုလဲတော်တော်ပဲကြံရင်ရှာပါတယ်ဗျာဒီကမင်းညမှာတော့တပြားတစ်ချက်မှသုံးဆွဲရသေးတယ်မရှိဒီဟာလောက်ကလေးကျွန်တော်တို့တင်ဖို့လိုက်တာများကျေးဇူးတင်ဖို့မရှိပါဘူးဗျာ
သို့ပေမဲ့အကိုကြီးကတော့ကျွန်တော်လိုသဘောမထားဘူးဗျတဲပြီးသူများဥစ္စာနဲ့သူများပေးရတာတော့နှမျောတဲ့လူပဲဒါနဲ့ကျွန်တော်လည်းဒီအိမ်ပြောင်းလာခဲ့ပါရောဗျဒီလိုနဲ့တယောက်တအိမ်နေထိုင်လိုက်ကြတာမနေ့ကတော့သတင်းတူးတစ်ခုကြားရပါရောဗျကြားလေတော့မနေ့ညွန့်ထိုင်ကျွန်တော်အကြောင်းကြားအကိုကြီးလည်းအညီအမျှခွဲဝေယူကြဖို့ပြောခဲ့ပြီးပြီပဲသို့တော့လူစိတ်ကခဏခဏပြောင်းလဲတဲ့တွေတော့ဘာများပြန်ပြောအောင်မသိသေးဘူးဗျကျွန်တော်တို့ဒီကနေ့ညလာရမယ်လို့လည်းကျွန်တော်ပြောခဲ့တယ်မျှော်တော့မျှော်နေမှာပဲအဝေးညီရမယ်မညီရမယ်တော့ကျွန်တော်မပြောတတ်ဘူးအဲဒါပါပဲဗျာဟုပြောပြီးနောက်မောင်ဖိုးကလည်းကျွန်တော်တို့အားမျက်နှာကဲခတ်ရှိလေလင်းကျွန်တော်တို့မှလည်းအထက်ပါထူးဆန်းလာသောအချင်းအရာများကိုကြားရသဖြင့်တွေးတောကရှိနေကြရမှမောင်ဆန်ရှားလဲထိုင်ရမှထား၍တော်ပါပဲဗျာကိုဖိုးကခမရသဘောရိုးဖြောင်းမှုချင်းမမိပါပေတယ်ကိုင်ကိုင်ခမရလဲခမရသည်တလို့ပြောပြီးပြီခမရမရှင်းသေးတဲ့အချက်ကလေးများကျုပ်တို့ကူပြီးရှင်းနိုင်မလားမသိသေးဘူးကဲလာကြဗျာညင်းလဲတော်တော်နတ်သွားပြီကိစ္စပြီးအောင်ဟာကိုဖိုးရွယ်အိမ်ကိုသွားလိုက်ကြအောင်လို့ထို့နောက်မောင်ဖိုးကလည်းအဝေးများလဲလှယ်၍ကျွန်တော်တို့လေးဦးသားသည်ရခင်ကမော်တော်ကားနှင့်ထွက်လာခဲ့ကြပြန်ရာလမ်းခရီးတွင်မောင်ဖိုးကလည်းပါဇက်ကိုခိတမျှပိတ်၍မနေဘဲမရက်မစဲစကားပြောလျက်ရှိလေ၏ကျွန်တော်အကူကဒီပစ္စည်းကိုရှာတဲ့နေရာမှာအင်မတန်ဇွဲကောင်းတဲ့လူတယောက်ပဲဗျဝင်းချန်ထဲမှာနှံ့နေအောင်လိုက်ပြီးတူးလို့မတွေ့တော့ဘယ်နဲ့လုပ်တယ်လဲသိလားအိမ်ထဲမှာဟိုနေရန်ခောက်ဒီနေရန်ဖောက်ဟိုကျန်းခောက်ဒီကျန်းဖောက်နဲ့နောက်ဆုံးရတော့အိမ်ပေါ်မှာပစ္စည်းအဟောင်းတွေပါသေးတဲ့အခန်းပေါ်ကမျက်နှာချက်ထဲမှာတွားပြီးတွေ့တယ်ဆိုပဲမျက်နှာချက်မှာအပေါက်ကလေးလူတယောက်ဝင်သားယုံဖောက်ပြီးအံကြအောင်ပိတ်ထားတာကိုဗျပစ္စည်းတွေကကျွန်တော်အကူမှန်းချက်အရတော့ဖြင့်၅သိန်းလောက်တံမဲ့လို့တော့ပြောတယ်ဟုပြောလေရင်ကျွန်တော်တို့မှအံ့အားသင့်လျက်ရှိနေကြရလိမ့်။ရင်းကဲ့သို့ပြောပြောဆိုဆိုနှင့်လာရောက်ခရာတခဏမှကြာလျင်မော်တော်ကားလဲမြို့ပတ်လမ်းရှိအင်ကြီးတစ်ဆောင်တွင်သို့ဝင်၍စင်ဝင်အောက်၌ရပ်တန့်လေ၏။ထိုအချိန်၌ကညစ်စင်နာကြီးကြောခန့်ရှိပြီးဖြစ်လျာကျွန်တော်တို့ဆက်ရောက်ပြီးနောက်မောင်ဖိုးကဲကကိုကျော်လာမြို့ကိုကျော်လာဟုခေါ်လိုက်သည်တွင်အသက်40ကျော်အရွယ်ခန့်လူတစ်ယောက်လဲလက်ဆွဲမှန်အင်ကိုဆွဲကန်လျက်ထွက်လာ၍မောင်ဖိုးကဲကိုမြင်လေလျင်အလိုဆရာလားခမဝမ်းသာလိုက်တာခမအခန်းသိမ်းလိုက်တာကျွန်တော်ဖြင့်အကြက်ကြနေလို့ဘယ်နဲ့လုံးရမယ်မသိဖြစ်နေတော့ဆရာရောက်လာတာအခန်းသိမ်းလိုက်တာခမဟုပြောပြီးလျင်ကျွန်တော်တို့အားအိမ်တွင်းသို့ခေါ်၍အိမ်အောက်ဧကန်ခန်းတွင်နေရာထိုင်ခြင်းပေးလေ၏၎င်းနောက်အစီကံကိုကျော်လာလဲမောင်ဖိုးကဲကိုခေါ်၍ခိတ္တမြစကားတီးတူပြောပြီးလျင်ကိုကျော်လာလဲမောင်ဖိုးကဲကိုအိမ်ပေါ်သို့ခေါ်သွားလေ၏တခဏမြကြာလင်းလင်းမောင်ဖိုးကလေးမျက်လုံးပြူးမျက်စံပြူးနဲ့ခလေးကားမှပြေး၍ဆင်းလာပြီးလင်းလာကြပါအောင်ခမကြီးကြပါအောင်ခမအကိုကြီးဘာဖြစ်မှန်းမသိပါဘူးခမဟုပြောလျက်ရှိစဉ်အစီကံကိုကျော်လာသည်နောက်မှလိုက်လာ၍ကဲတစိမ့်လေးအိမ်မော်တက်ပြီးကြီးကြပါအောင်ခမဟုပြောသည်ဖြင့်ကျွန်တော်တို့အားလုံးသည်အိမ်မော်တို့တက်သွားကြလေ၏ခလေးကားအတက်တွင်ကိုကျော်လာကကျွန်တော်ဆရာကိုဖိုးရွေးကဒီကနေ့တနေ့လုံးသူ့အိမ်ခန်းထဲကမထွက်ဘူးခမကျွန်တော်လည်းမခေါ်ဝင်တာနဲ့မခေါ်ဘူးထမင်းစားချိန်ကျကျွန်တော်သွားပြီးအခန်းတကားကိုခောက်တော့လဲမထူးဘူးဗျကျွန်တော်ဖြင့်စိတ်လေးလိုက်တာဗျဘင်းနဲ့မျက်နှာသားကြီးနဲ့လှုပ်ပြီးနေမမသိပါဘူးခမဟုပြောရင်းဆိုရင်ကျွန်တော်တို့ဒီမောင်ဖိုးရွယ်အိမ်ခန်းဝတ်သို့ဆက်ရောက်ကြလေ၏ထိုခဏ၌မောင်ဖိုးကဲဟာလည်းကြောက်တက်သောသူတစ်ယောက်ဖြစ်သည့်နှင့်သွားများခိုက်ခိုက်တုံလျက်ရှိနေရာမောင်ဆန်ရှားလည်းဒီအခန်းမဲမဟုတ်လားဟုပြောလျက်တကားပတ်တာကြမှချောင်း၍အခန်းတွင်သို့ခိတ္တမြကြည့်ပြီးနောက်ရုတ်တရက်နောက်သို့ပြန်ဆုပ်၍အလိုလေးဖေဟာဖေဟာဘယ်နဲ့ဖြစ်တာလဲဟေးဟုပြောလျက်ဆက်ဆုပ်သောမျက်နှာနှင့်ရှိနေသည်တွင်ကျွန်တော်လည်းထုံဤသူပတ်တာကြမှငုံ၍ကြည့်လိုက်သည်တွင်အသေးနှလုံးတုံလှုပ်ခြောက်ခြားပွေအချင်းရာများကိုတွေ့မြင်ရလေ၏၎င်းခန်း၌တခုသောပြတင်းပေါက်သည်ပွင့်လျက်ရှိသည်ဖြစ်၍လာရောင်သည်အခန်းတွင်သို့ထိုးဝင်လျက်ရှိရာ၎င်းလာရောင်တွင်လူတစ်ယောက်၏မျက်နှာသည်ကျွန်တော်ရှိရာဘက်သို့တက်တက်လှဲ့လျက်အောက်ပိုင်းမှမူလာရောင်မထိုးသဖြင့်မောင်မဲလျက်ရှိနေရကမျက်နာသည်သာလျှင်တွဲရွယ်ရွယ်ဆွဲလျက်ရှိလေကိုတွေ့မြင်ရလေ၎င်းမျက်နာမှာလည်းထိတ်ပြောင်ပြောင်ရှိသဖြင့်မောင်ဖိုးကဲ၏မျက်နာနှင့်အလွန်တူသည်ဖြစ်ရာကျွန်တော်မှမောင်ဖိုးကဲပင်ဖြစ်လေသလိုဟုကျွန်တော်အနီး၌ရက်နေသူမောင်ဖိုးကဲကိုပင်စမ်းသပ်၍ကြည့်မိလေ၎င်း၏မျက်နာမှာအလွန်တရာရှင်ပြသည့်အဟံဖြင့်ကျွန်တော်တို့ရှိရာဘက်သို့လှဲ့၍ပြုံးနေပြီးတကယ်သို့ရှိသည်ကိုလာရောက်တွင်မြင်ရသည့်အခါရှုံ့မဲ့၍နေသည့်ထက်ပင်ကြောက်မက်ဖွယ်ကောင်းလာပေ၏ထိုကြောက်မက်ဖွယ်အချင်းရာကိုတွေ့မြင်ရလေလျှင်ကျွန်တော်လဲကြောင်းညွန့်ထုံလုံးလှသည်နဲ့ကြောက်เสียကောင်းလာရေကလားကိုဆန်ရဗျာဘင်းနဲ့ဟာကြီးလဲဘင်းနဲ့လုပ်ပြီးအခန်းထဲဝင်မလဲဗျာတကားလဲအတွင်းမကပိတ်ထားတယ်တကားကိုပိတ်ထားရင်အတင်းဖွင့်ရမှာပေါ့ဗျာဟုပြောလျက်မောင်ဆန်ရှားလဲကိုနှစ်ပြစ်လဲ၍အတင်းတွန်းမှတော့လဲတကားမှာလှုပ်ယုံမျှသာရှိလေ၏ထို့အခါကျွန်တော်
มังโพแกเนี่ยตะกว่าอาศีกันมองจ่อละติวนยอกกุญญีจาบิเลยตะเนตองหูอัจฉะบิเลยเลี่ยวตารุติตะญีตะญาได้ปิ่นวินตะไคจาติเลยตะกาแลลัชแช่เปื่อยอตรินบัดโตจากาปွင့်ถั่วตวาเลยยิงแกโตตะกาปွင့်ตวาทะเพียงจนเราเลอคันนวินโตวนจาเลยเลยมะนิญญ่งกะเลมาจောက်ชาละติเพียดอจ่องไคไคตองเลยะชิเนียจนเรามาละกาวอีละกูสุกันเลยอาปิสกาเปาะจายะเลยโทโตชิเตียนจนเราติ မောင်ကျော်လကန်ဆွဲလျက်ရှိသောလက်ဆွဲမိအိမ်အလင်းရောင်ဖြင့်အခန်း၏အခြေအနေကိုကြည့်ရှုရာတခုသောဒေါင်းလိုက်ကကတ္တရာစီထည့်၍ထားသောတန်စီတစ်ခုမှောက်လျက်ရှိသည့်ဖြစ်၍ကတ္တရာစီတို့သည်ကျမ်းမြင်ပေါ်၌ဖိတ်လျက်ရှိသည့်ဖြင့်၎င်း၏အနံ့သည်တခန်းလုံးတွင်အနံ့အပြပြန့်လွင့်လျက်ရှိလေ၏၎င်းခန်းတွင်တခြားသောဒေါင်းတစ်ခု၌မျက်နှာချက်တွင်လူတယောက်ဝင်ယုံမျှသာရှိသောအပေါက်ငယ်တစ်ခုလည်းရ
ကျောဖြင့်ခရရင်မီလီယအူကောင်းဒီတဖက်သို့ငယ်ပြီးလျင်မျက်နာမှာပြုံးရပြီးတကယ်သို့ရှိ၍ထိုင်လျက်ဒေနီသောအလောင်းကိုလည်းတွေ့ရလေ၏မောင်ဖိုးရွေး၏အလောင်းမှာထိုခါ၌တောင်းလျက်ရှိပြီဖြစ်၍ဒေဒီမှာအတန်းကြာပြီဟူ၍ခံမှန်းွယ်ရှိလျာစပွဲပေါ်၌လည်းစာရွက်ငယ်တစ်ခုအတွင်လေးဦးသားတို့လက်ချက်ဟူ၍ခဲတံဖြင့်ရေးထားသည်ကိုတွေ့ရသည်ဖြင့်မောင်ဆန်ရှားလဲကြည်စမ်းပြုတ်ကိုသိမောင
ော်ဟုတ်ပြီပြုဒါထက်ဘာပြုလို့သေးသလဲဗျလူသက်လို့သေးတာဗောဗျအော်ကြည်စမ်းမျိုးကိုသိမှကြုတ်ထင်းတဲ့အတိုင်းပဲဒီမှာဒီမှာနားနောက်မှာကြည်စမ်းမှာထို့သူပြောသဖြင့်ကျွန်တော်လဲပြရာသို့ကြည်လိုက်ရာကြားရှာဆူးနှင့်တရံတူသောဆူးတစ်ချောင်းသည်စိုက်လျက်ရှိသည်ကိုတွေ့မြင်ရလေ၏ဆူးကလေးမဟုတ်လားဗျဟုတ်ပါတယ်ဗျဒီဆူးကြောင့်သေးတာပဲကဲနှုတ်လိုက်စမ်းကိုသိမ်းမောင်တတိထားတော့လက်မဆူးစေနဲ့အစိတ်လူးထားတယ်ကျွန်တော်လဲ၎င်းဆူးငယ်ကိုတတိနှင့်နှုတ်လိုက်ရာဆူးမှာများစွာအာမဆိုင်ရပဲလျက်ပါလာပြီလျင်အသားတွင်သွေးဆုပ်ယုံများအရာထင်လျက်ရှိ၏ထို့အခါကျွန်တော်လဲအံ့ဩလာသည်နှင့်ဘယ်နှင့်လဲကိုဆန်ချရဲ့ထူးဆန်းလာကြီးကလားဗျဒီအမှုကကြာလေရှုပ်လေဘူးဗျဘယ်နဲ့လဲဘယ်ကကြာလေရှုပ်လေဖြစ်ရမှာလဲဗျကြာလေရှင်းလေပေါ့ဗျဟုပြောလျက်မောင်ဖိုးကဲကရုတ်တရက်ပြီးပါပြီဗျပစ္စည်းတွေပါသွားကုန်ပြီဆရာတို့ကြီးပစ္စည်းတွေပါသွားပြီဗျမျက်နှာချက်အပေါက်မြင်ရလားဒီအပေါက်ကသူတို့ချပြီးယူသွားတာပဲဟုတ်ပါပြီဟုတ်ပါပြီမင်းညကကျွန်တော်နဲ့သူနဲ့ကြီးကြသေးတယ်ဘယ်ချိန်လောက်လဲ10နာရီလောက်ရှိပါပြီခမပြီးပါပြီခမပြီးပါပြီကျွန်တော်ကတော့မွတ်ပါပြီဆရာကျွန်တော်လဲပြန်သွားရောသူလဲအပေါက်ပိတ်ပြီးအတွင်းမှာနေရစ်တယ်ဗျကျွန်တော်များပလိတ်တွေကအထင်လွဲကုန်တော့မယ်ထင်ပါရဲ့ဗျာတစိကြီးခင်ဗျာခင်ဗျားတို့ဘယ်နဲ့ထင်ကြလဲတကယ်လို့ကျွန်တော်တက်ရင်ဖြင့်ခင်ဗျားတို့ကိုကျွန်တော်ခေါ်ပြီးလာပါမလားစဉ်းစားကြည့်ပါဦးခင်ဗျာဟုတုံတုံရင်ရင်ရှိသောအတန်ဖြင့်ပြောလေရင်မောင်ဆန်ရှားလဲမောင်ဖိုးကဲဤပကုန်းကိုကန်လျက်မစိုးရင်ပါနဲ့မောင်ဖိုးကဲကျုပ်တို့တက်နိုင်သမျှကူညီပါမယ်ကန်ကန်ဒါထက်ကျုပ်တို့ဝတ္တရားရှိတဲ့အတိုင်းပြုရလိမ့်မယ်မောင်ဖိုးကဲတစိမ့်လောက်မော်တော်ကားနဲ့ချက်ချင်းသွားပြီးအနည်းဆုံးဌာနမှာတိုင်ချက်ပေးပြီးတော့ကျုပ်တို့ဒီကဆောင်နေမယ်ဟုပြော၍ဆေလွတ်လိုက်လေရင်မောင်ဖိုးကဲလည်းပြာကြီးပြာရာနှင့်အိမ်မော်ကဆင်းသွားလေ၏မောင်ဖိုးကဲဆင်းသွားလေလျင်ကျွန်တော်တို့သည်ဆရာမမနှင်းညွန့်အားကလထိုင်တစ်ခုတွင်ထိုင်စီပြီးနောက်မောင်ဆန်ရှားလည်းအခန်းတွင်၌ဈေးညံလျှောက်ရက်ပြောပြသည်မှာကဲကိုသိမ့်မောင်ပလိတ်တွေမရောက်ခင်ကျုပ်တို့နိုင်ဝက်လောက်တော့အချိန်ရှိသေးတယ်ဒီအချိန်ကလေးကိုအချိန်ကြီးမဖြုံးတီးကြနဲ့အောင်ဒါထက်အမှုကအခုကြည့်ရပုံကခက်ရှင်းရှင်းပဲဗျသို့တော့ကျွန်တော်ကအံ့ဩစွာနဲ့ခက်ရှင်းရှင်းလားဗျဘာများရှင်းလို့လဲဗျရှင်းမုံကြုတ်ပြောဦးမယ်ထိုင်မထိုင်မခမရမထားစမ်းမနဲ့ခြေရာတွေရှုပ်ကုန်ပါလိမ့်မယ်ကဲဒီလိုဗျပထမရှင်းဦးစွာစဉ်းစားဖို့ကဒီလူစုဟာဘယ်လန်းကဘလို့ဝင်လာပြီးဒီအခန်းတွင်းကဘလို့ထွက်သွားကြတယ်ဆိုတာစဉ်းစားဖို့ရှိတယ်တကားကတော့ဖြင့်မနစ်ညတွေကပိတ်ထားသေးတယ်ဆိုတာသိရပြီဒီတော့ပရင်ဘောက်ကိုဖွင့်ကြည့်စမ်းအနားမှာရေပြုံလည်းမရှိဘူးအမိုးကနေပြီးဆင်းလို့လည်းမမီနိုင်ဘူးသို့တော်လည်းတစုံတစ်ယောက်ကဒီပရင်ဘောက်ကနေတက်ပြီးဒီအခန်းထဲဝင်ကြောင်းတော့ထင်ရှားတယ်မင်းညကအမိုးကလေးဖွဲ့ဖွဲ့ကြတယ်ပြီးတော့ပရင်ဘောက်မှာကြည့်စမ်းလူချေရာတစ်ခုတွေ့တယ်ဟောဒီမှာတော့ဝိုင်းဝိုင်းအရာကြီးတစ်ခုဟောဒီမှာလည်းဝိုင်းဝိုင်းအရာကြီးတစ်ခုတွေ့ပြန်ပြီကဲခင်ဗျဘယ်နဲ့ထင်တယ်လဲဒီဝိုင်းဝိုင်းအရာကြီးတွေကြည့်စမ်းကျွန်တော်ဒီ၎င်းဝိုင်းကြီးများကိုကြည့်ပြီးနောက်ကျွန်တော်ဖြင့်ခြေရရဲလို့မထင်ပါဘူးဗျာခြေရထက်အဖို့တန်တာပေါ့ဗျာဒီဟာကြီးတွေကတက်သား6ရောက်ရာဗျာတစ်ဖက်ခြေရကတော့ခြေရပုပုပြက်ကြည်ကြည်တစ်ဖက်ကတော့တက်သား6ရောက်ရာပဲဒါဖြင့်
ဒေလူဟာတစ်ဖက်ကတစ်သား6လောက်တက်ပြီးထားတဲ့လူပေါ့လေဒါပေါ့ဗျသို့တော်လဲသူ့အဖော်ရှိသေးတယ်အဖော်ဟာကတော်တော်ကြီးကိုထူးတဲ့အဖော်ပဲဗျကဲကိုသိမ်းမောင်အောက်ငုံကြည့်လိုက်စမ်းဒီနိုင်ငံကိုတွေ့ပြီးဒီပင်လေးမောက်ရောက်အောင်ခမရတက်နိုင်ပါမလားကျွန်တော်လဲ၎င်းနိုင်ငံကိုလာရောက်တွင်ကြည့်ရာအမြင့်မှာ18ပေမြရှိသည့်အပြင်တစုံတစ်ခုသောနေရာ၌ခြေကုပ်ရန်ကြည့်၍မမြင်နိုင်သောကြောင့်မတက်နိုင်ကြောင်းနှင့်ပြောပြလျင်ကူမဲ့လူမရှိရင်မတက်နိုင်ဘူးမှန်တယ်သို့တော်လဲဒီကနေပြီးတယောက်ကဟောဟိုအုံစံကျိုးကိုခြာပြီးပြေးမယ်ဆိုရင်ခမရတွေ့ပြီးမတက်နိုင်ဘူးလားဗျတက်နိုင်စရာရှိပါတယ်ဗျာအဲဟုတ်ပြီတယောက်ကဒီအပေါက်ကကျိုးနဲ့တွေ့ပြီးတက်ပြီးလို့သူတို့ကိစ္စပြီးတော့ဒီကပဲပြန်ပြီးစင်ကျန်တဲ့တယောက်ကကျိုးကိုပြန်ပြီးတင်တင်မီပရင်မောက်ကိုအတွင်းကနေပိတ်ပြီးသူကတော့ရှေးဥစွာလာခဲ့တဲ့လမ်းကသူပြန်ရောဗျဒါထက်တေသားချောင်းတဲ့လူကဒီကျိုးနဲ့ပြန်ပြီးအဆင်းမှာလက်ချော်သွားလို့လက်မှာအရည်တွေပိတ်ပြီးကျိုးမှာသွေးနေနေဆွနေရတာကြုတ်တွေ့ရတယ်ဒါကတော့ဟုတ်ပါပြီဗျသို့တော့ရှေးဥစွာတက်တဲ့တယောက်သူကတော့ဘယ်လမ်းကတက်လို့ဒီခန်းထဲရောက်နေတာလဲဗျဒါဟုတ်တယ်ဒီတယောက်ဟာကတော်တော်ထူးဆန်းတဲ့ပုံကူဗျသူထူးဆန်းတဲ့အတွက်အဲ့ဒီအမှုဟာတော်တော်လေးထူးဆန်းနေတာပဲဒီပြည်မှာဒီလူမျိုးကျုပ်တကားမှမတွေ့ဘူးသို့တော့အိန္ဒိယပြည်များမှာတော့ဒီလူမျိုးအကြောင်းကျုပ်ဖတ်ရဖို့တယ်ဖတ်ဘူးတာမဖတ်ဘူးတာအပါထားပြီးဘဲပုံဘဲနီးနဲ့ဒီလူဒီအခန်းရောက်အောင်တက်တယ်ဆိုတာပြောပြစမ်းပါဦးဗျာတကားလည်းပိတ်ထားတယ်ပရင်းမောက်ကလည်းတက်လို့မရောက်နိုင်ဘူးဒါဖြင့်ဘဲပုံတက်လာတယ်လေဗျာခမရကကျုပ်ခဏခဏပြောနေတဲ့နီးကိုအသုံးပြုပြီးမကြည့်ပဲဘူးဗျအကြောင်းတစ်ခုကိုဆင်ញင်တဲ့အခါမှာတကယ်စစ်စစ်မဖြစ်နိုင်တဲ့အချက်တွေကိုဖယ်ထုတ်လိုက်ရင်ကြံတဲ့အချက်ဟာဘလို့ပင်ဖြစ်ပုံမပေါ်တော့လဲဖြစ်ရမယ်လို့တွက်ယူရမယ်ဗျ။အဲဒါဒီတော့ဒီလူဟာပရင်းပေါက်ကလည်းမတက်နိုင်ဘူး။တကားကလည်းပိတ်ထားလို့မဝင်နိုင်ဘူး။တကားမပိတ်ခင်အခန်းထဲမှာပုံအောင်ပြီးနေရမှာကလည်းအခန်းကကျဉ်းကျဉ်းပုံးစရာကလည်းမရှိလို့မဖြစ်နိုင်ဘူး။ဒီတော့သူ့ဘဲနဲ့ဝင်မလဲဗျာ။အခန်းထဲရောက်အောင်။မျက်နှာချက်ကအပေါက်ကသူဝင်မယ်ထင်တယ်။ထင်မနေနဲ့ဗျ။အစ်စ်ပဲကဲကဲဒီအပေါက်ကကျုပ်တက်ပြီးစမ်းကြည့်အောင်မယ်တစိမ့်လောက်မိပြစမ်းများထို့သူပြောသဖြင့်ကျွန်တော်လဲဘီးအိမ်ကိုမြောက်ပြီးပြတဲ့တွင်မောင်ဆန်ရသည်ဇပွဲပေါ်တွင်ကလထိုင်တစ်ခုကိုတင်ပြီးနောက်ကလထိုင်ပေါ်သို့တက်၍ဖြက်လက်ပေါ်ပါသောသူတစ်ယောက်ဖြစ်သည့်အတိုင်းခုံ၍ဆွဲငင်ပြီးလျင်ဘားပေါ်သို့တက်သည့်အလားအပေါက်ငယ်မှကော့လင်၍တက်သွားလေ၏၎င်းနောက်ကဲကိုသိမ်းမောင်ဘီးအိမ်ပြေးလိုက်ဗျာခမရတက်နိုင်ရဲ့မဟုတ်လားစမ်းကြည့်စမ်းတက်တာတက်ပါဗျာကျုပ်ဆွဲတင်ပါမယ်။အော်ဒါထက်မနှင်းညွန့်နေရင်ဝင့်ရလား။ကိုကျော်လာလည်းရှိသားပဲ။မနှင်းညွန့်မှာတတိရှိသောတငယ်မတယောက်ဖြစ်သည့်အတိုင်းနေရင်ဝင့်ပါတယ်ရှင်ဟုပြောသဖြင့်ကျွန်တော်လဲမောင်ဆန်ရှားရည်ဤသူအပေါက်ငယ်မတက်၍အပေါ်သို့ရောက်လေလျင်အခန်းငယ်တစ်ဖွဲရှိသောအဆောက်အဦးအတွင်းသို့ရောက်လျာအလျားဆယ်ပေအနံ၆ပေအမြင့်မှာ၅ပေခန့်မြရှိသဖြင့်ကျွန်တော်တို့မှာငုံလျက်သားလေးနေနိုင်ကြလိမ့်၏။မောင်ဆန်ရှားလဲအမိုးကိုတီးခတ်၍ကြည့်တင်တကားငယ်တစ်ခုကိုတွေး၍ဖွင့်ကြည့်လိုက်ရာ၎င်းမှာအမိုးပေါ်သို့ရောက်သောအပေါက်ဖြစ်ကြောင်းတွေ့ရသဖြင့်မြင်းလားကိုသိမ်းမောင်တယောက်ဟာကဒီလန်းကတက်လာပြီးဒီလန်းကပြန်တဲ့လူပဲဗျကိုင်းကိုင်းသူ့ခြေရာလက်ရာများဘာများကျန်ရစ်တယ်လဲကြည့်ရအောင်ဗျာဟုပြော၍မောင်ဆန်ရှားလဲကျန်းတွင်မိအိမ်နှင့်ကြည့်ရှုရာကျန်းမြင်မှာမူလနှစ်များစွာကလေးကစုပုံ၍နေသောမြူမုံတို့ဖြင့်ဖုံးအုပ်လျက်ရှိရကားကလေးတယောက်၏ခြေရာပမာဏများရှိသောခြေရာများကိုမြင်ရသဖြင့်ကျွန်တော်မှများစွာအံ့ဩစွာနှင့်ဘယ်နဲ့လဲဗျာကိုဆန်ရှားကလေးချီရီပါလားဗျထူးဆန်းလာကြီးလားဗျဟုတ်တယ်ဗျကျုပ်တော်မရုတ်တရက်အံ့ဩသွားမိသေးတယ်သို့တော်လည်းအခုတော့ကျုပ်ရိပ်မိပါပြီဟော့ဟိုဟာကတစ်တာလားဘာလားထားတဲ့အရာပဲတစ်တာတော့ယူသွားပြီအရာတော့ကြံရစ်သေးတယ်ကဲစဉ်းကြစို့ဗျဒါပါပဲဒီပြင်ကြည့်စရာမရှိပါဘူးအလောင်းရှိရာအခန်းတွင်းသို့ရောက်ပြန်ရင်ကျွန်တော်ကလေးချီရီတိဘုံကခမရဘဲနဲ့ထင်တယ်လေဗျကျွန်တော်အဖြစ်ချီရီကြည့်ပြီးမှန်းရမှာချောင်းနဲ့သားအရွယ်လောက်ပဲရှိသေးတယ်ထင်တယ်။ကိုသိမ်းမောင်ကလည်းဗျာခမရကျုပ်နီးတွေတည်ရနဲ့ဒီနီးတွေများအသုံးပြုပြီးစဉ်းစားမှပေါ့ဗျ။ကျွန်တော်ကဖြင့်မစဉ်းစားတတ်အောင်ဖြစ်နေပါပြီခမရ။ကိုင်ကိုင်မစဉ်းစားတတ်သေးရင်ထပ်ပြီးကြီးကြအောင်ဆိုဒီအခန်းထဲမှာတော့ဘာများတွေ့ဦးမလဲ။တေချာကြည့်အောင်မယ်ဟုပြောပြီးလျင်မောင်ဆန်ရှားသည်မှန်ဘလူးတစ်ခုကိုအိတ်မှထုတ်၍မိမိပြုမြဲဖြစ်သည့်အတိုင်းကျမ်းပေါ်၌ဝတ်တော်ကအရာဝတ္ထုတို့ကိုတေချာစွာကြည့်ရှုလျက်၎င်းတိုင်းထွာလျက်၎င်းအတန်းကြာအောင်ရှိနေပြီနော်ကျုပ်တို့တဲပြီးကံကောင်းနေပြီဒီအမှုမှာဒုက္ခများများစိုက်ဖို့မရှိဘူးပထမတက်တဲ့လူဟာဟောဒီမှာဖိတ်နေတဲ့ကတ္တရာဈေးထဲမှာသူ့ခြေထောက်ချသွားတယ်ဗျချသွားတော့ဘာဖြစ်သလဲဗျ
ချသွားတော့သူ့ကိုကျုပ်တို့မိတာပေါ့ဗျဒီလိုကတ္တရာဇင်းနှမျိုးများရတဲ့နောက်မဟာပထဝီမြေကြီးအဆုံးတိုင်အောင်ပြီးတော့လဲမလွတ်နိုင်အောင်အနံ့ခံပြီးလိုက်နိုင်တဲ့ခွေးတကောင်ကျုပ်တိနေတယ်ဗျဟောဒါထက်ပလိတ်အရာရှိတွေခြေတံမှတ်တယ်ကန်ကန်သူတို့မလာခင်ဒီလောင်းခမရစစ်ကြည်စမ်းဟုပြောသဖြင့်ကျွန်တော်ဒီစမ်းသပ်၍ကြည့်ရာဘယ်နဲ့နေသလဲတောက်နေတာပေါ့ဗျဒီပြင်လူတွေများခမရကင်ဘူးလားကင်ဘူးပါတယ်တောက်မူရင်ဘယ်နဲ့နေသလဲကျွန်ုပ်မှာတေချာစွာစမ်းသပ်ပြီးနောက်ဒီအပြင်လူတွေများကတော့တောက်ရုံပဲတောက်နေဒီဟာကတော့အကျိုးတွေမာပြီးတင်းနေတယ်အစ်စ်ပဲဗျာကဲဒီကအကျိုးတွေတင်းနှုံးရယ်မျက်နှာထားကတေကာနီဖြီးပြပုံရယ်ပေါင်းပြီးကြည့်လိုက်တော့ဘယ်ပုံတွေးချက်ရသလဲပြင်းထန်တဲ့အစိတ်လူများနဲ့ထိမှန်ပြီးတည်တဲ့လူများလဲဒီလိုပဲနေတယ်လို့ကြားဘူးပါတယ်ဗျာတွေ့တော့မတွေ့ဘူးပဲဘူးအစ်စ်ပဲဗျာဒီတိုင်းပဲဒါကြောင့်အခန်းထဲဝင်ဝင်လာချင်းဘယ်နည်းနဲ့ဒီအစိတ်ကိုတွင်းလိုက်ပါလိမ့်လဲလို့ဒံယာကိုလိုက်ပြီးရှာတယ်မဟုတ်လားရှာတော့ဘာတွေ့တယ်လဲနားနောက်မှာစူးလေးတွေ့တယ်စူးမှန်တဲ့ဒံယာကလည်းဒီလူထိုင်နေပုံနဲ့ကြည့်လိုက်တော့မျက်နှာချက်မှဖောက်ထားတဲ့အပေါက်စီကနေပြီးပြစ်လိုက်တဲ့ဒံယာနဲ့ပဲတွေ့တယ်ကန်ကန်စူးကိုကြည့်စမ်းမြို့ကျွန်ုပ်မှာစူးကိုတေချာစွာကြည့်ပြီးနောက်တော်တော်ဆန်းတဲ့စူးပဲမြို့ဒီစူးမြို့ခမည်းမြင်ဘူးရဲ့လားမမြင်ဘူးဘယ်မြင်ဘူးမလဲဗျကျုပ်တို့စီမှာလည်းဒီစူးမြို့ရှိမှာမရှိပဲဟောပလိတ်အရာရှိများရောက်လာကြပြီထိုခဏ၌အစိုးရပလိတ်အင်စပက်တော်တယောက်နှင့်ပလိတ်သားတို့သည်အခန်းတွင်သို့ဝင်လာကြရာ၎င်းအင်စပက်တော်မှာရန်ကုန်သို့ပြောင်းရွှေ့လာသည်မှမကြသေးသည်လည်းတကြောင်၎င်းရောက်လာသည့်အတွင်မောင်ဆန်ရှားမှာအမှုတစ်ခုမျှစုံထောက်ရသေးသည်မရှိသည်လည်းတကြောင်ကြောင့်ထိုသူသည်မောင်ဆန်ရှား၏အစွမ်းကိုကြားဘူးယုံမျှရှိတော်လဲများစွာယုံကြည်အားထားသည့်လက္ခဏာမရှိ၏အင်စပက်တော်လည်းအခန်းတွင်သို့ဝင်လာ၍တောင်မြောက်လေးပါးတို့ကိုကြည့်ရှုပြီးနောက်ဟန်ကြီးပန်ကြီးရှိသည့်အမူအရာနှင့်ကျွန်တော်တို့အားကြည့်ရှု၍အင်းအင်းတဲကောင်းတဲလှလက်တယ်မပေါ်ဘူးဟုတ်စဒါထက်ဒီဟာတွေကဘာတွေလဲဗျခြေရာတွေဘာတွေနဲ့ဘယ်နဲ့ကြောင့်ဝင်ပြီးရှုပ်နေကြတာတော့အင်စပက်တော်မင်းကျွန်တော်ကိုမမြင်ဘူးသေးဘူးမှတ်တယ်ကျွန်တော်မောင်ဆန်ရှားပဲဗျာဩဟုတ်ပါရဲ့လားဝမ်းသာပါလေခင်ဗျာတိရကျွမ်းရတာကြားတော့ကြားဘူးပါရဲ့လူချင်းတော့ဒီခါမှတွေ့ရတယ်ကျွန်တော်နာမည်မအောင်ခိုင်ပါတယ်ဗျာအင်းတဲကောင်းတဲလှတဲ့အမှုကလေးပါပဲလက်တယ်မပေါ်ဘူးတော့လေဟုတ်စဒါထက်ဘာကြောင့်တည်တယ်ခမရထင်တယ်လေဗျာခမရအကြောင်းကြားဘူးပါရဲ့ဒီတစ်ခါတိကြရောပေါ့လေကျွန်တော်ပြောဖို့မလိုပါဘူးဗျာခမရလည်းသိနိုင်ပါတယ်ကြည့်ပါဦးတော့ဩဒီအမှုတော့ခမရညံမမီနိုင်ဘူးမှတ်တယ်ခမရဆုံထောက်ပုံနေကျွန်တော်လည်းကြားတော့ကြားဘူးပါရဲ့သို့တော့ခမရစဉ်းစားပုံတွေကညံကောင်းလို့ဒီလောက်မဟုတ်ဘူးကံကောင်းလို့ပေါ်တာတွေထင်နေဗျာကျုပ်တို့စကားပုံရှိတယ်မဟုတ်လားကြက်ကန်းဆန်အိုးတွေ့ဆိုတာမျိုးပေါ့ဗျာထို့သူပြောလျင်မောင်ဆန်ရှားလဲကျွန်တော်အာကြည့်ကမတိမတာပြုံးရည်လဲမြည်သွုံးမြမပြောပဲရှိတည်းအင်စပိတ်တော်ဦးအောင်ခိုင်လဲတုတ်ခိုင်ခံရသဖြင့်ပလိတ်သားပီပီရှိသောကိုကြီးဖြင့်ရင်ကော့ကခိတမြဇင်းရန်လျှောက်ပြီးနောက်အဖုံးငွေ9သိန်းလောက်တန်းနဲ့ကြောက်တံဗရံများလဲပျောက်ဆုံးတယ်တကားလဲအတွင်းဘက်ကပိတ်ထားတယ်ဗရင်ပေါက်ကရောဗျာဗရင်ပေါက်လဲအတွင်းကပိတ်ထားတယ်သို့ပေမဲ့ပရင်မောက်ဘောင်ပေါ်မှာခြေရာတော့တွေ့တယ်ဗျပရင်မောက်ကိုအတွင်းကပိတ်ထားတာတွေ့ရင်ဖြင့်ဘောင်ပေါ်မှာခြေရာတွေ့ပေမဲ့ဘာဆိုင်လဲဗျဒီလူသေးတာလေနာပြီးသေးခြင်းတွေမဲ့တက်ပြီးသေးခြင်းတွေမဲ့သို့တော့ကြောက်တံဗရံများတွေပျောက်နေတယ်ဆိုတာကခက်နေတယ်ဩကျုပ်အကြံရပြီဗျကန်ကန်ဘိုးမီတို့အခန်းပြင်ထွက်ကြစမ်းကန်ကိုဆန်ရှာကျုပ်ကဒီလူထင်နေဗျသူ့ညီမောင်ဘိုးကဲကပြောကြရဲ့အရာမင်းညာကဒီအခန်းထဲမှာသူ့အကိုနဲ့နှစ်ယောက်တည်းရှိကြတယ်ဆိုဟုတ်လားဒီတော့အကိုမောင်ဘိုးရွယ်ကလေနာယောဂာနဲ့တည်တယ်တည်တော့မောင်ဘိုးကဲကပစ္စည်းတွေယူပြီးထွက်သွားတယ်ကဲကျုပ်တွေ့ပုံမနဲ့လေဗျာတင်မရိုင်းဘူးမဟုတ်လားဟုတ်ပုံပေါ်ပါရဲ့ဒီတော့မောင်ဘိုးကဲလည်းထွက်သွားရောလူတွေကလည်းထိုင်ရန်ကထပြီးအခန်းတကားကိုအတွင်းကနေပြီးဂလန့်ချလိုက်ရောဒီလိုလားဗျာဟာဟုတ်ပြီတဲ့ဒီအချက်တော့ရှိသေးတယ်ကဲဒါဖြင့်ဒီလိုပေါ့ဗျာဖိုးကဲဟာဖိုးရွယ်ညီကိုတော်တယ်သူတို့နှစ်ယောက်ဟာမကြမီကစကားများဘူးကြတယ်ဒီဟာကျုပ်တို့သိရတယ်မဟုတ်လားသိပြင်လဲအခုဖိုးရွယ်ဟာသေးရှာတယ်ပစ္စည်းတွေလည်းပျောက်သွားတယ်ဒါလည်းကျုပ်တို့သိရတယ်မင်းညာကဖိုးကဲပြန်သွားပြီးတဲ့နောက်ဖိုးရွယ်ဟာဘယ်သူနဲ့မှလည်းမတွေ့ရဘူးသူ့အိမ်မှာလည်းအေးတဲ့လက္ခဏာမရှိဘူးဖိုးရွယ်တေဘုံမျက်နှာထားကြည့်ရတာလဲအင်းတဲပြီးမဟန်လာဘူးကြည့်နော်ကျုပ်ဖိုးကဲအပေါ်သတ္တုကြအောင်လှုပ်လိုက်မယ်နားထောင်ကြဗျနေပါဦးမိတ်ဆွေဒါထက်ခမည်းကအကျိုးအကြောင်းဆုံးလင်းအောင်မသိသေးဘူးဗျ
ဟောဒီစုကလေးဟာလူသေးနရွက်နောက်ကတွေ့ရဲ့ဗျအစိတ်လူးထားတဲ့လက္ခဏာလည်းရှိတယ်အလောင်းမှာဟောဒီစာရွက်လည်းတွေ့တယ်ကဲဒီတော့ခမည်းတွေးပုံနဲ့ကြိုက်ပါမလားဗျာကြိုက်ပါတော့ကောမိတ်ဆွေဘာဖြစ်လို့မကြိုက်ရမှာလဲဒီကအစိတ်လူးထားတဲ့စုဟာဖိုးကဲရဲ့စုမဟုတ်ရင်ဘုရုစုဖြစ်နိုင်ဦးမှာလဲဗျာဒီစာရွက်ကဘာလဲလေးဦးသားလက်ချက်တဲ့ဒီဟာကအလကားဖိုးကဲကထင်အောင်ထင်မှဖြစ်အောင်ညံစင်တဲ့အလုံးနေပါဗျာပလိတ်လုံနေပြီးဒီလောက်မှမပါရင်ခတ်နေရောပေါ့သို့တော်လဲဖိုးကဲဟာသူ့အကူကိုသူတက်ပြီးဘယ်လန်းကထွက်သွားတဲ့လေဒီဟာတစ်ခုပဲအရေးကြီးတယ်။အော်မျက်နှာချက်မှာအပေါက်ကြီးပါလားဗျူ။၎င်းနောက်အင်စပိတ်တော်ဦးအောင်ခိုင်လဲသူဤကိုကာရနဲ့မလိုက်အောင်ဖျက်လက်ပေါ်ပါခြင်းရှိသောအမူအရာနဲ့ဇပွဲပေါ်မှာတက်၍မျက်နှာချက်အပေါက်မှတက်သွားပြီးလျင်အပေါ်မှနေ၍အောင်မဲဒီကနေပြီးအမိုးပေါ်တက်တဲ့အပေါက်ရှိပါလားဗျူ။ခမည်းတော်တွေးကြရဲ့လား။ဟုတ်ပြီဟုတ်ပြီကျုပ်ထင်တဲ့အတိုင်းပါပဲဟုပြော၍အောက်သို့တဖန်ဆင်းလာပြီးနောက်ဟေးဖုံးမီတို့အခန်းပြင်မှာပါဖေဟာကဲမောင်ဖိုးကဲကိုခေါ်ခဲ့ကြတော့ကဲမောင်ဖိုးကဲမောင်မင်းကိုကျုပ်တို့မောင်ဖိုးရွေးတက်မှုနဲ့ယခုဖမ်းဆီးရလိမ့်မယ်ထိုအခါမောင်ဖိုးကဲကကဲကျွန်တော်မပြောဘူးလားခင်ဗျာဒါကြောင့်ကျွန်တော်မပြောဘူးလားခင်ဗျာကျွန်တော်ကိုထင်ပါလိမ့်မယ်လို့ကျွန်တော်ထင်သားပဲဗျာကိစ္စမရှိပါဘူးမောင်ဖိုးကဲမကြောက်ပါနဲ့ဒီအမှုကိုကျုပ်တအားသမျှကူညီပြီးရှင်းလင်းအောင်လုပ်ပေးပါမယ်။စိတ်ချနေပါ။မစိုးရင်ပါနဲ့။ဦးဆန်ရှားကရင်းကဲသို့ပြောလိုက်လေရာကောင်းခိုင်မတဲပြီးလဲအမခံမရဲနဲ့ဗျနော်။တော်တော်ကြာတော့ကိုစကားနဲ့ကိုပတ်ဆိုတာဖြစ်နေဦးမယ်။မရဲပဲနဲ့ကြွမစီနဲ့ဗျကိုဆန်ရှား။စိတ်ချပါကောင်းခိုင်။ကဲခမည်းသိရင်ဒီအခန်းတွင်းကိုမနေ့ကလာတဲ့လူနှစ်ယောက်အနက်တယောက်အကြောင်းကိုအမိနာမနဲ့တကွကျုပ်ပြောပြလိုက်မယ်။သူ့နာမည်ကတော့မောင်မိုးသီးပါတယ်ဗျာ။ဒီလူဟာစာကောင်းကောင်းမတက်ဘူးဖြစ်ဖြစ်လက်လက်လက်ရပဲ6ရောက်ကတိသား6ရောက်တက်ထားတယ်ဗျအသက်ကတော့ဖြင့်လူလက်ထဲကပဲအသားခန့်ညူညူထောင်များလဲကြဘူးတယ်ဒီအချက်တွေရဲ့သူ့လက်ဖွားမှာအသားနည်းနည်းဆုပ်ပြီးနေတယ်ဆိုတဲ့အချက်ရဲ့စူပောင်းပြီးထက်လင်ဒီလူကိုခမရရှာဖို့မခက်လာဘူးမတည်းဒီပြင်တယောက်ကတော့ကိုအောင်ခိုင်မှာပြောင်းလောင်လို့သောမျက်နှာထားနဲ့ကဲစူပါအောင်နဲ့ဗျဒီပြင်တယောက်ကလည်းပါသေးတဲ့ကိုစူပါအောင်ဗျမောင်ဆန်ရှားလဲကိုုံခိုင်ဤကြားဖြည့်၍ပြောသောစကားကိုအမှုမထားသောမျက်နှာထားနှင့်ဆက်၍တိပင်လူတယောက်ကတော့တော်တော်ထူးဆန်းတဲ့လူတယောက်ပဲသို့တော်မကြမီအတွင်သူတို့နှစ်ယောက်လုံးနဲ့တွေ့ရအောင်ကျုပ်စီမံနိုင်စရာရှိပါတယ်လေ။ကဲဒါထက်ကိုသိမ့်မောင်ခမည်းနဲ့စကားလေးတစ်ခွန်ပြောပြရစီဗျာဟုကျွန်တော်အားပြောသဖြင့်ကျွန်တော်လဲမောင်ဆန်ရှားနဲ့အတူအခန်းမြင်သို့လိုက်သွားလေလျင်ကဲကိုသိမ့်မောင်ခမည်းလဲဒီကိစ္စမှာတဏှာကဆောင်ရွက်ရလိမ့်မယ်ဗျ။မနှင်းညွတ်ရဲ့အမှုဖြစ်တဲ့အတွက်တဏှာမကပါဘူးဗျာစေဏှာကဆောင်ရွက်ဆိုရင်ဆောင်ရွက်ပါမယ်ကဲဒါဖြင့်ဒီလိုလုပ်ပြီးတော့ဒီအမှုကိုကျုပ်တို့ပူပူနွေးနွေးကိစ္စပြအောင်ဆောင်ရွက်ကြမှာတော့မယ်ရက်ရွှေ့နေရင်နေရာမကျဘူးမနှင်းညုံကိုခေါ်ပြီးသူ့အိမ်ရောက်အောင်လိုက်ပို့လိုက်ပို့ပြီးရင်ကြီးမြင်တိုင်းဘော်ဂါဒန်ဦးကြီးဆိုတဲ့အဖိုးကြီးအိမ်ကိုသွားပြီးခွေးတကောင်ယူခဲ့သူပေးလိုက်လိမ့်မယ်ကျုပ်လဲစာရေးပေးလိုက်မယ်ကျုပ်တို့ကကျုပ်တို့ဘာသာကိုနည်းရကိုလုပ်ဒီကကိုအုံးခိုင်တို့ကလည်းသူတို့နည်းနဲ့သူတို့လုပ်ကြလိမ့်မယ်အော်နေဦးဒီကကိုဖိုးကဲမော်တော်ကားယူသွားပြီတော့မကြစီနဲ့နော်အခုနိုင်ပြန်တစ်ချက်တောင်ကျော်သွားပြီမလင်းငင်စပြီးလက်ရရင်ကောင်းတယ်၎င်းနောက်ကျွန်တော်လဲမောင်ဆန်ရှားပေးသောစာကိုယူ၍မနှင်းညွန့်နဲ့အတူ၎င်း၏အိမ်သို့မော်တော်ကားနှင့်လက်၍ပို့ပြီးလျင်ကြီးမြင့်နိုင်သို့သွားရောက်၍မာထားသည့်အတိုင်းခွေးကိုယူခဲ့ပြီးလျင်နိုင်ပြန်နှစ်ချက်ကျော်ကျော်ခန့်တွင်မောင်ဆန်ရှားထံပြန်ရောက်လေ၏ခြံဝင်းတွင်သို့ပြန်ရောက်လျင်မောင်ဆန်ရှားလဲလေကားပေါ်မှဆင်းလာ၍ခွေးပါသလားဗျ။အော်နေရာကြပြီဗျို့ဒါထက်ကိုအောင်ခံဖြင့်ပြန်သွားပြီဗျမောင်ဖိုးကဲနေမကဘူးဒီအိမ်ကအိမ်စီကိုကျော်လှောထမင်းချက်တဲ့မိမကြီးရောအကုန်ဖမ်းသွားလေရဲ့ဗျို့တအိမ်လုံးကိုရှင်းသွားပြီသူထားခဲ့တဲ့ပလေးတယောက်ပဲရှိရပြီတော့တယ်ကဲလာပါဦးဗျအိမ်မိုးကျွန်တော်တို့လဲခွေးကိုအိမ်အောက်တွင်ချီနှောင်ထားခဲ့ပြီးယခင်ကအခန်းတွင်းသို့ရောက်ကြလေလျင်အလောင်းမှမူအဝတ်တစ်ခုဖြင့်ဖုံးအုပ်လျက်ရှိရာပလေးတယောက်လဲအခန်းဝ၌ဇင်းကြံလျှောက်ကားရှိနေလေ၏မောင်ဆန်ရှားလဲပလိတ်သားထံမှကြားမျက်လုံးမိအိမ်ကိုငှားယူပြီးနောက်ကဲကိုသိမ့်မောင်ဒီကားချက်ကိုလေပင်တစိတ်ဆွဲပေးစမ်းဗျအေးဟုတ်ပြီကဲကျုပ်ဖနှက်နဲ့ခြေအိလဲချွတ်ရအောင်မယ်ခမရလက်ကင်ပေါ်ကပါသလားအေးဟောဟူကကတရာစည်းမှာနှစ်ဆန်းဗျဟုတ်ပြီကဲမျက်နှာချက်ပေါ်ခမရခဏလောက်လိုက်ခဲ့ပါအောင်ဗျကျွန်တော်လဲမောင်ဆန်ရှားနဲ့အတူမျက်နှာချက်ပေါ်သို့တက်သွားကြပြီးနောက်မြူမုံများတွင်ထင်ကျန်လျက်ရှိသောခြေရာများကိုကြည့်ရှုပြီးလျင်ဒီခြေရာကလေးတွေကိုတေးချခမည်းထပ်ပြီးကြည်စမ်းပါအောင်ဗျ။ဘာများထူးကြတာတွေ့တယ်လဲ
ကျွန်တော်ဖြင့်ထူးစားတာမတွေ့ပါဘူးဗျာကလေးခြေရလားသို့မဟုတ်အင်မတန်ခြေသေးတဲ့မိမခြေရလားမှတ်တာပဲဗျာအော်ခမည်းကငယ်လို့ပြောတာဟုတ်ကဲ့များသေးငယ်တဲ့အပြင်ဘာများထူးခြားသေးသလဲဗျာကျွန်တော်ဖြင့်အရွယ်ငယ်တဲ့အပြင်တော့ထူးခြားပုံမတွေ့ဘူးဗျာခမည်းကမကြည့်တတ်ပဲဟုတ်ဗျာဒီမှာကြည်စမ်းဗျာဒီခြေရလက်ရပဲခြေရမဟုတ်လားဟောကြည့်ဒီဘက်ကခြေရတစ်ခုချလိုက်မယ်ကဲ့ကျုပ်ခြေရနဲ့သူ့ခြေရနဲ့နှိုင်းရှင်ကြည်စမ်းဘာများထူးခြားလဲခမည်းခြေရကတော့ခြေချောင်းလေးတွေအဆုပီနေတယ်သူ့ခြေရကတော့ခြေချောင်းတစ်ခုနဲ့တစ်ခုအင်မတန်ဝေးပြီးကွဲကွဲပြားပြားရှိတယ်အဲဟုတ်တယ်ဗျဒီအချက်ပဲအရေးကြီးတာဒီအချက်ခမည်းမှတ်ထားနော်မမေ့စင်နဲ့ကဲ့ဟောဟိုကအမိုးပေါ်တက်တဲ့အပေါက်ကဘောင်စုံးကိုနန်းကြည်စမ်းပေးပေးခမည်းလက်ကင်မွာကျုပ်ကိုပေးထားခဲ့ကျွန်တော်လဲမောင်ဆန်ရှားစီခိုင်းတဲ့အတိုင်းနန်းကြည်ရာကတ္တရာစည်းအနက်ပြင်းစွာထွက်လျက်ရှိသည်ကိုတွေ့ရလေ၏အဲ့ဒါဟိုတယောက်ခြေထောက်ချသွားတဲ့နေရာပဲဗျကဲ့ဒီခြေရာကိုခမည်းတော်အနက်ရရင်ဟိုခွေးဆိုဘာပြောစရာရှိမလဲဗျာကဲ့ကဲ့ခမည်းအိမ်အောက်ဆင်းသွားပြီးခွေးဖြုတ်ထားပြီးဝင်းနှင်းကကျုပ်ကိုစောင့်နေနေပြုကျွန်တော်လည်းအိမ်အောက်သို့ဆင်းသွားပြီးခွေးကိုဖြုတ်ပြီးနောက်ဝင်းတွင်းမှဆောင်ဆိုင်လျက်ရှိရာမောင်ဆန်ရှားမှအိမ်မိုးပေါ်သို့ရောက်ပြီးနောက်အမိုးတစ်လျှောက်တရွေ့ရွေ့တွားသွားလျက်ရှိသည်ကိုတွေ့မြင်ရလေ၏အိမ်စွန်းတစက်မိတ်တို့ရောက်လျင်ကိုသိမ်းမော်လားပြုဟုတ်တယ်ဒီနာတို့ကဗျာကျုပ်အောက်တက်တက်ကမဲမဲဟာဘာလဲပြုစီကြီးထောင်နေတာပြုမြဲရလားမြဲပါတယ်လှေကားများမမြင်မိဘူးလားမမြင်ဘူးပြုအင်းတတော်ဆုံးတဲ့လူပဲပြု။ gain သူဆင်းနိုင်ရင်ကျုပ်ဘာပြုလို့မဆင်းနိုင်ရမှာလဲ။ gain လာလေပြု။မောင်ဆန်ရှားလဲပေါ်ပါသောလူတယောက်ဖြစ်သည့်အတိုင်းအိမ်မိုးစွန်းမှစီပေါ်သို့ဖြက်လက်စွာခုန်ချ၍စီပေါ်မှတဖန်မြေပေါ်သို့တက်ဆင်းပြီးနောက်ကျွန်တော်ဤလက်မှခြေအိမ်နှင့်ဖနက်ကိုလှမ်းယူ၍ဆွပြီးလျင်အိမ်မိုးပေါ်မှကျုပ်တို့လူကဟောဒီဟာကလေးချပစ်ခဲ့တယ်ပြု။ကျုပ်တွေးလို့ကောက်ယူလာခဲ့သေးတယ်ဟုပြောပြီးလျင်မျက်ဖြင့်ရက်ထားသောအိမ်ငယ်တစ်ခုကိုကျွန်တော်အားပြလေ၏။ကျွန်တော်ဒီမြတ်အိမ်ငယ်ကိုလှမ်းယူ၍ဖွင့်ကြည့်ရာအိမ်အတွင်း၌ကအစိတ်လူးလျက်ရှိသည့်ယခင်ကစူးငယ်ပေါင်း၁၀ခုမြောက်ကိုတွေ့ရှိရလေ၏။တရိနဲ့ကန်ပြို့နော်ကိုသိမ်းမောင်လက်စူးသွားရင်ဘိုးရဲလို့ခမည်းဖြစ်ပြီးသားပဲ။ဒီအိမ်ကလေးတွေ့တာလဲကျုပ်တို့ကန်ကောင်းကောင်းပဲ။ဒီကောင်မှဒီလက်နဲ့ဟာအကုန်မဲမှတ်တယ်။ဒီပြင်ရှိပုံမရဘူး။ဒီလက်နဲ့သူတို့မှရှိနေရင်သူတို့ဖမ်းဖို့ခက်ချက်ချက်ပဲ။ gain ကိုသိမ်းမောင်ခရီးတော်တော်ဝေးဝေးလမ်းလျှောက်နိုင်ပါဦးမလား။လျှောက်နိုင်ပါသေးတယ်ခမည်း။ကဲလာဒါဖြင့်ပေးပေးကျုပ်ကိုခွေးပေးဟုပြောသဖြင့်ကျွန်တော်လဲခွေးလေဘက်တွင်ချီထားသောတန်ကျိုးကိုပေးလိုက်ရာမောင်ဆန်ရှားလဲရခင်ကကတ္တရာစီလူ၍ထားသောလက်ကင်ဘဝကိုခွေးဤနှာခေါင်းသို့ကပ်ပြီးနောက်ကဲဘော်ဘီနန်းစားဟိနန်းစားအနံ့ရရလားဟုခွေးအားနားလဲပြီးတကယ်သို့ပြောလေလျင်ခွေးလဲနားလဲပြီးတကယ်သို့ဖျင်းချင်းစွာအတံမြည်လျက်ရှိလေ၏၎င်းခွေးမှာကျွန်တော်တို့မြန်မာပြည်၌ပေါက်ဖွားသောခွေးမျိုးမဟုတ်အင်္ဂလန်ပြည်ပေါက်ခွေးမျိုးဖြစ်လျာနောက်သီးချွန်ချွန်နရွက်ဖားဖားနှင့်ပျောက်ကြားသောကိုရှိလျက်အလွန်တရာတိတက်သောတလိမ့်ဆံမျိုးဖြစ်လေသည်၎င်းနောက်မောင်ဆန်ရှားလဲလက်ကင်မွာကိုအဝေးသို့ပြစ်လိုက်ပြီးနောက်ခွေးကိုစီရှိရာသို့ယူသွား၍စီပေါ်သို့အနံ့ခံစေပြီး၎င်းစီဤထိတ်ဝ၌ထိုးသူခြေချယူသွားသောနေရာဖြစ်သဖြင့်ကတ္တရာစည်း၌ပြင်းစွာထက်လျက်ရှိသည်ဖြစ်သောကြောင့်ဘော်ဘီသည်နားလေသည့်လက္ခဏာနှင့်တဟီဟီမြည်ပြီးလျင်ထိုးသူသွားသောခြေရာကိုခံ၍လိုက်သွားရာကျွန်တော်တို့မှအတန်ကျိုးကိုကန်လျက်ခွေးနောက်မှလိုက်ပါသွားကြရလေ၏ထိုအချိန်၌ကအာယုံတက်ခဲ့ပြီးဖြစ်အရှိအယမရဲရဲနီလျက်လင်းရောင်အနှဲငယ်လာလျက်ရှိရာခွေးလဲအိမ်ဝင်းပေါက်မှထွက်ပြီးနောက်အနောက်ဆူးဆူးအနံ့ခံလျက်လိုက်သွားသဖြင့်ကျွန်တော်တို့သည်နောက်မှလိုက်ပါလာခဲ့ရလေ။ရင်းကဲ့သို့ခွေးနောက်မှတန်ကျိုးကိုဆွဲကလိုက်ပါသဖြင့်ခွေးလဲအနောက်သို့ချိုးကြည့်တခါတောင်သို့ကြွေကြည့်တဲ့လက်နှင့်ရှေ့မှလင်းမြန်စွာပြေးသွားလျက်ရှိရာဘပ်ပတိတ်ကောလိပ်ကျောင်းအနီးဓာတ်ရထားလမ်းသို့ရောက်လေလျင်ခွေးသည်တောင်ဘက်သို့လိုက်မည်လိုလိုမြောက်ဖက်သို့လိုက်မည်လိုလိုမဝေခွဲနိုင်အောင်ရှိနေသည့်လက္ခဏာနှင့်ကျွန်တော်တို့၏မျက်နှာကိုမော့ကံမော့ကံရှိနေလေ၏၎င်းနောက်မြေသို့ခိတ္တမြအနံ့ခံပြန်ပြီးလျင်ခွေးလည်းအနံ့ခံမိသည့်လက္ခဏာနှင့်မြောက်ဆူးဆူးသို့ဆွတ်၍အမီးနှံငါလိုက်သွားပြန်လေသည်ရင်းကဲ့သို့ဓာတ်ရထားလမ်းတစ်လျှောက်လိုက်လာခဲ့ကြစဉ်ကျွန်တော်ကနေပေါင်းကိုဆန်ရှာရေဒီအမှုမှာကတ္တရာစည်းကလည်းအခန်းထဲမှာဖိတ်နေပြန်ဒေလူကလည်းအမှတ်တမှတ်ကတ္တရာစည်းမှာခြေထောက်ချမိပြန်ဒါကြောင့်သာကျုပ်တို့ခြေရာခိုင်တော့တာပေါ့လေဒီလိုမဟုတ်ရင်ဖြင့်ခတ်သားပဲဘာခက်လိမ့်မလဲဗျဒီနည်းကအလွယ်ဆုံးမလို့ကျုပ်တို့လိုက်တာကိုဗျဒီလိုကတ္တရာစည်းနဲ့ခြေရာခံပြီးလိုက်ဖို့မရှိဘူးဆိုရင်လည်းပဲဒီပြင်းနည်းနဲ့ကျုပ်လိုက်အောင်မှာပေါ့ဗျဒါထက်တစ်သားခြေထောက်နဲ့လူဆိုတဲ့အကြောင်းခမည်းဘယ်နဲ့ကြောင့်တေချာသိတယ်လဲဗျကျွန်တော်ဖြင့်ကောင်းကောင်းနားမလည်သေးပါဘူးဗျဘာခက်တယ်လဲဗျအရှင်းကြီးပဲ
မြန်မာစစ်မှုထမ်းနှစ်ယောက်ဟာစစ်မီပြင်မှာစစ်မှုထမ်းလျက်ရှိစဉ်စစ်သားများအနက်မှပြစ်မှုကျူးလွန်တဲ့လူများကိုစောင့်ကြပ်ဖို့တာဝန်ကျတယ်ဒီတွင်မှာပစ္စည်းများမြုပ်နှံထားတဲ့အကြောင်းကိုသူတို့တနည်းနည်းနဲ့သိတယ်သိတော့ကသူတို့အတွက်မမိုးသည်ဆိုတဲ့လူကမြုပ်ထားတဲ့နေရာကိုမြေပုံများဆွဲပြီးပြတယ်ဒီတော့ကဒီကမမိုးသည်ဆိုတဲ့လူကသူကိုယ်တိုင်ဘာပြစ်လို့တူးမယူပဲသူများကိုမြေပုံဆွဲပြီးပြပါတယ်လေတဲ့ပြမှာပေါ့ဗျာသူကိုယ်တိုင်ကတော့အချင်းချုပ်ခံနေရတော့တူးနန်တဲ့အရာရှိများကိုနေရာနှစ်တကွရေးပြီးပြတာကိုဗျပြတော့ဂျမရာဥထွန်းကျော်နဲ့ဥတာဟန်နှစ်ယောက်လုံးပဲလားသို့မဟုတ်တယောက်ထဲပဲလားတွားပြီးပစ္စည်းများကိုတူးယူတယ်ယူပြီးတစုံတစ်ခုသူကဂရိထားခဲ့တဲ့အတိုင်းမဆောင်ရွက်ပဲထိုးလူတွေပြစ်ခတ်ထားခဲ့ပြီးသူ့ဘာသာမြန်မာပြည်ကိုပြန်ပြေးလာတာကိုဗျခမရဥစာကတွေးလုံးမရှိတာကိုဗျဟုတ်တယ်မဟုတ်ဘူးဆိုတာတက်အပ်ပြောနိုင်တာမှမဟုတ်ပဲတက်အပ်မှတကယ်တက်အပ်ကြီးပေါ့ဗျာဒီနေ့မဟုတ်ရင်ဒီပြည်နည်းများဘာဖြစ်နိုင်အောင်မလဲဒါနဲ့ဖိုးကဲတို့ဘိုးရဲတို့အဖေဂျမရာဦးထွန်းကျော်ကပစ္စည်းတွေယူလာခဲ့ပြီးချမ်းချမ်းသာသာနဲ့နေထိုင်တော့မှစားတဆောင်ရတာကိုဗျဒေစာကဘာစားတယ်လဲသူပြင်မှားခဲ့တဲ့လူတွေဟာထောင်ကလွတ်ကုန်ကြပြီဆိုတဲ့အကြောင်းစားရတာကိုဗျဒါကြောင့်လဲဒီလူဒီလောက်ထိတုံ့လှုပ်တာပေါ့ဗျဆိုပါအောင်ဗျဒေစာရပြီတဲ့နောက်တက်သား6000နဲ့လူများမြင်ရင်အင်မတန်ကြောက်တက်တယ်လို့မောင်ဖိုးကဲကပြောတယ်မဟုတ်လားကျုပ်တို့ပြည်မှာတက်သား6000တက်ရတဲ့လူလဲအရှားကြီးပါဗျာကျုပ်ပြင်တရားဝယ်ညင်မှုပါတယ်မိရထားနေမီလို့ဒုစစ်ကဖျက်ပြီးတက်သား6000တက်ရရှာတယ်ဆိုထင်ပါရဲ့အဲ့ဒီလူကိုသူကသူ့လူမှတ်လို့တန်းတန်းနဲ့သွားအပြစ်မှာဒံငွေတောင်တော်တော်ယောလိုက်ရသေးတယ်မဟုတ်လားကျုပ်ပြောတဲ့လူဟာမြမအပြနော်မှတ်ထားဟုတ်ကဲ့ဗျာကဲခုနင်ကမြေပုံမှာလက်မှတ်ထိုးတဲ့လူ၄ယောက်နဲ့တယောက်ထဲတာမြမပါတယ်ဗျာဒီအပြင်ဟာတွေကဟိန်းသူတွေမွတ်စလင်မန်တွေကြီးပဲဟုတ်စဟုတ်ပါတယ်ဗျာဒီတော့ကတက်သား6000နဲ့မြန်မာဟာမောင်မိုးသည်မဟုတ်ရင်ဘဘူးဟုတ်နိုင်မှာလဲဗျာဟုတ်ပါပြီလေဗျာကိုင်ကိုင်ကျုပ်တို့ကိုမောင်မိုးသည်နေရာမှာထားပြီးကြီးလိုက်ကြအောင်ဆိုမောင်မိုးသည်ဟာထောင်ကလွတ်လာပြီးတဲ့နောက်သူရထိုက်သောပစ္စည်းများကိုပြန်ရရန်တကြောင်သူ့အပေါ်၌မတရားသဖြင့်ပြုကျင့်သွားတဲ့လူများကိုလက်စားချေရန်တကြောင်လာခဲ့တယ်လာပြီးဂျမရာဦးထွန်းကျော်နေထိုင်တဲ့အရက်ကိုသူမင်းမြန်းစုံစမ်းလို့တွေ့ရောတွေ့တော့ကအတွင်းလူတယောက်နဲ့သူပူးပေါင်းရောပူပေါင်းပြီးအတွင်းစကားများရအောင်တီးခေါက်ကြည့်ကြည့်ပေမဲ့ပစ္စည်းမြုပ်ထားတဲ့နေရာသူမသိဘူးဗျဒါနဲ့ဒီလိုနေတော့ဦးထွန်းကျော်မနေဖြစ်နေတယ်လို့သူသတင်းရရောရတော့ဦးထွန်းကျော်များတည်သွားရင်ပစ္စည်းတွေသူမရရမှာစိုးရင်အာလုံးကြီးတာနဲ့အဲဲဆုံကြီးဝင်းနေဝင်းဝင်းပြီးပြင်းပေါက်ကချောင်းနှထောင်နေတော့မှာတေဂာနီဆက်ဆက်ဦးထွန်းကျော်မြင်သွားတယ်မဟုတ်လားဗျဦးထွန်းကျော်တည်ပြီးတဲ့နောက်ဒီညမှာပဲအိမ်ထဲကိုသူဖောက်ပြီးဝင်းဝင်းပြီးပစ္စည်းတွေမှွေနောက်ရှာရှာပြီးမှမတွေ့လေတော့အလောင်းမာတော်စာကက်ပြီးထားခဲ့သေးတယ်မဟုတ်လားဗျမှတ်မိတယ်မို့လားမှတ်မိပါတယ်ကဲဥထုံးကျော်သေးရောသေးတော့ဒီကမောင်မိုးကြီးကဘာလုပ်တယ်လဲသူကတခြားကနေပြီးပစ္စည်းများကိုဟိုသူတွေရှာတာတွေ့တယ်မတွေ့ဘူးဆိုတာသတင်းနားထောင်နေတာဟုတ်ဗျနောက်တော့ပစ္စည်းတွေမျက်နှာကျက်ပေါ်မှာတွေ့တယ်ဆိုတာသူသတင်းရရောရတော့သူကတော့တက်သား6000ကြီးမတန်မဆွမ်းဖြစ်လေတော့အဖော်တယောက်ခေါ်ပြီးအကြံအစီပြုတဲ့အကြံတိုင်းနဲ့အောင်မြင်ပါပြီရဲ့သို့တော့အဖော်လုတ်တဲ့လူဟာကတ္တရာသေးထဲမှာခြေချမိလို့ခတ်ရှာကြတာကိုဗျဘူးရွေးကိုတတ်တာကမောင်မိုးသီးကတတ်တာလားအဖော်လုတ်တဲ့လူကတတ်တာလားဗျမောင်မိုးသီးကတတ်မယ်မဟုတ်ဘူးအဖော်ဟာကတတ်တယ်ထင်တယ်မိုးသီးကရန်ညှိုးကြည့်တာကဘူးရွေးတို့အဖေပေါ်မှာသာရန်ညှိုးကြည့်တာကိုဗျအခန်းထဲမှာသူ့ခြေရာတွေနင်းထားပုံကြည့်ရတာတော့သူ့အဖော်ကဘူးရွေးကိုတတ်ထားနေလို့မိုးသီးကစိတ်ပေါက်ပြီးကျမ်းပေါ်မှာဆောင်ကြီးအောင်ကြီးနဲ့နင်းထားတဲ့လက္ခဏာပဲတို့ပဲလုံးပြီးတဲ့အမှုမှုသူမတက်နိုင်လေတော့အလောင်းကိုအသာထားခဲ့ပြီးပစ္စည်းတွေယူပြီးထွက်သွားကြတာကိုဗျ gain ဒီပြင်ခမရဘာသိရင်သေးတယ်သူ့အဖော်အကြောင်းပြောပါအောင်ဗျသူ့အဖော်ကလူထုတယောက်ပဲထင်တယ်ထူးပါရဲ့ဗျအင်မတန်ထူးတယ်လူပေါ့သို့တော့သူ့အကြောင်းခမရနောက်တော့သိရပါလိမ့်မယ်ဟုပြောရင်းဆိုရင်းနဲ့လျှောက်လာကြသဖြင့်ကြီးမြင့်နိုင်တို့ရောက်လာကြရာ၎င်းအင်းရ၌ကားလန်းအသည့်ပြင်စင်ခင်းချင်းလျက်ရှိသဖြင့်ခွေးလဲနဘေးမှလျှောက်၍ပြေးသွားလေ၏တခဏမျှကြာလေလျင်ခွေးလဲလန်နဘေးတွင်ရက်လျက်ရှိသောလှဲငယ်ကလေးတို့ပြေးသွား၍ခြေလက်တို့ဖြင့်ကုတ်ချစ်ကမြီအော်လျက်ရှိလေ၏၎င်းလှဲငယ်မှာအခြားမဟုတ်ရန်ကုန်မြို့ပေါ်၌လမ်းများပြင်သည့်အခါကတ္တရာစည်းများကိုထည့်၍အေးချိုသောလှဲငယ်လေးပင်ဖြစ်လေကြောင်းကျွန်တော်တို့သည်ဤများလောက်အပင်မှန်ခံ၍လိုက်လာပြီးနောက်မှဤကတ္တရာစည်းလှဲငယ်တွင်လမ်းဆုံးလျက်ရှိသည်ကိုတွေ့ရသဖြင့်မောင်ဆက်ရှားမှာအလုံးတရာစိတ်ရှုပ်သောမျက်နှာထားနှင့်ရှိသည်တွင်ကျွန်တော်လည်းဤတခါမျှလောင်ပြောင်းရန်အခွင့်ပေါ်သဖြင့်လောင်ပြောင်းကရေမော့လျက်ရှိစဉ်မောင်ဆန်ရှားလဲကျွန်တော်အားအေးမယူပဲခိတ္တခေါင်းကိုဖြောက်ကာစဉ်းစားတွေ့ဝေစွာရှိနေပြီးနောက်အော်သိပြီဗျလာလာခုနေကဘပတိကောလိပ်ကျောင်းသားကလမ်းဆုံမှာဘော်ဘီစဉ်းစားရကြက်နေတဲ့နေရာသိတယ်မလား
အဲ့ဒီကစပြီးသူမှလာတာပဲဟုပြောပြီးလင်ကျွန်တော်တို့လည်းခွေးကိုခေါ်၍ရခင်ကနေရာသို့ပြန်သွားကြရလေ၏ထိုနေရာသို့ရောက်လျင်မောင်ဆန်ရှားလည်းခွေးကိုအနံ့ခံစီပြန်ရာဘော်ဘီလည်းလမ်းဆောင်ရှိမြေကြီးများကိုနန်းချုံကအနံ့ခံပြီးနောက်ရခင်ကကဲ့သို့မြောက်ရက်သို့မသွားဘဲတောင်ဆူးဆူးသို့ပြေးလွှားလိုက်သွားပြန်လေ၏ရင်းကဲ့သို့တောင်ဆူးဆူးသို့ဓာတ်ရထားလမ်းအတိုင်းလိုက်လာကြပြန်သဖြင့်မော်တင်လမ်းသို့ရောက်လျင်ဘော်ဘီလည်းတခုသောတိုက်ရှိ၌ပတ်ချာလှည့်၍မြေ၌အနံ့ခံပြီးနောက်အနောက်သို့လှည့်၍ရေစိတ်သို့ဆင်းပြေးလေ၏ရေစိတ်သို့ရောက်လျင်ဘော်ဘီလည်းရေစက်သို့ရောက်အောင်နှာခေါင်းနှင့်မြေကြီးနှင့်ကပ်ကားပြေးသွားပြီးနောက်ရေစက်သို့ရောက်သည့်နှင့်တပြိုင်နက်ခြေရာပျောက်သွားသည့်လက္ခဏာနှင့်ကျွန်တော်တို့၏မျက်နှာကိုမောကြည့်ကမကြံတတ်အောင်ရှိနေလေ၏ထိုအခါမောင်ဆန်ရှားကလာပြုတ်ကိုသိမ်းမောင်းကျုပ်ရိပ်မိပြီဟုပြော၍ရခင်ကခွေးရဲ၍ပတ်ချာလှည့်ကရှိခဲ့သောတိုက်သို့သွားရာ၎င်းတိုင်း၌ကမော်တော်ပုတ်900ရှိသည်ဟုသောဆိုင်းဘုတ်တစ်ခုကိုတွေ့လေ၏ထိုအခါမောင်ဆန်ရှားလည်း၎င်းတိုက်အတွင်းရှိကလာမယားနှင့်တရံတူသောမိမကြီးတယောက်အားမိန်းမြန်းကြည့်ရှုသဖြင့်သိရသည်မှာ၎င်း၏ခင်မွန်းအပဒူလာမှာယနေ့မနက်လင်းချိန်ကပင်လူတယောက်က900သွားသဖြင့်မော်တော်ပုတ်နှင့်လိုက်ပါသွားကြောင်းမော်တော်ပုတ်လ9သူမှာတစ်သား6ရောက်တစ်ဖက်တက်လျက်ရှိကြောင်းမနေ့ကတည်းကထွက်သွားသည်မှာယခုတိုင်ပြန်မလာသေးသဖြင့်စိတ်မအေးရှိနေကြောင်း၎င်းတစ်သား6ရောက်နှင့်သူမှာမသွားမီတရက်ကပင်လာရ၍မော်တော်ပုတ်အလိုရှိချောင်းကိုပြောပြီးလျင်ဆယ်ရန်ငွေပေး၍ထားနေကြောင်း၎င်းနှင့်အဖော်တယောက်ပါလာသည်ကိုမိမိမမြင်ကြောင်းမော်တော်ပုတ်မှအဝါရောင်ဆေးတုပ်၍ထားသည်ဖြစ်သောကြောင့်အခြားမော်တော်ပုတ်များနှင့်မတူအလွဲတကူနှင့်သိမြင်နိုင်ကြောင်းများနှင့်မိမကြီးကပြောဆိုလေရင်မောင်ဆန်ရှားလည်း၎င်း၏ကလေးအားမုံဘိုးနှစ်ချက်မြပေးပြီးနောက်ထွက်လာခဲ့လေ၏လမ်းခရီးတွင်ကျွန်တော်က"ကဲဘယ်နဲ့လုံမလဲဗျာ"ခမည်းဖြင့်ဘယ်နဲ့လုံမလဲကျွန်တော်ဖြင့်ဒီပြင်မော်တော်ဘုတ်တစ်စင်းငါပြီးလိုက်မှာပေါ့ဒိနီမကောင်းသေးဘူးဗျဒီထက်ကောင်းတဲ့နေရှိသေးတယ်ဒါဖြင့်အင်စပိတ်တော်ဦးအောင်ခိုင်ကိုပြောပြီးရေချောင်းဘက်ပလိမ့်နဲ့မော်တော်ဘုတ်နဲ့လိုက်မယ်ဗျဒီလိုလဲကြုံမကြက်ဘူးကျုပ်ကကြုံနည်းနဲ့ကြုံလိုက်ပြီးနောက်ဆုံးဒေဇာဘောက်ရောက်မှပလိမ့်ကိုခေါ်ခြင်းနဲ့ဒါဖြင့်မနဲ့လုံမလဲဗျဟိုးအရင်ကရှမ်းပြည်နယ်ကမနန်းစိန်တို့အမှုတော်ကကျုပ်လက်ထောက်လေးတွေမှတ်မိသေးတယ်မလားဂွင်ကြီးကလားလေးတွေလားအစ်စ်ပဲဗျသူတို့ကတော့ကျုပ်တို့မရောက်နိုင်တဲ့နေရာသူတို့ရောက်နိုင်တယ်။ကျုပ်တို့မဝင်နိုင်တဲ့နေရာမှာသူတို့ကအင်မတန်အသုံးကျတယ်ဗျ။ကန်ကန်ညကတညလုံးလည်းမအိပ်ရဘူး။ဒီကနေ့တနင်္ဂနွေနေ့နော်တော်ပါသေးရဲ့။ခမည်းအလုသွားဖို့မရှိဘူး။ကဲလာဗျာ။အိမ်ပြန်ပြီးအမောအဖမ်းပြေချအောင်ဆိုရဲ့။အိမ်တို့ရောက်လျင်မောင်ဆန်ရှားလေးအစည်းကံတယောက်ကိုဈေးလွတ်လိုက်ပြီးနောက်ကျွန်တော်တို့လည်းစားလောင်မိုးတိတ်လာသည့်အလျောက်နနက်စာစားတော့ပြေးကြသည်တွင်လေကားမှစူညံစွာအတန်ကြားပြီးနောက်20ခန့်မြသောဂေါဟင်းကြီးကလားလေးတို့သည်အိမ်မော်တို့ပြေးတက်လာကြလေ၏ထိုအခါမောင်ဆန်ရှားကခေါင်းလူကြီးဂေါဟင်းကြီးကလားလေးအားဟေ့အပနာလာခဲဦးနောက်ကိုငါခေါ်ရင်မင်းတယောက်သာအိမ်မော်တက်ခဲ့တီးပြင်လူတွေတိုက်အောက်ကစောင့်နေပါစေကြာလာကန်ကန်ဒီတခါတော့အားလုံးတက်လာတာခက်ကောင်းကောင်းပါပဲလေကဲမင်းတို့အားလုံးနားထောင်ကြဟုပြောသည်ဖြင့်ကလားလေးတို့သည်စီတန်းကရက်တက်လျက်ရှိနေကြလေ၏မော်တင်လန်းကိုတွေ့လားတွေ့တယ်အကိုအေးမော်တင်လန်းကစပြီးမြေကျောင်းမှာအထက်ဖက်ကိုလူ၁၀ယောက်အောက်ဖက်ကိုလူ၁၀ယောက်ခွဲပြီးမော်တော်ဘုတ်တစ်စင်းကိုတွေ့အောင်လိုက်ရှာရမယ်။မော်တော်ဘုတ်ကဆေးအဝါရောင်တုတ်ထားတယ်။မောင်းနဲ့ကလားနာမည်ကအဘဒူလာတဲ့။ကြားရလား။ကြားတဲ့အကိုမင်းတို့တွေ့အောင်ရှာရော့။တွေ့ရင်ဟိုမှာတယောက်အဆောင်ထားပြီးငါစီချက်ချင်းလာပြော။ကြားလား။ကြားတဲ့အကို"ကိုင်းသွားကြတော့"ဟုပြောလိုက်လျင်ကလားလေးတို့သည်ပျော်ရွှင်စွာဆင်းပြေးကြလေ၏။၎င်းနောက်ကျွန်တော်မှတညာလုံးမအေးရသည်ဖြစ်၍ပလက်ကလထိုင်ပေါ်၌အိပ်ပျော်မိရာမောင်ဆန်ရှားမှမူအနှဲငယ်များအိတ်ချင်စိတ်မရှိဘဲသတင်းစာဖြတ်ပိုင်းအဟောင်းများကို၎င်းဗဟုသုတစာအုပ်ကြီးများကို၎င်းလှန်လောကရှာဖွေလျက်ရှိသည်။ညနေ3နာရီခန့်ရှိသဖြင့်ကျွန်တော်လည်းအိပ်ရာမှနိုးလေလျင်မောင်ဆန်ရှားမှပလက်ကလထိုင်ပေါ်၌ဆေးတံတောက်ကစင်းစားစိတ်ကူးလျက်ရှိသည်ကိုတွေ့ရှိရသည်ဖြစ်ရာကျွန်တော်နိုးသည်ကိုမြင်သည်နှင့်"ကိုသိမ့်မောင်အိပ်ရဝပြီလား""ဝါပါပြီဗျာ။ခမည်းအိတ်တုံးကကျုပ်အချီးနီးမဖြစ်ဘူးဗျ။ဘာများတွေ့တယ်လဲဗျာ။"မောင်ဆန်ရှားကအင်္ဂလိပ်သတင်းစာဖိုင်ဟောင်းတစ်ခုကိုကျွန်တော်အားလှမ်း၍ပေးပြီးနောက်ဟောဒီမျက်နှာမှာဖတ်ကြည့်စမ်းဟုပြောသဖြင့်ကျွန်တော်လည်းဖတ်ကြည့်မိရာမြန်မာအတိတ်ပင်မှာအောက်ပါအတိုင်းဖြစ်ပါကြောင်းစစ်မြေပြင်၌လူသတ်မှုဖြစ်ပွားခြင်းအကြောင်းလွန်ခဲ့သည့်ဧပြီလ17ရက်နေ့တွင်မက်ဆိုပိုတေးမီးယားစစ်မြေပြင်၌မြန်မာစစ်သားတစ်ယောက်နှင့်အိန္ဒိယတိုင်းသားကလားစစ်သား3ယောက်တို့သည်ရန်သူလူမျိုးဖြစ်သောတူရကီတထေးတဦးကိုတိတ်တိတ်ဆိတ်လက်ရဖမ်းဆီးပြီးလျင်အထက်အရာရှိဆန်တို့ပို့တာခြင်းမပြုဘဲ၎င်းတထေးကြီးကိုတိတ်တိတ်ဆိတ်တပ်ဖြတ်၍၎င်း၏ပစ္စည်းဥစ္စာများကိုလူရက်ယူငင်ကြကြောင်းအဆိုပါတရက်ခံ၄ယောက်ကိုဆိုင်ရာကစစ်ဆေးမင်းမြတ်ရာပြစ်မှုထင်ရှားသည့်ဖြစ်၍၎င်း၄ဦးကိုတကြုံးသို့၁၀နှစ်စီမြကြားစီခံစီရန်စီရင်ချက်ချမှတ်လိုက်ကြောင်း
ပစ္စည်းများမှာအဖိုးများစွာထိုက်တန်ကြောင်းသိရှိရတော့လဲတရားခံတို့ကတူဝတ်၍ထားပြီးပြီဖြစ်သောကြောင့်စစ်ဆေးတော်လဲမပေါ်ပေါက်ကြောင်းဒီသတင်းစာက1918ခုနှစ်ကသတင်းစာပါလားဗျဟုတ်တယ်အမှုဆိုရင်ဖြင့်လက်တယ်ပေါ်မပေါ်ကျုပ်ကသတင်းစာဖြတ်ပိုင်းထုတ်ပြီးဖိုင်တွဲထားတာခမည်းသိသေးတယ်မဟုတ်လားဗျဒီဖိုင်တွဲထဲမှာယခုတိုင်လက်တယ်မပေါ်တဲ့အမှု50ရောလောက်ရှိတယ်ဗျအခုလိုတခါတလေတော့ကျုပ်ဖိုင်တွဲကအင်မတန်အသုံးကျတယ်ကောင်းပါပြီဗျဒါထက်ဒီအမှုမှာအမှုတွေ2ယောက်နဲ့ဟိုတယောက်အကြောင်းပြောစမ်းပါအောင်ဗျမိဘုံမှာပါတဲ့ကလား3ယောက်နဲ့တယောက်ဟာကများဘာလဲဗျဟိန်နူကလားတွေကမှတ်လို့လားဟိန်နူကလားဖြင့်ဒီလောက်6လောက်သေးပါမလားဗျကိုင်းကိုင်းကျုပ်ဖွင့်ပြောမယ်ခမားတွေးကြည့်စမ်းဒီလူဟာ6လောက်အင်မတန်သေးတယ်ဖက်နဲ့လည်းဘယ်တော့မှစီးဘူးတဲ့လက္ခဏာမရှိဘူးအင်မတန်လည်းတန်ဆွမ်းနေအစိတ်လူများလည်းအသုံးပြုတယ်ကိုင်းဘလို့လူတွေကလည်းဗျကောင်းကောင်းမတွေးတတ်ပါဘူးဗျကိုင်းကိုင်းခမရတွင်းနေကြာနေရောက်မယ်ကြွက်လျှောက်ပေါ်ကခူဆောင်ကြီးလှမ်းစားမအောင်ဗျာဟုပြောသဖြင့်ကျွန်တော်လဲဂဇတိယခေါ်ဘ ഹു တုရမျိုးစုံပါရှိသောဆောင်ကြီးလှမ်းယူပေးကမ်းလိုက်ရာမောင်ဆန်ရှားလဲဆောင်ကိုလှန်လို့ရှာဖွေရင်းကျုပ်တို့မမိုးဒီကတကြုံပြန်ပြနော်ဟုတ်စကဲတကြုံကလူရိုင်းမျိုးများဖြစ်မလားကြည်စမ်းကြည့်ရအောင်ဟောတွေ့ပြီဗျို့ကဲနားထောင်ဟုပြော၍မောင်ဆန်ရှားလဲဆောင်မှဖတ်၍ပြလျာမြန်မာအတိတ်ပင်မှာအောက်ပါအတိုင်းဖြစ်ပါကြောင်းအန်ဒမန်ခေါ်တကြုံသားလူရိုင်းများအကြောင်းအန်ဒမန်အကြုံသားလူရိုင်းများတို့သည်အရက်၃ဝေမှ၄ဝေမြတ်အတွင်းသာလျှင်ရှိသည်ဖြစ်၍ကဘာပေါ်၌အသေးငယ်ဆုံးသောလူမျိုးဟု၍ခေါ်ဆိုတတ်ပေသည်၎င်းလူရိုင်းများမှာမူအလုံးတရာခက်ထန်ကြမ်းကြုတ်လှသည်ဖြစ်ရာအင်္ဂလိပ်အစိုးရတို့သည်၎င်းတို့အားယဉ်ကျေးသောအမူအရာများကိုတင်ကြားပြသပါသော်လည်းမတတ်နိုင်သည်ဖြစ်၍နောက်ဆုံး၌လက်လျှော့ကြရလေ၏တို့ရာတွင်ထိုလူရိုင်းတို့မှာယေရှုတင်တဲ့သောလူမျိုးဖြစ်သည်ဖြင့်မိမိတို့အားကျေးဇူးပြုဘူးသောသူတို့အားမူအလွန်ဆွဲမြဲစွာချစ်ခင်တတ်ကြလေသည်ထိုသူတို့သည်အစိတ်လူသောမြားစုကိုပြောင်းနံဖြင့်မှုတ်၍ရန်သူများကို၎င်းတောတရဝများကို၎င်းတပ်ဖြတ်ဖြတ်စည်းကြလေ၏ထိုလူမျိုးတို့မှာတင်းငယ်သည်ဖြင့်အချိုးစားမကြသောဥကောင်းများလည်း၎င်းရက်ဆက်ကြမ်းကြုတ်ဟန်ရှိသောမျက်စိများ၎င်းတင်းငယ်သောလက်ချေများ၎င်းရှိကြလေ၏ကဲဘယ်နဲ့လဲကိုသိမ့်မောင်ဟုတ်ပြီဗျဒီမောင်မိုးသည်ကလည်းရုံးမြန်ဆိုတော့ဟိုကျုံးကလူရိုင်းတယောက်များသူနဲ့အတူပါခြင်းပါလာမယ်အင်းတဲ့တဲ့ပြောရင်ခမားရိပ်မိတယ်ပေါ့လေရိပ်မိတာမရိပ်မိတာအပထားပါအောင်ဗျာဒါထက်အပနာတို့စီကဘာသတင်းများကြားသေးတယ်မကြားသေးဘူးဗျာသို့တော်လည်းကြားပါလိမ့်မယ်မနေပါဘူးဒါထက်ကျုပ်တို့ကိုယ်တိုင်လိုက်ရရင်မကောင်းဘူးလားမလိုပါဘူးဗျာနေပါစီကဲဒါဖြင့်ခမားနေရုံဗျာကျုပ်တို့လမ်းလျှောက်ကြည့်ဦးမယ်ဘယ်လဲဗျာမနေညွန့်လို့စီကလားကျွန်တော်မှာအကြံကိုသိသွားသဖြင့်မျက်နာပူပူနဲ့ရောက်ကောင်းရောက်ပါလိမ့်ဦးမယ်မှတ်တယ်။ဘာများမှလည်းအုံးမလဲ။မှားစရာမရှိပါဘူးဗျာ။ဒါထက်မိမတွေကိုစကားအကုန်မပြောနဲ့ဗျာနော်။ဘော်ဘီလေးခေါ်သွားပါဗျာ။ပြန်ပို့လိုက်ပါမလိုပါဘူး။၎င်းနောက်ကျွန်တော်လဲခွေးကိုခေါ်ခဲ့၍ကြည့်မြင်နိုင်လို့ပြန်ပို့ပြီးလျင်မနှင်းညွန့်အပေါ်၌ရခင်ကထုတ်ဖော်ရေးသားပြီးတဲ့အတိုင်းမေတ္တာစိတ်စူးစိုက်လျက်ရှိသည်ဖြစ်သောကြောင့်ရိုးမယ်ဖွဲ့ကအကြောင်းချ၍အိမ်သို့ဝင်ပြီးနောက်အမှုအကြောင်းများကိုဖြတ်တန်းကရေမောပြောဆိုနေမိခဲ့ပါကြောင်းအိမ်သို့ပြန်ရောက်သည့်အခါခွန်နိုင်ယောမြရှိသည်ဖြစ်ရာမောင်ဆန်ရှား၏စေတံတို့နှင့်ဆောင်းအောင်မှမူကလထိုင်ပေါ်တွင်ရှိနေတော်လဲမောင်ဆန်ရှားကိုမမြင်သည်ဖြစ်၍ရှာဖွေရာမောင်ဆန်ရှားမှာနတ်နေသောအမှုတို့၌စင်ကျင်စင်စားမြဲဖြစ်သည့်အတိုင်းခေါင်းအုံးများကိုကလထိုင်ပေါ်တွင်စုပုံကနေသာအောင်ခင်းကျင်းပြီးမှ၎င်းတို့အပေါ်စေးတံရိုးအခြေကြီးကိုတောက်ရှူလျက်တညပလုံးမအိပ်မနေစဉ်းစားစိတ်ကူးလျက်ရှိလေ၏။နနက်လေးသဖြင့်လက်ဖက်ရည်တောင်းရင်ကျွန်တော်ကဘယ်နဲ့လဲကူဆန်းရှခမရတညလုံးမအိပ်ပါပဲကလား။ခမရသိတဲ့အတိုင်းပဲဗျာ။ကျုပ်ကအပြီးမသတ်မချင်းအငိမ့်နေတတ်တဲ့လူမဟုတ်ဘူး။ရိုင်းလိုက်လေတဲ့ဗျာ။ဘာမဟုတ်တာလေးနဲ့လာပြီးထစ်နေတယ်။လူကိုလည်းသိပြီ။သူတို့စီးသွားတဲ့မော်တော်ဘုတ်ကိုလည်းသိပြီ။ဒါနဲ့တောင်ကိစ္စချောပြီးမဖြစ်တာကျုပ်ခံပြင်းလာတယ်ဗျာ။သို့တော်လည်းဒီနည်းနဲ့မရရင်ဒီပြင်းနည်းနဲ့လိုက်ရမှာပေါ့လေမတတ်နိုင်ပါဘူး၎င်းနဲ့ညက်နေကျွန်တော်လဲအလုတ်တိုက်မှပြန်လာရင်မောင်ဆန်ရှားလဲအိမ်နိုင်မရှိသည်ဖြစ်၍ဇပွဲနိုင်ရှာဖွေကြည့်ရှုရာကျွန်တော်အတွက်အောက်ပါအတိုင်းစားတဆောင်ရေးထားသည်ကိုတွေ့ရပါကြောင်းမိတ်ဆွေကြီးကိုသိမ့်မောင်ဤအမှု၌စိတ်မချသည်ဖြစ်၍ကျုပ်ကိုယ်တိုင်လိုက်ချပြီးကျုပ်မပြန်လာမီအကြောင်းထူးသည်ဖြစ်စေအပနာပြန်လာ၍အကြောင်းကြားသည်ဖြစ်စေခမည်းညံရှိသလောက်စီမံနှင့်ပါလေမောင်ဆန်ရှား၎င်းညင်း၌ကျွန်တော်သည်ဤအမှု၌အကြောင်းကိုတော်၎င်းလက်ဦးအမှုရှင်ဖြစ်သူဆေယမမနှင်းညွ၏အကြောင်းများကိုတော်၎င်းမိတ်ဆွေမောင်ဆန်ရှား၏အကြောင်းများကို၎င်းစဉ်းစားစိတ်ကူးလျက်အိပ်ပျော်ပြီးနောက်အိမ်မက်ထဲ၌ကျွန်တော်လဲမနှင်းညွ၏လက်ကိုကင်ဆွဲကာတခုံးများ၏နောက်သို့အတင်းပြေးလွှားလိုက်ပါသောသဖြင့်မောပန်း၏အခါမှလမ်း၍နိုးလာပါကြောင်း
နနက်လင်းလင်းကျွန်တော်ဒီတညစ်ပတ်လုံးမောင်ဆန်ရှားပြန်မလာသည်ဖြစ်၍ပူပင်သောစိတ်ဖြင့်တိုက်ရှိ၌ယထာမောင်းသွားသည့်အခါတိုင်းမောင်ဆန်ရှားအမှတ်နှင့်မျောလင်းလျက်ရှိရာ၈နာရီအချိန်ခန့်တွင်မြင်းရထားတစ်စီးသည်တိုက်ရှိ၌ရပ်ပြီးနောက်အင်စပိတ်တော်ဦးအောင်ခိုင်သည်ယမန်နိဂါကဲ့သို့မိမိကိုယ်ကိုအထင်မြင်ကြီးလျက်ဟန်ကြီးပန်ကြီးမရှိဘဲအတန်ငယ်ညွန့်ငယ်သောမျက်နှာထားနှင့်ကျွန်တော်အားမောင်ဆန်ရှားတယောက်မလာသေးဘူးမှတ်တယ်မရှိပါဘူးဗျာစောင့်မအောင်လေလာလို့ပြီမှတ်တယ်ထိုင်မအောင်ဗျာထိုင်သေးတာပေါ့လေဒါထက်ကျုပ်မင်းညကဒီအမှုမှာထင်မြင်ချက်ကိုခမကြားမိတယ်မဟုတ်လားအခုတော့မဟုတ်ပြန်ဘူးဗျို့ဘိုးကဲတို့လည်းလွတ်လိုက်ရပြီကျုပ်တွေးဖို့မကြိုက်သေးဘူးဒါထက်ခမမိတ်ဆွေကိုဆန်ရှားတယောက်ကတော်တော့တော်တဲ့တငယ်တယောက်ပါပဲတခါတလေတော့နည်းနည်းကလေးအယူဆအရင်လိုမှတ်တယ်သို့တော်သူ့ဟာကမှန်တာကများနေတယ်ဗျခုမနက်ပဲသူ့စီကတယ်လီဖုန်းရတယ်အိမ်ကစောင့်နေပါတဲ့သူလာခဲ့မယ်တဲ့တခုခုတော့ခြေရာခံမိပြီးမှတ်တယ်ဗျဟုပြောဆိုလျက်လေကားမှာခြေလန်းလေးလေးဖြင့်တလန်းချင်းတက်၍လာသည့်လူတစ်ယောက်၏ခြေတံကိုကြားပြီးနောက်တကားကိုခောက်တံကြားသဖြင့်ဝင်ခဲ့လေဟုကျွန်ုပ်ကခေါ်လိုက်ရာအသက်50ကျော်ခန့်အရွယ်များရှိအဝတ်များ၌ဆက်စီများဆုံးပေလျက်ရှိသည့်ဖြစ်၍ဆံမောင်းသမားနှင့်တူသောကလားအဖိုးကြီးတစ်ယောက်သည်မောကြီးပန်းကြီးရှိသည့်အမူအရာနှင့်အခန်းတွင်သို့ဝင်လာ၍မောင်ဆန်ရှားဆင်ဟန်းမောင်ဆန်ရှားရှိပါလားဟုဟိန်းနူစတန်နီဘာသာဖြင့်မေးပြန်လေလျင်ကျွန်တော်လည်းမရှိကြောင်းနှင့်ပြောဆို၍ကိစ္စကိုမေးမြန်းရာကလားကြီးလည်းမိမိမှာအခြားမဟုတ်ဆက်စရာအပတူလာဖြစ်ကြောင်းမောင်ဆန်ရှားကတွေ့လို့သည်ဆို၍လာရောက်ရကြောင်းနှင့်မပြောလို့ပြောလို့နှင့်ပြောဆိုလေ၏ဒုက္ခကျွန်တော်ကအမှုနှင့်သက်ဆိုင်ကြောင်းနှင့်ပြောဆိုသည်ဖြင့်အင်စပီတော်ဦးဝန်ခိုင်လည်းကလားကြီးအားသိလို့အားကြီးနှင့်မေးမြန်းရာကလားကြီးကမောင်ဆန်ရှားဆပ်ကိုကျွန်တော်ပြောမယ်ခမည်းတော်ကိုကျွန်တော်မပြောဘူးဒါဖြင့်ဆောင်းအောင်ပိုင်ကျွန်ုပ်မဆောင်နိုင်ဘူးကျွန်ုပ်ယခုပြန်မယ်သူသိရင်သူ့ဘာသာသူလာပါစေကျွန်ုပ်ပြန်မယ်ဟုပြော၍တကားရှိရာသို့သွားမည်ပြုလေလျင်အင်စပိတ်တော်ဦးအောင်ခိုင်လည်းအမှုနှင့်ပတ်သက်ကြောင်းသိသည်ဖြစ်၍အကျိုးအကြောင်းသိလိုလာသည်နှင့်စိတ်အားကြီးစွာထိုင်ရာမှထ၍ကလားကြီး၏လက်မောင်းကိုဆွဲကင်ကနေအောင်ပါဘူးကြီးအမှုအကြောင်းကျုပ်ကိုပြောရမယ်မပြောဘဲမသွားရဘူးပြောပြီးမှသွားရမယ်ပြန်ရင်မြန်မြန်ပြောဟုပြောလေလျင်ကလားကြီးလည်းအနှဲငယ်ဖယုံးပြီးနောက်မရာကြောင်းသိသည်နှင့်ကောင်းပြီခမရတို့ကျုပ်ကိုအတင်းဆွဲထားတယ်နော်ကျုပ်မခံဘူးတရားဆွဲမယ်ကောင်းပြီဟုပြော၍ကလထိုင်တစ်ခုပေါ်တွင်မောင်ဆန်ရှားအားဆောင်းမီရဟန်းနှင့်ငိမ့်သက်စွာထိုင်နေရရှိရာကျွန်တော်နှင့်ဦးအောင်ခိုင်တို့လည်းဆက်လက်များကိုတောက်ရှူကာထွေရလေးပါးစကားတို့ကိုပြောဆိုလျက်ရှိကြလေ၏ထိုခဏ၌ဆေးလိပ်တလိပ်ပေးကြစမ်းပါဗျာဟုပြောတံကိုကြားလိုက်ရသဖြင့်ကျွန်တော်တို့အံ့ဩစွာနှင့်မော်၍ကြည့်လိုက်ရာယခင်ကကလားကြီးမှကလားမဟုတ်မောင်ဆန်ရှားဖြစ်ကြောင်းကိုအံ့ဩစွာတွေ့မြင်ရလေ၏ထိုအခါမောင်ဆန်ရှားလဲဟဟပပရေမောလျက်ကျုပ်ကိုကျုပ်ရုပ်ဖြန်နီတော်တော်တယ်လို့ထင်မိပါရဲ့သို့တော်ဒီလောက်လေးမှတော့ကောင်းမှန်းတော့မရိပ်မိပြီဘူးဗျာတော်ပါပြီလေဗျာကျုပ်တို့ပလိတ်မျက်စီတောင်လိမ့်နိုင်ပါသေးတယ်ခမည်းအတန်ထားပုံကတကယ့်ကိုနေရကြတယ်ဗျူအတန်ကအက်လို့ကွဲလို့တကယ့်အဖိုးကြီးအတန်ပဲသို့တော်ခမည်းမျက်စီကြည့်ပုံတော့ကျုပ်ရိပ်မိတယ်လို့နည်းနည်းတော့ရှိလိုက်ပါရဲ့တော်ပါပြီလေဗျာတယ်လီဖုန်းကနေပြောတာခမည်းလားဟုတ်ပါတယ်ပဲနဲ့လေခမရဟုတ်နေရာမကြပါဘူးဟိုနှစ်ယောက်ဖမ်းထားတာလဲလွတ်လိုက်ရပြီနှစ်ယောက်လွတ်လိုက်ရရင်နှစ်ယောက်အစားရလိမ့်မပေါ့ဗျာမပူပါနဲ့ဒါထက်ရေချောင်းပလိတ်ဘက်ကမော်တော်ဘုတ်မြန်မြန်တစ်စီးဒီကနေ့လိုချင်တယ်ပြုကျွန်တော်တာဝန်ထားပါရပါစီမယ်ပြီးတော့ပလိတ်နှစ်ယောက်ခတ်တောက်တောင်တွေကရွေးခေါ်ခဲ့ပြုစိတ်ချပါဗျာပါပါစီမယ်ဒီပြင်ကောဗျာဒီပြင်တော့မောင်မိုးတီးကိုကြုတ်ဖမ်းလို့ရှိရင်သူနဲ့ကျုံနဲ့မရှင်းလင်းတဲ့အချက်ကလေးများမေးဖို့ကျုပ်အိမ်မှာနိုင်ယူဝက်လောက်ခွင့်ပြုရလိမ့်မယ်စိတ်သာချပါဗျာလူသာမိပါစေ나ယူဝဲမကပါဘူးတနာကြီးပြောချင်တာပြောနေပါကဲဒါဖြင့်ဒီကနေ့ည9နာရီခွဲလောက်မော်တော်ဘုံနဲ့ထွက်ရအောင်6နာရီခွဲလောက်ကိုခမည်းဒီအိမ်ရောက်အောင်လာခဲ့ဗျာကဲဒါပါပဲ၎င်းနေ့ညနေကျွန်တော်ဒီအလုံးမှပြန်လာပြီးနောက်မောင်ဆန်ရှားနဲ့အတူတကွထမင်းစားတော့ပြီးရ၍6နာရီရောက်ခန့်ရှိလေလျင်အင်စပိတ်တော်ဦးအောင်ခိုင်လည်းရောက်လာရာဘယ်နဲ့လဲပြင်ဆင်ထားခဲ့ပြီလားဗျို့ပြီးခဲ့ပါပြီဗျမော်တော်ဘုတ်ကပန်းဆူနန်းစိတ်မှာဦးအောင်ခိုင်6လုံးပြူးမှပါရလားပြူပါပါတယ်ဗျာရဲနှောင်များတေချာကြည့်ပြီးထဲထားပြူနော်စိတ်ချပါကဲကျုပ်တို့လက်ဖက်ရည်တစ်ခွက်စီတောက်ဖို့အချိန်ရှိပါသေးတယ်ဝမ်းနည်းအောင်တောက်လိုက်ကြအောင်စို့ဗျာ9နာရီကျော်ခန့်တွင်ကျွန်တော်တို့လည်းပန်းဆူရန်စိတ်ကန်းတို့ဆက်ရောက်ကြလေလျင်မောင်ဆန်ရှားလဲမော်တော်ဘုတ်ကိုတေချာစွာကြည့်ပြီးနောက်နဗိကမိစင်းကြီးဟာပလိတ်လီမန်တိတာလာတယ်ထုတ်ပြလိုက်ပါဟုပြော၍ပြောသည့်အတိုင်းလိုက်နာပြီးနောက်ကျွန်တော်တို့3ယောက်နှင့်ပလိတ်2ယောက်တို့လည်းမော်တော်ဘုတ်ပေါ်သို့တက်ကြလေ၏၎င်းတော့မော်တော်ဘုတ်မောင်သမားအားမောင်ဆန်ရှားကကဲဒလားဘက်ကိုမောင်းဟေးဟုပြောသဖြင့်မော်တော်ဘုတ်လည်းထွက်လာခဲ့လေ၏၎င်းတော့အေယာဝတီကုမ္ပဏီတင်မောင်းချင်းတို့ရောက်လေလျင်မောင်ဆန်ရှားလည်းမော်တော်ဘုတ်ကိုအန်ကြီးဘက်ချောင်းဝတွင်
也是米面个年纪比脸年轻说上山里洗下来头内的一个拉皮椒塞叶皮的片拉么托对的内但米龙忙没脸洗下东给面摔到对某耳朵的米的城内米江的小孤单到了脸洗下来头卡见到来边边洗的内忙山下啊干过山下看面切下看梦里的谁老表表在忙边哦好比的第六边就个格拉格雷雷雷下开诺提摩托波哈西洋阿雷突突加加姆尼娜马西林片一看那突突突亚梅鲁就拥挤的就阿刚格雷雷阿雷就电米塔达姆埃马丹面西苏雷别比如嘞摩托波格拉耶没马标标加亚林阿尼马突突突突阿雷标里了就都路阿马林眼可以多比摩林内阿卡马崩口比内梅苏林一看那可以微微机没要乃不可以微微没要得林嘞谋恰就路苏突亚梅也够把叫我们对吧来说现在就啊见得哭压的带头个拉路位于对毛巾的多比套烂松散机了没陪压面的摩托布西瓦阳过牛羊皮昂表面都贪的那个别第二摩托布的就都得拉超内马对哟对人看看摩托布布嘛路的样面没修没修的阿巴杜拉西的牙骨塞用啊格拉里没面壁来来比一个礼拜里带带比没记得第一个人家可以多没说的一张地下的那个别好路住将呢就没路没有爸妈洗的时候呢都来地方没保护大片那边就路了都路摩托宝宝在下面那个上一盘腰包爸爷们那边毛毛地个大门家路没有路吧边地路面摩托宝那个上面手里白头嘛拉到嘛没有大片边阿巴杜拉哥是对比都路西亚来不开没边地里来没有边格拉个不是面面压着呢 AB 你的都路的爸妈你的时候都一来没有这个人的地步都给了拉嘎西毛宝贝后把夜里看你一刚走马呗老宋家没人来逼着宝贝里没打没把的输到下来呗本来那边姑娘叫到宝贝哥我不拉地把个拉户表述了西家人毛豆包的地里得拉枪娃娃里面抓脱拉的阳光把的古米表里啊毛山下来米片有的也投入进来的人啊牛羊戏的一个面的片见到都以毛豆包毛的妈啊拉刚一闹都米昂来也没别的应该都米养片投入进来的人，拉刚摩托布勒见到容易，像是一个严密的拉克兰的，阳光不都没够白，明年都三得了。应该都见到容易，像是一个严密讲地的人，茅山下来不来得米个，拉刚摩托布都直接投入里，面前没别昂，浪漫气压看远来些呀，拉刚摩托布嘛，十公口里也洗得片。阿龙那面说，一波边缘倒闭的该都洗得片，见到容嘛，米娃米老虎，所以没跟洗那家里。头看茅山下来，见到都以摩托不过十公口水的片啊，另外嘞一连台土大的片，一般都的来五马搬出来的，一人两秒米盖都，将么配口宁月，应该都那新龙二三公口宁月大家的片，把他妈来啊到那样威亚嘛，到这样面大真稀多的片多少，见到都以来的乐冈以里头里面将天下里，这月月这片片泥月泥月哪个呀？啊到俺这面见到的一看人，再摸着自己。东京那几个照片出来，见到肉摩托布那几家嘛，偏远文化里。头看见到肉一来嘛，再望眼个文员戴米色色系的人，没戴米这样，里面抓贵了呀。摩托布个里嘛，一人两秒月，这下来啥东西都米会一边听没了啊，上眼多了。人都偏来了，硬是被多年茅山下头嘞，啊，弄得呀，谁包里？东京面个叫官员的盘，谁摩托布拿走来家边呀？头看那幕，当天呀叫看面挂茶叶多边的有对呀嘞。都要人见到路来什么别拍，每年每节没每年人年月得热乎安排家里，十公天边每年来边呀，摩托包那些嘞年月年月来边的片，老宋到那些看面大连挂车里了的，头看硬是背着乌龙看嘞，没让我呆呆偷嘴里，摩托包五万年月，拉刚摩托包个一等人啊叫呢，哦嘿卡没别的事呀，路的要嘞拉刚摩托包宝嘛，老都来月，见到路啊来第一个手个别嘞。头个那年，苗屋内住到卢布格里的要嘞，头都一年内谈的亚嘛，见到路不都来几列些啊？好刚不来明家来了，第一刚人面露露心，看面桥龙表内的别来表闹，乌龙开。那刚闹十个年月来边的片，来的是咱们家外家里人，一看俺卢布里嘞有的也谈亚嘛，他比脸，见到路不都来月。表内的人都到亚的口口不认得别人，莫来的人，乌龙看伊桥龙就来，单看那米边呢，卢布格里嘞那个苗边脸，来月大边呢，米菜都加大了伊。头看那来，那刚那伊摩托布嘞，有的也干巴都乌来月口大呀，
ကျွန်တော်တို့ဤလေဦးနှင့်၎င်းတို့ဤလေပက်မှာတပေခမ်းမြသာလျင်လွတ်သွား၍အသည်အေးမခံတည်တည်မြလွဲ၍သွားလေ၏၎င်းနောက်ကျွန်တော်တို့လည်း၎င်းတို့နောက်သို့လိုက်ကြပြန်ရာ၎င်းတို့ဤမော်တော်ဘုတ်သည်ကမ်းသို့ဥဖြင့်တက်တက်ထိုးဝင်လျက်ကထိုအခါ၌ဒီရေကျလျက်ရှိသည်ဖြစ်သောကြောင့်နုံများတွင်ဥဆိုင်လျက်တင်နေလေ၏ထိုအခါကျွန်တော်တို့ဤမော်တော်ဘုတ်လည်း၎င်းတို့ဤလေနှင့်နဘေးချင်းရှင်လျက်နုံတွင်ဥဆိုင်ကရုတ်တရက်ရက်တန့်လေ၏ထိုခဏ၌၎င်းမော်တော်ဘုတ်ပေါ်မှလူလေလေပေါ်မှခုန်ချ၍ကမ်းပေါ်သို့ခြေချင်းတက်ပြင်းပြင်းပြူရာထိုသူဤတစ်သား၆လောက်သည်နုံထဲတွင်ကျုံ၍နေသည်ဖြင့်မှောင်နှုတ်နိုင်မရှိသည်ဖြစ်သောကြောင့်ကျွန်တော်တို့လည်းလွယ်ကူစွာဖမ်းဆီးကြရလေ၏၎င်းနောက်ကျွန်တော်တို့သည်မော်တော်ဘုတ်နှစ်စင်းကိုတွဲလျက်ရန်ကုန်စိတ်ကမ်းသို့ပြန်လာကြရာ၎င်းမော်တော်ဘုတ်ဦးမှလည်းတန်တစ်တာတစ်လုံးသည်တန်ညိုးများဖြင့်ချီနှောင်လျက်ရှိသည်ကိုတွေ့သည်ဖြင့်၎င်းသည်ကခိုးရာပါပစ္စည်းများပါရှိသောတန်တစ်တာသည်ဟုတွေးမိကြလေ၏၎င်းတစ်တာပေါ်၌ကတစ်သား၆လောက်နှင့်လူသည်လက်ထိတ်ခတ်ကပလိတ်နှစ်ယောက်၏အလဲတွင်မှိုင်ကထိုင်လျက်ရံဖန်ရံခါပလိတ်သားတို့အားမိမိ၏လက်ထိတ်ဖြင့်ရိုက်နှက်ကရှိနေသည်ဖြင့်မောင်ဆန်ရှားကယောက်ျားပဲကုန်မှုသည်ရဲ့ဒီလောက်အငဲ့လို့ဖြစ်နိုင်ယူလားယော့ဗျာဆက်လိတ်များတောက်ပါအောင်ဟုပြော၍ဆက်လိတ်များတည်ပြီးလျင်ဒီလောက်တော့ကုတ်ကုတ်ကက်ကြံစီပြီးလာခဲ့ရတာနောက်ဆုံးကြမိသွားတယ်တကယ်ဝမ်းနည်းစရာကောင်းတာပေါ့လေထို့အခါမောင်မိုးသည်ကမောင်ဆန်ရှားပေးသောဆက်လိတ်ကိုမိကြီး၍တောက်လျက်ဝမ်းနည်းဆိုဘာပြောဖို့ရှိသေးလဲဗျာဒါပေမဲ့မောင်ဘိုးရွေးကိုတက်တာကျွန်တော်မဟုတ်ရဘူးဗျာမြေထဲကျသွားတဲ့အရိုင်းကောင်လေးတက်တာပါကျွန်တော်ကလုံပြီးမှသိပါတယ်ဗျာဒီအတွက်ကောင်ကလေးကိုတော့လက်သီးနဲ့တစ်ချက်တစ်ချက်ပိတ်ပြီးထိုးမိပါသေးတယ်ဒါတော့အပြစ်လည်းမတင်နဲ့လေခမည်းကကြိုးနဲ့တွေ့ပြီးလာနေတော့သူ့ခမည်းကမောင်ဘိုးရွေးကိုဒီနည်းနဲ့မကင်ရင်ဘယ်နည်းနဲ့ကင်နိုင်မလဲခမည်းကတကယ်မျက်စိနဲ့မြင်တယ်လို့ပဲတည်သိပါကလားဒီလိုဗျာကျွန်တော်တို့တက်တဲ့အချိန်ကဒီခန်းထဲမှာမောင်ဖိုးရွေးမရှိတဲ့အချိန်မှန်ပြီးတက်တာပဲဗျခါတိုင်းတော့ဒီအချိန်မှာသူလက်ဖက်ရည်တောက်ဆင်းတဲ့အချိန်ပဲဟိုညကမှသူတည်ခြင်းလို့မစင်းတာပဲသို့တော့ကျွန်တော်မကြောက်ပါဘူးမှန်မှန်ပြောပါတယ်တကယ်လို့ဘိုးရွေးတို့အဖေကိုထိုးညော်တာဖြစ်ရင်ကျွန်တော်ကိုယ်တိုင်တက်ပြီးသားပဲချမ်းသာမပေးပါဘူးကြိုးပိတ်ရုံမကလို့ဆဲကားပြန်ပေးသေးမကြောက်ပါဘူးသို့တော့သူ့သားများအပေါ်မှာတော့ရန်ညိုးမရှိပါဘူးဗျမတော်တဆဟိုကောင်ကလေးနောက်လို့ဖြစ်သွားရတာပဲခမရအခန်းထဲရောက်တော့ဘိုးရွယ်တည်နေပြီပေါ့လေတည်နေပါပြီဗျာစိတ်လူးရဲများတဲ့ပြင်းထန်လိုက်တာကျွန်တော်အခန်းထဲကျိုးနဲ့တက်လာတော့လူသေးကောင်ကြီးကတွားကြီးဖြီးပြီးကျွန်တော်ကြည့်ပြီးရဲသလိုထိုင်နေလိုက်တာတော်တော်တော်လန့်သွားသေးတာကိုဗျမကောင်းပါဘူးခမဒီပစ္စည်းတွေဟာကိုကျိန်းစာတင်းတဲ့ပစ္စည်းတွေထင်ပါရဲ့သူရောက်ရာလူလမ်းမှာလိုက်ပြီးဒုက္ခပေးတဲ့ပစ္စည်းတွေဗျတထေးရာကုန်လဲအသက်သေးရှာရောဦးထွန်းကျော်လဲပိုင်းသာပိုင်းရတယ်တသက်လုံးစိတ်မချမ်းသာရဘူးအခုကျွန်တော်လဲလက်ထဲရောက်ခါစားရှိသေးတယ်တကြုံလားဘယ်လားပြန်ရောက်ရကြည့်ဦးနော်မယ်ထိုခဏ၌ကျွန်တော်တို့ဤမတော်ဘုတ်လဲပန်းဆူရန်တရားသို့ဆိုက်ရောက်လူနီးလေရင်မောင်ဆန်ရှားကကဲကိုမိုးသည်ရောက်လဲရောက်တော့မယ်ကျုပ်တို့အိမ်လိုက်ပြီးအကျိုးချောင်ပြောစမ်းပါဦးဗျာဒီပစ္စည်းတွေဘယ်ပုံရလို့ဦးထွန်းညော်နဲ့ခမဘယ်ပုံအရှုပ်ရှင်းရှိကြတယ်ဆိုတာကြားစမ်းမရစီဗျာကျုပ်ကပလိတ်မဟုတ်ပါဘူးဗျာပြောခြင်းလှကြီးရဲ့ဗျာကျွန်တော်လဲအင်မတန်ပြောခြင်းပါတယ်သို့တော့ကျွန်တော်လိုက်ခွင့်ရပါမလားရပါတယ်ဗျာကိစ္စမရှိပါဘူးကျုပ်ပြောပြီးအတိုင်းပြန်တော့ကုန်းခိုင်ဟုပြော၍အင်စပိတ်တော်အားကြည်လေလေအင်စပိတ်တော်သည်ခွင့်မပေးလိုတော့လဲပြောမိသည့်စကားဖြစ်သည်ဖြင့်ကောင်းပါပြီဗျာသို့တော့တကယ်ကြီးမကြစီနဲ့ဗျာဟုပြောလေ၏ထိုအခါမောင်မိုးသည်ကမောင်ဆန်ရှားအားခမည်းပလိတ်လည်းမဟုတ်ဘူးပြောတယ်ကျုပ်နာမည်လည်းခမည်းသိတယ်ပလိတ်တွေအပေါ်မှာလည်းဩဇာရှိတယ်ခမည်းဘာလုပ်လဲဗျာဟုမေးသည်ဖြင့်မောင်ဆန်ရှားကကျုပ်မောင်ဆန်ရှားပါဗျာဟုပြောလျင်ထိုသူလည်းဩကျုပ်ကြားဘူးတယ်ပြောဟုပြောလျက်မောင်ဆန်ရှားကိုချီးမွမ်းသောမျက်နှာထားနှင့်ကြည်ကရှိနေလေ၏ညဆက်ရနာ၏အချိန်ခန့်တွင်ကျွန်တော်တို့အိမ်သို့ဆက်ရောက်ကြလေလျင်ပလိတ်နှစ်ယောက်နှင့်အင်စပိတ်တော်တို့လည်းအတူတကွလိုက်ပါလာကြသည့်ဖြစ်ရာမောင်ဆန်ရှားလည်းကော်ဖီနှင့်မုန့်တစ်တာများကိုအားလုံးအားကျူးမွေးပြီးနောက်စားတော့ကြပြီလျင်ကဲကိုုံးခိုင်တစ်တာကြီးဖွင့်စမ်းများဘာများပါတယ်လဲကြည်ဆန်းရအောင်တော့ရောဆရာမောင်မိုးသည်တော့ပေးလိုက်လေကွယ်ရေထဲပြစ်ချခဲ့ပြီးငုတ်ချပြီးတော့တဲ့ညစ်တဲ့အကောင်ကိုကဲဘုံမီတို့အတင်းဖွင့်ကြဟိထိုအခါပလိနှစ်ယောက်နဲ့ကျွန်တော်တို့ဒီတန်တစ်တာကိုချွေးမြကြအောင်ဖွင့်ကြရာအတန်ကြာမှတစ်တာသည်ရုတ်တရက်ဖွင့်သွား၍တစ်တာတွင်းတို့ငုံကြည့်ကကြည့်ကြစီစဉ်ကြောက်တံပရမားဟု၍တခုမှမရှိသည့်အဖြစ်ကိုတွေ့ရှိရလေ၏ထိုအခါကျွန်တော်တို့အားလုံးသည်မောင်မိုးသည်ဤမျက်နှာကိုတပြိုင်နက်ကြည့်လိုက်ကြရာမောင်မိုးသည်မှာရေမောလျက်ရှိသည်ကိုတွေ့သည့်ဖြင့်အင်စပိတ်တော်ကမင်းမနဲ့လောက်တာလေဟိကောင်အံ့ဩတယ်ဗျာနှစ်ပေါင်းများစွာအပင်ပန်းခံပြီးကျုပ်ကဒီပစ္စည်းတွေကိုလက်ထဲမရောက်ရအောင်ထောင်မကြောက်တန်းလည်းမကြောက်ကျိုးလည်းမကြောက်ပဲလိုက်လာပြီးခဲ့တာလက်ထဲရောက်တော့မှခမည်းတော်ကဝင်ပြီးနှောက်ချက်တာများကျုပ်ကအလွယ်တကူနဲ့အဲ့လိမ့်မယ်ထင်ကြသလားဗျခမည်းတော်မော်တော်ဘုတ်ကကျုပ်ကိုလိုက်လို့မလွတ်မှန်းသိရောကျုပ်လည်းတစ်တာဖွင့်ပြီး
ကြောက်တေးစိန်နေတဆုပ်စီတဆုပ်စီမြေထဲကျဲပြစ်ခဲ့ရတာအသေးတော်နားလိုက်သေးပါရဲ့ဗျာရှာကြည့်ရင်လဲရှာကြပြီတော့တမျက်လုံးနှံ့နေတာပဲဂုံးခိုင်မှာမယုံကြည်လဲမယုံကြည်စိတ်လဲပြက်လာတော့မျက်နှာထားနဲ့မညာပါနဲ့ကွယ်မင်းပြစ်ချင်ရင်တစ်တာပါပြစ်ချခဲ့ရောပေါ့မညာပါနဲ့ကွယ်တန်တေတာပါချခဲ့ရင်ဒီလောက်အဖိုးထိုက်တန်တဲ့ပစ္စည်းတွေကိုခမရတို့ငုတ်ပြီးဆန်းယူမှာပေါ့ဗျရာယူလားဗျခမရတို့လောက်ပါလို့ဂုံးခိုင်ကစုငွေမရမီကိုစိုးရင်သဖြင့်အမျက်ထွက်သောမျက်နှာထားနဲ့ဟေ့အကောင်မင်းလုပ်ဖို့မတရားဘူးကွယ်တကယ်ဆိုတော့မိုးဒီမှာထိုင်ရာကထား၍မီးထွက်မတက်ရှိသောမျက်လုံးများဖြင့်ကြည့်၍ဘာမတရားသလဲဗျဘာများမတရားသလဲဗျကျုပ်အသက်ကျုပ်စွန်ပြီးရှာထားတဲ့ပစ္စည်းကိုသူများမစားတော့စေခြင်းလို့ကျုပ်လွှတ်ပြတာကျုပ်ဘာမတရားသလဲဒီပစ္စည်းများသူများစားရရမယ်ဆိုရင်ကျုပ်အသက်ဆဲကားပြန်သေးခမ်းမဗျာစားခြင်းစားရင်ကျုပ်သာစားမယ်ကျုပ်မစားရရင်ရေစားပါစေဗျာလူစားတာကျုပ်မကြည့်နိုင်ဘူးနားလေလားဟုပြောလျက်အမျက်ကြီးလာသောမျက်နှာထားနှင့်ရှိနေလျင်မောင်ဆန်ရှားလဲထိုင်ရမထား၍ထိုသူဤကြောကိုတက်လျက်ကိုင်ကိုင်ဟုတ်ပါပြီလေသို့တော်ခမရအဖြစ်အပျက်လဲကျုပ်တို့ကြားရအောင်ပြန်ပြောဥမှာပေါ့ဗျာကြားပြရသေးဦးဗျာကျုပ်တို့လဲခမရတယောက်ဖြင့်တော်တော်ရှိတယ်ခမားကြားကျင်လျင်ဖြင့်ကျုပ်ပြောရတာဘောဟုပြော၍မောင်မိုးသည်သည်အမျက်ပြေလျက်ဆဲလိတလိကိုမိညီကတောက်ပြီးလျင်အောက်ပါအတိုင်းပြန်ပြောလိမ့်ဤဒီလိုပါဗျာကျုပ်ကအထက်ချင်းတွင်ဟုံးမလင်းမြို့သားဗျငငယ်ကလေးကအမိများအဖများကိုတော်တော်ဒုက္ခပေးခဲ့တဲ့အကောင်ကလေးပေါ့ဗျာအလုပ်လဲမလုပ်ချင်ဘူးအိမ်မှာလဲကူပေါ်လောင်ဘက်မရဘူးကြက်တိုက်ဖဲရိုက်ထန်းရီတောက်နွားခိုးတကယ်လူစိုးလုံနေခဲ့တာပေါ့လေဟိုနယ်မှာတော့မိုးသည်တို့မိုးပေါက်တို့ဆိုလျင်လူတိုင်းကြောက်ကြရတာကိုဗျဒီလိုနဲ့ဆူဆူပေပေလေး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 နေခဲ့တာလွန်ခဲ့တဲ့စစ်ကြီးအတွင်းမှာစစ်မှုထမ်းဖို့အစိုးရကလူစုမှာရွာကလည်းတွန်းတကြီးကလည်းတွန်းမြို့ဦးကလည်းတွန်းဝိုင်းပြီးတွန်းကြလေတော့ကျုပ်လည်းပဲနေမှာကြကြနေလျင်ခက်ချီရဲလို့စစ်ထဲလိုက်မိတာကိုဗျလိုက်ပြီးစစ်မြေပြင်မှာအမှုထမ်းပြီးနေတော့ဖြစ်ရှင်တော့တညမှာကျုပ်နဲ့ကလား၃ယောက်နဲ့တွဲပြီးကင်းဆောင်ကြတာကိုဗျဒုက္ခဥဆန်ရှားကကလား၃ယောက်အမိကမမတ်စင်ဝါဟိခန်နတ်တင်စင်နဲ့မဟုတ်လားအစ်စ်ပဲခမရဘယ်နဲ့ဒီလဲအော်ဟုတ်ပြီလေခမရကကိုဆန်ရှားပြီကိုဗျဒါနဲ့ဒီညာကဒီလိုဗျကင်းဆောင်တော့ဒီအနားက၄ယောက်တစုပြီးတော့ဂိုက်300ခွာပြီးဟိုအနားက၄ယောက်တစုတဲကလေးတွေနဲ့တစုတစုစောင်းကြတာကိုဗျ၄ယောက်အနက်၂ယောက်ကနားပြီးနေရင်၂ယောက်ကတနတ်ထမ်းပြီးတဲရှိကခောက်တုတ်ခောက်ပြန်လမ်းလျှောက်ကြတာကိုဗျတူရကီစစ်တပ်ကလည်းကျုပ်တို့နဲ့မဝေးလာဘူးဗျခေါ်လိုက်ရင်ကြားရမတတ်ပဲဒါနဲ့ညစေနာကြီးကျော်လောက်မှာကျုပ်နဲ့ကလားတယောက်နဲ့ခောက်ထုတ်ခောက်ပြန်လျှောက်ကြလို့တဲရှိမှာစုံကြပြီးလွန်သွားမှာကျွန်တော်ပခုံးကိုဗျုံကနေဆိုတစုံတယောက်ကနောက်ကနေဆွဲတယ်ပြီးတဲပေါ်မှာလှဲလိုက်ပါရောဗျာလှဲလိုက်လို့ကျွန်တော်လဲပက်လက်လေးလှန်ပြီးနေနေတုန်းကျွန်တော်အဖော်ကလားသုံးယောက်ကကျွန်တော်အနားမှာတယောက်ကဗဇက်ကိုလက်နဲ့ပိတ်တယောက်ကလက်နှစ်ဖက်ချုပ်ထားတယောက်ကသနတ်အော်လန်ဂျွန်နဲ့ကျွန်တော်ကိုရင်ဘက်ကိုတိပြီးမာဂေးထားတဲ့ပြောတာကိုဗျလာရောက်ကလဲအင်မတန်ကောင်းနေတော့အော်လန်ကလားမျက်နာကိုမြင်လိုက်ရတယ်သူ့မျက်နှာထားကြည့်ရတာတကယ်ကိုကျွန်တော်မာဂီဒါမဲ့လက္ခဏာပဲဗျဒီတော့ကျွန်တော်လဲကလားစကားနည်းနည်းပါးပါးတက်တာနဲ့အော်လင်ဖြင့်တက်ချီရဲလို့ငင်ငင်ကလေးနေလိုက်ပါတော့ခုနေကအော်လန်ချုံနဲ့ကလားကသူတို့အကြံကိုကျွန်တော်လိုက်ရင်ကျွန်တော်မှငွေများများကြီးရမယ်တဲ့မလိုက်ရင်ဖြင့်အခုချက်ချင်းတက်ပြီးတဲထဲမှာမြုပ်ပြစ်လိုက်မယ်တဲ့ပြောတာကိုဗျဒီတော့ကျွန်တော်လဲငွေရမှာကိုဒီလောက်မမောလို့မဟုတ်ပါဘူးအသက်ကလေးတစ်ချောင်းနှမျောတာနဲ့မရေပါနဲ့ဗျာကိုလူတို့လူအဖိုးမတန်ပေမဲ့ကို့အသက်တော့ကိုနှမျောသေးတာကိုဗျဒါကြောင့်ရေတာမဟုတ်ပါဘူးဗျာပြောတာပြောပါဒီတော့မှကျွန်တော်ကအချိုးအချောင်းမေးတော့သူတို့ကတော်တော်ကြာလင်းတူတကီစစ်တပ်ဘက်ကကလားတထေးတယောက်လာလိမ့်မယ်တဲ့လာတဲ့အခါမှာသူတို့ဘယ်နဲ့ပဲလှုပ်လို့ကျွန်တော်ကအသာကလေးကြည့်နေရမယ်တဲ့ပြီးတော့ကရရရရှိတဲ့ငွေကိုကျွန်တော်တို့၄ယောက်အညီအမျှခွဲဝေပြီးယူကြမယ်တဲ့ပြောတာကိုဒီတော့ကျွန်တော်ကငကူကလည်းခမိုက်မိုက်ဟာမှုငွေရမဲ့လမ်းဆိုတော့သူတို့အကြံကိုလိုက်ဖို့သဘောတူမိတာကိုဗျဒါနဲ့သဘောတူပြီးတော့ကျွန်တော်တို့လည်းအချိန်နေမပြတ်တနတ်ထမ်းပြီးလမ်းလျှောက်နေခဲ့ကြတာ17နာရီထိုးလို့လည်းပေါ်မလား12နာရီထိုးလို့လည်းဘယ်သူမှပေါ်မလားနာရီပြန်တစ်ချက်နှစ်ချက်သုံးချက်ထိုးသွားတော့ကျွန်တော်ကလားတွေလာမလာပါမလားလို့နေမတိထမ်းမတိဖြစ်ကုန်ကြတာကိုဗျဒါနဲ့ကျွန်တော်တို့လည်းလူးလာခတ်ပြီးနေကြတော့ဗျုံကနေဆို3နာရီခွဲကြော်ကြော်လောက်မှလေချုံတန်တစ်ချက်ခတ်တူးတူးကြားလိုက်ရတာကိုဗျဒီတော့ကလားတွေကအတားအတားနဲ့ဗဇက်ကယူပြီးငိန်နေကြတာတော်တော်ကလေးကြတော့ကလားလူပူလေးတယောက်ဟောဟိုကတန်တစ်တာဂိုင်တဲ့ပြီးတဲတဲပြေးလာတာကိုကလားမျက်နှာကြည့်ရတာကြောက်ပုံရလိုက်တာခမားတသက်မှဒီလောက်ကြောက်တဲ့လူကျွန်တော်ဖြင့်တခါမှမတွေ့ဘူးပါဘူးဗျာဒါနဲ့ကလားတွေကဒီကလားကိုတဲတဲခေါ်သွား
တဲတဲ့ရောက်တော့သူတို့ကလားကိုစီရင်ကြမယ်လို့ကြံ့ကြတာကိုဗျကျွန်တော်တော့ဝေတရားမပြတ်တဲပြင်ကဆန်ဒလီစောင့်နေတာကိုဗျဒါနဲ့တဲတဲ့မှာ15မိနစ်လောက်တိုးတိုးနဲ့ပြောပြီးတော်တော်ကြာတော့ခုနေကကလားလူပူလေးကလန်တရားနဲ့တဲပြင်ထွက်ပြေးလာပါရောဗျကလားလူပူလေးကပူပူဝဝကလေးနဲ့ပြေးလာလိုက်တာခမခြေတံကတူပေမဲ့ခြေနှုတ်ကတွက်လေတော့မြန်လိုက်တာခမနောက်ကခြေတံရှည်ကြီးနဲ့ကလားကဓာကန်ပြီးလိုက်လာတာမမီနိုင်ဘူးဗျလကလည်းတာနေတော့လရောက်မှာကလဘူလေးဟာအသက်ပေးရှောက်ရှာလုံးလို့ဖုတ်လိုက်ဖုတ်လိုက်နဲ့ကျွန်တော်စီပြေးလာရှာတာကျွန်တော်ဖြင့်အခုတော့မျက်စီတည်းမြင်မိပါသေးရဲ့ဗျာဒါနဲ့ကျွန်တော်အနာလဲရောက်ကြရောကျွန်တော်ကကလားကလေးကိုတနာတော့လဲသူ့ပစ္စည်းလိုချင်တာကတကြောင်တကယ်လို့သူလွတ်ပြီးပြင်းရင်လဲကျွန်တော်ဘာဒုက္ခရောက်ရမှမြင်တာကတကြောင်ကြောင့်သူ့အသက်ကိုမငဲ့ညာနိုင်ပဲကျွန်တော်ထမ်းပြီးရှောက်နေတဲ့တနတ်နဲ့သူ့ခြေထောက်တူတူလေးနှစ်ချောင်းကြားကက်လန့်ပြီးလှဲလိုက်တာကလားကလေးလဲအုတ်ခနဲဆိုမြေကြီးပေါ်လိမ့်သွားရှာပါရောဗျာဒီလိုလိမ့်သွားသည်နဲ့တပြိုင်နက်သူ့နောက်ကဓာကင်ပြီးလိုက်လာတဲ့ကလားကသဲပေါ်မှာဒူးထောက်ပြီးကလဘူရင်ဝါကိုဓာနဲ့ထိုးဆိုင်လိုက်တာတစ်ချက်မှမအောင်နိုင်ရှာဘူးကလဘူလေးအသက်ထွက်ရှာပါရောဗျာဒီတော့ကျွန်တော်တို့လေဦးသားတဲထဲမှာတွင်းတူပြီးကလဘူလေးအလောင်းကိုမြုပ်ပြီးတဲထဲကသူ့တန်တစ်တာကိုဖွင့်ကြည့်ကြတာဦးဗျဖွင့်လိုက်တော့ခင်ဗျာလာရောက်မှလှလိုက်တဲ့ကြောက်တန်ဗရံများတွေအင်မတန်အရေးကောင်းတာဦးဗျကျွန်တော်ဖြင့်ဒီကြောင်မျိုးတွေမြင်နဲ့မမြင်ဘူးကြားလည်းမကြားဘူးခင်ဗျာ9ရက်ဒီလောက်စီရှိတဲ့စိန်ကြီးတွေက38လုံးဗျကြောက်နီက21လုံးဗျမြက39လုံးပလဲက68လုံးဗျဒီအပြင်ကြောက်တွေကျွန်တော်မမြင်ဘူးတဲ့ကြောက်ဆန်းတွေဆိုတာကမွားနေတာပဲဗျာဒါနဲ့ကျွန်တော်တို့ကြောက်တွေတစ်လုံးစီတစ်လုံးစီတရေများကြအောင်ကန်ကြီးကြပြီးဘယ်ဟာကဘယ်နှလုံးဆိုတာစရင်မှတ်ပြီးတစ်တာတွေပြန်ထဲကြတာဦးဗျဒါနဲ့မနဲ့မိုးလေးမှရောက်ခင်ဗျာဥဆန်ရှားကနေပါဦးဗျဒီကလဘူလေးကဘာကိစ္စလာတာတဲ့တော့ဒီကလဘူလေးကကြောက်ကုန်နေတယ်ခင်ဗျတဲကနာရရဲမှာခྱི་သွားရမှာဓမြတွေတိုက်လို့လူစုခွဲပြီးထွက်မိထွက်ရထွက်ပြေးလို့တူရကီစစ်တပ်တွေရောက်သွားတယ်ခင်ဗျရောက်တော့တူရကီစစ်ဘုကသူ့မှာပစ္စည်းတွေပါလာတာရိတ်မိလေတော့ကျန်းစီမဲလုပ်တွေတော့သူကမတင်ကာနာနဲ့အင်္ဂလိပ်စစ်တပ်ဖက်ကူးလာခဲ့ရရှာတာပဲဗျာကျွန်တော်ကလားတယောက်နဲ့နေကင်းကတွေ့လို့သူတို့စီမံပြီးထင်ပါရဲ့ဗျာဒီတော့ကျွန်တော်ကလားကအင်္ဂလိပ်စစ်ဘုများဟာအင်မတန်တရားသဖြင့်ရှိကြောင်းရန်သူပြည်သားဖြစ်တော်လဲစစ်သားမဟုတ်ဘူးဆိုလျင်ဘလို့မှမလုပ်တတ်ကြောင်းပြည်စည်းမပါလင်နဲ့စိုးရင်မှုမရှိကြောင်းဗာကြောင်းနဲ့ပြောပြီးနေကင်းကလေးကနှူးထားနေမိတာကိုဗျထို့အခါကျွန်ုပ်ကကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုးဆိုတာမျိုးကြားနေတာကိုခမဟုတ်ပါရဲ့ဗျာဒါထက်မနဲ့မိုးလင်းတော့ကျွန်တော်တို့လဲစခန်းပြောင်းရပါရောဗျာပြောင်းရတော့ခုနေကတန်တစ်တာကိုကျွန်တော်တို့ပြည်စည်းကလေးတွေတဲ့ဝှက်ယူပြီးသွားကြတာဦးဗျဒီတော့ကသူတို့ကလဒတ်နဲ့ကျွန်တော်တို့မြန်မာတက်နဲ့ကွဲသွားပါရောဗျာကွဲပေမဲ့တက်တာကွဲတယ်သူတို့တက်ရောကျွန်တော်တို့တက်ရောကိုင်ရိုမြို့ကိုရောက်ကြပြီကိုဗျဒီအတွင်းမှာကလားတွေကပစ္စည်းတွေကိုကျွန်တော်လက်ထဲမှာထားတယ်တော့သူတို့ယူထားတယ်ဗျဒါနဲ့ကိုင်ရိုမြို့လည်းရောက်ပါရောကျွန်တော်လည်းပစ္စည်းတွေထိန်းသိမ်းရတာဝင်လေးတာနဲ့လေးယောက်သားသဘောတူဗလီပြကြီးတစ်ခုတည်းသွားပြီးမြုပ်ကြတာကိုဗျမြုပ်ပြီးမြုပ်တဲ့နေရာနဲ့ဘာနဲ့တည်တည်ချာချာပုံစံတွေဘာတွေဆွဲပြီးတယောက်တစ်ခုစီယူထားကြတာကိုဗျယူထားပြီးကျွန်တော်တို့လေးဦးသားတဦးကိုတဦးမပြစ်မှားပါဘူးတယောက်ထဲကောင်းစားဖို့ဘယ်ခါမှမကြံစည်ပါဘူးရဲ့လို့တစ္ဆာရဲ့အမျိုးမျိုးတောက်ကြရတာဘူးဗျဒီလိုလဲဟွက်ပြီးရောဘာမှမပြောနဲ့နောက်တနေ့မှပဲကျွန်တော်တို့ဖမ်းပါလေရောဗျဖမ်းမုံကဒီလိုတဲ့ခမတူရကီစစ်ဘိုလ်ကြီးကသူ့စစ်တပ်ကဧည့်သည်တထေးတူပြတ်သွားကြောင်းပြောက်သွားပြီးတဲ့နောက်ဘယ်အချိန်ဘယ်နှနာရီမှအင်္ဂလိပ်စစ်တပ်ထဲကဘယ်တဲတဲကိုဝင်ပြီးသွားကြောင်းမြင်လိုက်တဲ့တပ်တွေနဲ့တကွအစာရေးပြီးတိုင်တန်းတာဘူးဗျတိုင်တန်းတော့ကျွန်တော်တို့စခန်းချတဲ့နေရာမှာတူဖော်ပြီးရှာတော့ကလဘူလေးအလောင်းကိုတွေ့တာကိုဗျဒီတော့ကျွန်တော်တို့လေးဦးသားကိုဖမ်းပြီးစစ်တော့ကျွန်တော်တို့ကွယ်ပေမဲ့အလောင်းကြီးကထင်ရှားနေလေတော့ပြစ်မှုထင်ရှားလို့တကြုံကို10နှစ်စီကြာခံနေရန်စီရင်ချက်ချလိုက်တာကိုဗျချလိုက်ပြီးတဲ့နောက်ဂျမဒါ2ယောက်နဲ့စစ်သား4ယောက်စောင့်ချက်ပြီးကျွန်တော်တို့လေးဦးကိုတင်းမောနဲ့တင်ပြီးတကြုံပို့လိုက်တာကိုဗျဟုပြောပြီးလင်းမောင်မိုးသည်လည်းဆေးလေးကိုတောင်း၍မင်းညီပြီးနောက်ဆက်လက်၍ပြောပြန်သည်မှာဒါနဲ့တင်းမောပေါ်လိုက်သွားကြတော့အကုန်းခိုင်ကနေပါဦးပစ္စည်းတွေတော့မဖော်ကြဘူးလားဘဲကဖော်မလဲဗျာဖော်ပေမဲ့လွတ်မှာမှာမဟုတ်ပဲ10နှစ်ထောင်ကြာခံပြီးလွတ်တဲ့နေကြမှာဖော်ယူပြီးပျော်ပျော်ကြီးနေကြမယ်လို့အားခဲနှင်ထားကြတော့ဦးဗျအင်းဟုတ်ပါပြီဆိုပါဦးဒါနဲ့တင်းမောပေါ်ရောက်တော့ကျွန်တော်တို့စောင့်ကြတဲ့ဂျမဒါနှစ်ယောက်ကဒီပြင်တင်းမောစီများနဲ့ဖဲရိုက်ကြတာဦးဗျကျွန်တော်တို့တော့မမြင်ရပါဘူးနောက်မှသိရပါတယ်သိပုံကတော့ဒီလိုဗျတညဟာတော့ကျွန်တော်ဟာအိုက်အိုက်ရှိတာနဲ့တင်းမောကုန်းဘက်ပေါ်မှာတက်ပြီးလင်းချင်းခံရင်ကိုအောင်ခိုင်ကမင်းတို့ထွက်ဖို့အခွင့်ရသလားတန်ချေချင်းနှစ်ဆင့်ခက်လျက်ပါခင်ဗျာဒီအပေါ်ရေလေကောင်ကြီးမှာဘာတက်နိုင်မှာတော့
Dane, General de Yaute, Drama, Gobi, Lagaligin, Go Dimigo, Lansobi Nido, Lunia Lara, Utonione, Uda Hanovia. General Udru, Mamimu, Mamino Drunia, Gumba Boma, Zinia Changin, Sagabioni Yara Ubia, Dira Utonioga, Jodo Cabibia, Badamian with the Gomi, Gone Abbey, during I allowed on whole county, Dini Vibia, Camiadi de Mola, Dingwego, Demomasakin, Salin, Sir, Masayan Sayago, Dindamedibia, Joma Sassia Lemishu. Jodo shade, the Rome, Beroma, my cabune Udahanga, Mahodabia, Dilone, Bagisa Shimaro, Josiga, Lerabo, Manapianjali, Gorging Gomaba Utonioga, Gai, Napian Dani, Gorlingo, Magolino, Joe Lubi, Mamma, Nidobu, Joe Daddy, Joe Shella Rebia Todo Biosubi, Thrunia, Todara Ubia, Tiro, Janoma, Thrunia, Jore Zagago, Javi, Ajambovi, Jayan Kerabia, Dane Manajaro. Maniga Chima, Maniga Niana, Jano Tobi, Sound Nibian Agubia. Nibiano, Doro Jaro, Utonio, Diaute, Bolabi, Gombabo, Zinian Shawin, Emadan, Seisho de Muyane, Siligi, the Wunwin, Puani Laubia. Dido Janoga, Nagabi, Utonio Camia, Jano Zagali, the Conacon, Dimimiazi, Camialu, Bioro Duga. Brulehe, Mamudilla, Bagisa, Lede. Dido, Janoga, Janoma, Pisi Osa, Miazo, Mungan, Tashija. DBCMIA SANYAGO ANNAYALIN DAJONJAWO NIMIA YOBOMI TENYAUNE SAMI JANOGA BJOJIRAGUBIA DIRO DUGA MEBYESIRIGA APUBALAU DANDALE GUERE DIRO JANOGA NEZO NGADIN BOLAU SHIME BIALU BIORO DUGA O NGADI BIRE DI AMUGA YARE BYESIRI LARE DIRO JANOGA HOTE SEYALU BIORAIRO DUGA NIBAON GUE BAYA MIUMASU SINSIN SASA LUBA ASOYAGO BIAN ANLULE MIMA AJUSHIJIMA SHIMA GUE MAYIYABU Tito, hola, mahola, nadia, menu a pipiati, pianbiosama unguelu, biora ubia. Bioro, janoga, pipiago, gong sin pianbio. Biobi me, pisi myungan, tadi niaguro, jano mabiobuvia. Dane, jano biora, do not hami, a danja on sinza, sinza bido, dua, neone. Meosa, nadia, tero, magenda pure. Udahan, cojeume, so be, dodo jaro, udahan, so do, colara ubia. Colara, janoga, guninga, dine, the car bianbi, a jojango, a biokailu, pianbiobiao. ပြောပြီးတဲ့နောက်ဦးထွန်းကျော်ကကဲမင်းဥစ္စာအစိုးရနဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးအစိုးရကိုမအပ်လင်းနဲ့ငါတို့တက်နိုင်သလောက်ကူညီမယ်ဘလို့များမင်းကကူညီစေခြင်းသလဲကူညီပြီးငါတို့ကိုမင်းဘလောက်ပေးမလဲလို့မေးတာဦးဗျဒီတော့ကျွန်တော်ကကျွန်တော်နဲ့တကွာကျွန်တော်မိတ်ဆွေ၃ယောက်ကိုလွတ်မြောက်အောင်ကူညီပါကူညီပြီးတဲ့နောက်ပစ္စည်းတွေကိုအညီမျှခွဲဝေပြီးယူပါမယ်လို့ပြောတာဦးဗျဒီတော့သူကလွတ
သီးပြန်ထောင်များမှာလို့အင်မတန်ကြီးကြီးကျယ်ကျယ်ကြီးမရှိချောင်ချောင်ရှိရှိအချိန်နဲ့သွားလာကြရတယ်ဆိုဟုတ်ကဲ့မဟုတ်လားလို့မေးတော့ဦးထွန်းကျော်ကငါတို့လည်းဒီလိုပဲကြားဘူးတယ်လေခမဒီတော့ကျွန်တော်ကကောင်းပြီဒီတော့ကခမတို့ကဘင်္ဂလားစီမဒရက်စီကရွက်လေလေးတစ်ခုဝယ်ပြီးစားနပ်ရိက္ခာတွေကျွန်တော်တို့၄ယောက်အတွက်ပြည့်စုံအောင်တင်ခဲ့ပြီးနောက်တကြုံကစိတ်ကန်းတစ်ခုမှလာပြီးကဒီတော့ကျွန်တော်တို့၄ယောက်ညအခါဆင်းလာပြီးထွက်ပြီးကြမယ်ကိုင်းဘယ်နဲ့လဲဗျာလို့မေးတော့ဦးထွန်းကျော်ကဟုတ်တော့ဟုတ်ပါပြီကွယ်မဖြစ်နိုင်စရာလည်းမရှိပါဘူးသို့တော့မင်းပြောတဲ့အတိုင်းမှန်ကိုငါရှေးဥစွာစုံစမ်းကြည့်ရလိမ့်မယ်စုံစမ်းကြည့်လို့မင်းပြောတဲ့အတိုင်းပစ္စည်းတွေတွေးလို့ရှိရင်မင်းအကြံတိုင်းငါတို့လိုက်နာမယ်လို့ပြောတာဘူးဗျဒီတော့ကျွန်တော်အချင်းသားကလားအဖော်၃ယောက်ကိုတိုင်ပင်မရစေအောင်ဆိုပြီးတိုင်ပင်တော့နောက်ဆုံးကြတော့သူတို့ကလည်းသဘောတူရှာကြတာပဲဒီတော့ကျွန်တော်တို့ဘယ်နဲ့လုပ်တယ်လဲပစ္စည်းဝတ်ထားရအရရဲ့မြေပုံသူကိုကူပြီးသူတို့ကိုပေးပြီးဦးထွန်းကျော်ကတကြုံရောက်တော့ခွင့်ခံပြီးသွားကြည့်လို့တကယ်ရှိရင်ကျွန်တော်ပြောတဲ့အတိုင်းလှေကလေးတစ်ခုငှားပြီးစားနပ်ရိက္ခာနဲ့အပြည့်စုံလာခဲ့ဖို့ကိုဗျဒါနဲ့ဒီအကြံအတိုင်း6ဦးသားသဘောတူတစ္ဆာရေးတောက်ကြပြန်ပါရောဗျကဲတူတူပဲပြောတော့မယ်တကြုံရောက်ပါရောဗျရောက်တော့ဦးထွန်းကျော်ကခွင့်ခံပြီးဥစ္စာကြည့်ရဲလို့သွားပါလေရောသွားလိုက်တာပေါ်မလာဘူးခင်ဗျာမပေါ်လာတော့နောက်တော့ဥတာဟန်စီစားရတဲ့သူဖြစ်မကြမ်းပါလို့ခွင့်ခံပြီးမြန်မာပြည်ပြန်သွားပြီတဲ့ကျွန်တော်ကိုယ်တော်စာပြသေးတယ်နောက်တော့ဥဒဟန်လည်းပြန်သွားရောကျွန်တော်တို့မှတကြုံအဖတ်တင်ပြီးပစ္စည်းလဲဆုံးလူလဲမလွတ်နဲ့မုတ်ပြီးကြံရစ်ခဲ့တာဘူးဗျဒီတော့ကျွန်တော်စိတ်ကလေးဘယ်နဲ့ဖြစ်တယ်လဲအေကန်နာဦးထွန်းကျော်ဆိုတဲ့အကောင်ကျွန်တော်တို့ကိုနှက်တာပဲဒီတော့တသက်မှသူ့အပေါ်လက်စားမချေရလျင်မနေဘူးဆိုပြီးလွတ်ကြောင်းကြီးပဲကြံစီခဲ့တာဘူးဗျဒီခါကျတော့ကျွန်တော်မှပစ္စည်းဆိုလို့ဒီလောက်မဟုတ်ပါဘူးဗျလူကိုလက်စားချေခြင်းနဲ့စိတ်လောက်ပဲရှိပါတော့တယ်ဒီလိုနဲ့လွတ်ရလွတ်ကြောင်းကြံစီပြီးနေခဲ့တာတလထက်တလတနှစ်ထက်တနှစ်ကူးပြီးသာလာခဲ့တာအကြံကိုပဲအထမမြောက်ခဲ့ပါဘူးဗျာ
ဒီလိုရှိတော့တနေ့တနိုင်တော့တကြုံကလူရိုင်းကလေးတယောက်တောဆက်မှာဖြားပြီးလဲနေတာကျွန်တော်လဲဆေးကလေးဝါးကလေးဝါသနာပါတာနဲ့ကုပေးခဲ့လို့ပျောက်သွားရှာတာကိုဗျဒီတော့ဒီအရိုင်းကလေးဟာကျွန်တော်အင်မတန်ကျေးဇူးတင်ပြီးဘယ်အခါမှမခွာဘူးနောက်ကတကောက်ကောက်လိုက်နေတာကိုဗျအော်ဒါထက်ပြောရအောင်မယ်ကျွန်တော်ခြေတော့ဟာအစကအကောင်းပါဗျာတကြုံရောက်တဲ့နေ့မှာမှတစ်လုံးဖိမိလို့ဆေးရုံတက်ပြီးခြေဖြတ်ပြရလို့တစ်သားခြေတော့တတ်ထားရပါတယ်ဒါနဲ့ခုနေကလူရိုင်းကလေးကကျွန်တော်ကိုအင်မတန်ချစ်ခင်ပြီးနေရောညပါအတူတူကနေလေတော့ကျွန်တော်လဲသူတို့ဘာသာစကားများတက်ပြီးတနေ့တနိုင်တော့ကျွန်တော်ကထွက်ပြေးခြင်းတဲ့အကြောင်းများတိုင်ပင်ကြည့်တာကိုဗျဒီတော့သူကသူ့မှာလှေတစည်းရှိတယ်တဲ့ဒီလေပေါ်မှာအုံးသီးတွေဘာတွေစားစရာတွေများများဖွက်ပြီးစိတ်ကန်းကြုံတစ်ခုမှဖွက်ထားပြီးတိမ့်ထားပြီးမယ်တဲ့အခွင့်သားတဲ့အခါမှာထွက်ပြေးပြေးလျင်သူလဲလိုက်ပါမယ်တဲ့ပြောတာကိုဗျဒီတော့ကျွန်တော်လဲသူ့အကြံအတိုင်းလိုက်ပြီးတညမှာတကြုံးကဆရာတစ်ပည့်နှစ်ယောက်ထွက်ပြေးလာခဲ့တာကိုလန်ခီးမှာရောက်လိုက်တဲ့ဒုက္ခဆိုတာမပြောပါနဲ့တော့ဗျာ။သေရသလောက်မှမကောင်းပါဘူး။ဒီလိုနဲ့တလားလောက်ဒုက္ခခံပြီးကံအားလျော်စွာစင်ကာပူရောက်အဲ့ဒီမှာပတ်စံကလေးပါကလေးကိုလီလုတ်ရှာပြီးမှရန်ကုန်ကိုတင်းမောနဲ့ပြန်ခဲ့တာ ው ဗျာ။ရန်ကုန်ရောက်တော့ဥထုံးကျော်နေတဲ့အရက်ကိုရှာရှာလို့တွေ့ရောတွေ့တော့သူကအင်မတန်သတိနဲ့နေလေတော့သူ့အသက်ဖြုတ်ဖို့ကြံလို့ကိုမရဘူးဗျာ။ဒီလိုနဲ့နေတော့တနေ့တနိုင်သူအသေးအတန်ဖြစ်နေတယ်လို့ကြားရောကြားလို့သူ့အိမ်ဝင်နဲ့မနေ့ကြံပြီးဝင်သွားပါလေကျွန်တော်လဲရောက်ရောသူလဲအသက်ပြောက်ပါရောဗျာဒီညကကျွန်တော်ဝင်ပြီးအိမ်အောင်မှုပစ္စည်းတွေပါလေမှွေနောက်ပြီးရှာသေးတယ်ဒါပေမဲ့မတွေ့ဘူးဗျာမတွေ့လို့အလောင်းမှာစာတောင်ကတ်ထားသေးတယ်နောက်တော့ကျွန်တော်သူ့သားများတွေ့လေသလားလို့သတင်းနာခံပြီးနေသူတို့လဲမတွေ့ဘူးတယ်ဗျာတွေ့မဲ့တွေ့တော့မျက်နှာချက်ပေါ်မှာသွားပြီးတွေ့တယ်တွေ့ချောင်းလဲကျွန်တော်ကြားရောကျွန်တော်တပည့်နဲ့ကျွန်တော်နှစ်ယောက်သွားပြီးသူ့ခါမှာကြိုးချီလွတ်လိုက်တယ်တက်သွားလိုက်တဲ့အကောင်ခမရတကယ်မြောက်ကြနေရပဲဒါနဲ့အမှုဘော်ကအပေါက်ကသူဆင်းဆင်းတော့ဘိုးရွယ်ကကန်ဆိုးကျင်တော့အခန်းထဲမှာရှိနေချတာကိုဒါနဲ့သူ့အစိတ်လူးများဆူးနဲ့မှုတ်လိုက်တာပွေရင်ပြီးပါလေရောဗျာနောက်ပြီးမှကျွန်တော်ကပတင်းမောက်ကသူချပေးတဲ့ကျိုးနဲ့တွေ့ပြီးတက်လာတော့ဘိုးရွယ်တင်းနှင်းချပြီးဒီတော့မတက်နိုင်ပါဘူးလို့ကောင်ကလေးနှစ်တဲတစ်ချက်နှစ်ချက်ပုတ်ပြီးတန်တစ်တာကိုချတော့ကိုဘိုးရွယ်အလောင်းကယူပြီးတန်တစ်တာကိုကျိုးနဲ့ပတင်းမောက်ကရှော့ချပြီးကျွန်တော်ဆင်းပြီးတပည့်တော်ကိုခြေရလက်ရမကြံရအောင်လို့ပတင်းတကားအပိတ်ခိုင်းပြီးလာတဲ့လမ်းကပြန်ဆင်းစီခဲ့တာကို gain ဒါပါပဲဗျာမရှင်းတာရှိရင်မေးပါတော့ဥဆန်ရှာကဒီကနေ့ညဘာလုပ်မယ်လို့မတော်ဘုံနဲ့ကူးတယ်လေ။ဩဒီလိုဗျဒီလောက်များတဲ့ပတင်းများတွေကိုဒီပြီမှရောင်းရင်ကျွန်တော်ပုံပန်းနဲ့ဘသူကားမှယုံကြည်ကြမှာမဟုတ်လေတော့နတ်ပြန်ထွက်မဲ့တင်းမောနဲ့ဘင်္ဂလားလိုက်မယ်လို့ဗျဥဆန်ရှာကဩဟုတ်လားပြီးတော့ကျုပ်အစိတ်လူးများအိတ်လေးတစ်ခုတွေ့မြားတွေလည်းတွေ့တယ်ဒီဟာတွေ့တော့ခမည်းတော်ပဲကြောင့်မှပြစ်เสียရမြားမရှိဘူးမှတ်တယ်ဒီကနေ့ညတော့မော်တော်ဘုတ်ကော်ကနေပြီးကျုပ်တို့ကိုပြစ်သေးတယ်ကိုဗျဘဲကရတယ်လေမြားတွေအကုန်ကျနေရေးခဲ့တယ်ပြောင်းတံမှာထည့်ထားတဲ့မြားစုတံတစ်ချောင်းပဲကျန်တယ်အော်ဟုတ်ကဲ့လားဒီဟာကျုပ်မတွမ်းမိဘူးဗျို့ဟုပြောလျင်အင်စပိတ်တော်ဦးအောင်ခိုင်လည်းထိုင်ရမှထား၍ကိုင်းကိုဆန်ရှာတော်တော်လည်းအချိန်လွင့်သွားပြီမိစရာကုံလောက်ပြီးမှတ်တယ်ကျုပ်တို့ပြန်မရစီဗျခွင့်ပြုပါမောင်မိုးဒီမိတာကတော့ခမရကျေးဇူးပဲသို့တော်စုငွေတော့ဖြင့်တဲကြီးရဖို့မမြင်ဘူးပြုဗရမများတွေလည်းဆုံးရှုံးရှာပေပေါ့ကဲမေးစရာရှိသေးလားဥဆန်ရှာကမရှိပါဘူးဗျာညစ်လဲနဲ့ပါပြီပြန်ကြပါတော့၎င်းနောက်အင်စပိတ်တော်နှင့်ပလိတ်နှစ်ယောက်တို့လည်းတရက်ခံငူခေါ်၍တိုက်ပေါ်မှဆင်းသွားကြရာကျွန်တော်မှမူ၎င်းအမှုအတွက်ရှေးဥစွာအမှုရှင်ဖြစ်သောဆရာမမနှင်းညွန့်ကလေးဤဆုံးမသောပစ္စည်းဘဏ္ဍာများအကြောင်းကိုစဉ်းစားစိတ်ကူးလျက်ပစ္စည်းပင်မရှိတော့လဲ၎င်း၏အပေါ်၌ဖြစ်ပေါ်မိသောမေတ္တာစိတ်သည်တိုး၍သာလျင်လာခဲ့သည်ဖြစ်သောကြောင့်၎င်း၏မျက်နှာကလေးကိုတရေရေထင်မြင်လျက်ရှိစဉ်မောင်ဆန်ရှားကပစ္စည်းဆုံးပေမဲ့တငယ်မကလေးကတဲပြီးမိမပိသရှာပြီကောဗျာဟုခပ်ပြုံးပြုံးပြောလိုက်သည်ဖြင့်ကျွန်တော်မှအကြံကိုသိသွားသည်ဖြင့်မျက်နှာပူပူနှင့်အိတ်ခမ်းသို့ဝင်ရလေ၏